ကြည့်တော့ထိုင်နေတယ်ဒါပေမဲ့ယင်းနေ့လိုက်ကြည့်ရထွက်နေတယ်နော်အဲ့တော့ဒီဟာတွေကဒီကာယကဒုက္ခကိုယ်စီရင်စေတသိက်ကဒုက္ခခန္ဓာကိုယ်ကဖြောင့်ပြန်တန်တန်တက်တက်ဒါသာမနေနေတယ်ဆိုတဲ့အခါကျနာရာတောင်းတာတောင်းအောင်းတာဒီဖြစ်နေလို့ရှိတယ်မိမိရဲ့စိတ်ကလေးကိုတန်တန်အောင်ဆုံးရှော့ချ
ိတ်ကတင်းပြီးတော့ထားလိုက်လို့ရှိရင်အကုန်ပေါင်းစစ်တော့မကတ်တော့။အော်ဒီကူကိုမိမိကစဉ်းစားရှုလိုက်တာနဲ့တကယ်နဲ့နော်ဒီခဲလုံးလေးနဲ့ပြည့်စုံတော့ချိန်သားကလက်ကပြည့်တဲ့အားနဲ့ရင်လည်းမရောက်ဘူး။ညားရင်လည်းတာထွက်သွား။ဘယ်လိုသူ့ရဲ့ခြေထောက်ကိုထိအောင်ဒီလေးခြေထောက်ချိန်စားလေးနဲ့သွားတယ်ကျွန်တော်ပေါ်နေတဲ့ဟာကိုရှိရမယ်လို့ပြောထားတာဖြစ်တဲ့ပြီအဲ့ဒီအချိန်မှာဒုက္ခတွေပဲပေါ်တယ်ပေါ်နေလို့ရှိရင်တဲ့မိမိစိတ်ထဲမှာကိုယ်နဲ့ကိုယ်နဲ့မှာနိုင်ငံကဲကပ်မှုတွေ့ရင်အဲ့ဒီစိတ်ထဲမှာအချင်းရှားဆုံး prominent object ကိုစွဲလိုက်အာယုံပြုလိုက်စိတ်ကိုအဲ့ဒီပုံမှာတင်ပြီးတော့ရှုလိုက်တယ်နော်ကျွန်တော်ဘာတွေ့လဲနာတာတွေ့တဲ့အခါကျတော့ဘာမှသွားပြီးတော့မှဒီဒီဘုရင်နေသူတွေသူ့ဝေဘာမနေနဲ့နာတာလေးတွေ့ရင်နားလေလို့မှတ်တာရိုးရိုးလေး very simple ဘာမှတွေးကြအောင်ဘာဖြစ်လို့လဲတရားဆိုတာအရှိတဘာဝကိုရှိတော့မယ် nature ကိုရှိတော့ create လုပ်ပြီးတော့ရှိတော့စေဖို့လည်းမရှိတော့ဘာလို့ဆိုတော့အရှိကိုအရှိတိုင်းနဲ့မှာအရှိတိုင်းရှိတာဖြစ်မှာပေါ့ပြွတ်ပြွတ်ကြည့်လို့လည်းအခွင့်အရေးနဲ့တော့ထည့်လို့ရှိရင်ဘုံမှားရဲ့နာကျင်လာလို့တွေ့တဲ့အခါမှာကိုယ်စိတ်ကမှခံစားကြည့်တာဘာထင်ရှားလဲဆင်းရဲကိုခံစားနေတာထင်ရှားတယ်နာကျင်လာလို့မှတ်တယ်ဘာလို့ရှိမလဲနာကျင်လာလို့ရှိတော့ဟုတ်တော့ဘူးမိမိအသိစိတ်ကိုလို့ကိုနာကျင်တဲ့နေရာကဆွဲယူသွားပြီအသိစိတ်ထဲမှာဘာပဲမှောက်နေလဲနာရီပဲသိနေနာတာပဲရှုရမှာပေါ့ထင်ရှားတာရှုရမှာလို့နော်အဲ့ဒီလိုနဲ့ရှုလာလိုက်တာယောဂီကဒီကလေးလေးရနော်အတင်းအားလုံးမှာခါတဲ့ယုံကြည်တဲ့နွားကိုအားလုံးဖုတ်ပြီးတော့တိုင်မှာခြိထားတဲ့နွားလိုပဲစိတ်ကလည်းပြည့်ရတဲ့စိတ်ကိုအတင်းအားလုံးမှာဒီကမ္မထအာယုံကိုဆွဲတင်ဆွဲတင်ဆွဲတင်ပြီးတော့ကရှုလာတဲ့အခါကျတော့ခန္ဓာကိုယ်ကလည်းထိုင်သာကြာလာပြီစစ်ကလည်းပဲ object နဲ့ယဉ်ကြီးလာလို့ဆိုရတာလည်းဖြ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 ည်းနဲ့ဒီမှာအဲ့ဒီရှုတဲ့အာရုံကအနေများပါတယ်။ဆိုကြပါစို့စိတ်တည်လာပြီးငြိမ်လာပြီးဆိုတော့ခန္ဓာကိုယ်ရဲ့နာကျင်ကြဲကြဲတောင်းတမှုတွေလည်းသိမပေါ်တော့စိတ်ကြီးစိတ်ထုတ်လာတဲ့နည်းသွားပြီးဆိုတော့ရှုတဲ့စိတ်ရဲ့အာရုံနဲ့အဲ့ဒီမှာတွဲလာသူတို့ကတွဲလာတဲ့တွဲအပြည့်အထွက်လည်းရှိတော့တော့မပေါ်လာတယ်လဲဆိုရင်ခန္ဓာကိုယ်ရဲ့ပေါ်ပါသဘာဝစိတ်ရဲ့ပြည့်နေတဲ့သဘာဝပေါ်လာတယ်။အဲ့ဒီပေါ်လာတဲ့အတွက်ကြောင့်မလို့စိတ်အားဖြင့်ပေါ်ပါပြီးတော့မှဒီခံစားချက်ကလေးကကောင်းပြီးပြည့်ကြည့်လေးတွေဖြစ်တယ်။ခန္ဓာကိုယ်ကလည်းပဲဘာတွေဖြစ်လာလဲဆိုရင်တစ်ခါတလေချမ်းမြေကလွတ်နေသလိုလိုနော်ခန္ဓာကိုယ်ကမချိတဲ့ floating ဖြစ်နေသလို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 လေးတွေဖြစ်လာအဲ့ဒီခါမှာယုံကြည်ကနှလုံးသွင်းမှတယ်ဗျာ။ဒါကခုတရားကြီးများဝင်သွားကြလား၊ရသွားကြလား၊ဇာန်များရောက်ကြလား။အမှန်ကောင်းအောင်ပြန်။တမာကြီးအစွမ်းကြောင့်စိတ်တွေတည်ငြိမ်မှုကြောင့်စိတ်ရဲ့တွဲလက်မှုမှတ်တဲ့စိတ်ကလေးတွေပုံပြီးတော့တွဲလက်ပြီး object ကိုတစ်ခါတိုင်းတန်းပြီးတော့မှ deck နဲ့ deck နဲ့ deck နဲ့မိလာ။နော်။ကြောင်ပြည့်ရဲ့ကြောင်လည်းမှုတဘာဝကိုပုံပုံသိလာပြီးပုံမိလာ။ဒီတိုင်းမှခန္ဓာကိုယ်လည်းပုံပြီးတော့မှဟောနာကျင်ကြက်ခတ်မှုကြောင့်တော့ပုံပြီးတော့ခန္ဓာကိုယ်နေရထိုင်အောင်ပုံပါတွဲလက်တာ။အဲ့ဒီခါမှာဒုက္ခဆိုတဲ့ဝေဒနာရဲ့ကိုယ်ထဲမှာလည်းဖြစ်တယ်ခန္ဓာကဒုက္ခစိတ်ထဲမှာလည်းဖြစ်တယ်စေတသိက်ကဒုက္ခအဲ့ဒါကိုအဲ့ဒီလိုပေါ်ပြန်တော့လေနိမိချမ်းသာတာတွေကစိတ်ကိုတောင်းပန်ပြီးတော့အကုန်လုံးအင်းကျုံပြီးတော့မှယူသွားပြီးဖြစ်တဲ့လေနိမိခန္ဓာကိုယ်မှာစိတ်ထဲမှာတင်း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 နဲ့ချမ်းသာမှုပေါ်ရင်လည်းချမ်းသာတယ်ဒီလိုပဲမှတ်ပါနော်အဲ့ဒါအဲ့ဒါကြောင့်မို့ချမ်းသာတာကိုလည်းချမ်းသာတယ်လို့မှတ်တယ်ဒါတော့ပြောချင်တာရှိတယ်ဒီလိုကောင်းတာပေါ်များကောင်းတယ်လို့ပါတယ်ဗာဆန်းလို့လက်ကလေးလည်းတည်တယ်ခွေးလည်းတည်တယ်ဟုတ်တော့ကခွေးများတစ်ညက်ကလေးပြန်ရှာလေးကိုထုတ်ပြီးတော့ပြုတ်ပြီးတော့ပတ်ချာလေးတော့ပြေးလည်တယ်လို့ပုံစံများရမှာလို့ဟုတ်တော့ပါလားဒါတော့ကလေးလည်းတည်တယ်ခွေးလည်းတည်တယ်ကလေးလည်းပဲလူမှုလေးမြင်သဘောတွေကြားလက်ကလေးကားချေလေးကားရမြားပုံလေးပဲလည်းသဘောတွေကြားဒါအပြတ်ပါဆန်းလို့လို့ရှင်ပြဒါကမ္မထမ်းဖြစ်လို့လားဆိုတာဒါပြောကမ္မထမ်းမဖြစ်ဘူးနော်ကောင်းတာပေါ်ကောင်းတယ်တည်တယ်ကမ္မထမ်းမဖြစ်ဘူးကမ္မထမ်းဖြစ်အောင်ရှုတဲ့အခါမှာကမိမိရောဟောကောင်းနေတဲ့သဘာဝလေးရဲ့အစင်ကိုမိအောင်ကြည့်နေတာဒီကောင်းတာတွေကဘလို့သွားပါလဲဘလို့ပြောက်သွားပါလဲဘလို့တန်းနေပါလဲမကောင်းဘူးဆိုတဲ့တဘာဝကလည်းဘလို့သွားတာလဲဆိုတော့မကောင်းခြင်းအစင်တန်းကောင်းနေတဲ့အစင်တန်းဘာလို့လဲဆိုတော့တန်တတိကိုပရောဆက်စ်ကြီးတစ်ခုလုံးကြည့်ရတယ်ဒီပရောဆက်စ်ကြီးတစ်ခုလုံးကိုမကြည့်နဲ့ဒီအပြက်ဒီအစစ်ကိုဘလို့လုံးသိတယ်ဒီအနေဆာဘလို့လုံးသိတယ်ဒီ impermanence တဘောဘလို့လုံးသိတယ်အပြက်ကိုမမြင်အစစ်ကိုမမြင်ရင်တကြံတဲ့တစ်ခုတည်းတကြေးလည်းလို့ထင်တယ်ဒါကြီးကအပြက်ဆက်မရှိတော့ဘူးဆိုတော့အစွဲတက်တာတည်းကဖြစ်သွားတယ်เออถ้าเราพี่เนี่ยไอ้เล็กที่มันโดดออกดิอเซนด้าอ่ะตะเกณฑ์ตั้งนี่ล่ะอเป็ดนี่ก็เสร็จแล้วโดดมาเนี่ยแล้วเอาเสร็จแล้วไอ้ตั้งล่ะสรุปติอ่ะจี้ไข่น่ะจี้ไข่ได้ด้วยติล่ะติได้ด้วยจ้ะอ๋อดิเนี่ยติอ่ะที่มาชื่อนี่ล่ะพวกเราไม่ติหรอก
อันเนี้ยสิบผมเนี่ยเนาะตะคุบจอกตะคุบผมตะคุบจอกตะคุบผมตัวเดียวนี้เนี่ยตัวสรุปไอ้ตัวนี้เนี่ยตัวได้ด้วยจอกผมจอกว่าဖြစ်ได้ด้วยอเส้นด้านไม่ใช่อเส้นด้านไม่ใช่ได้ด้วยเนี่ยเลยสรุปตัตตะดิฐิที่มาจอกပြန်လာတဲ့အခါပြန်ပြီးတော့အဲ့ဒီကုအစားထိုးပေါ်လာတယ်ဒီအတွက်ကြောင့်နောက်ထပ်တစ်ခုကပြန်ပြီးတော့မှအသက်ပေါ်လာတယ်ဆိုပြီးတော့မှဒီအတန်းနေဆိုတော့ဒီအစင်အယူပေါ်ဒီပုတ်စရာပြတ်တယ်စုံစုံလေးကဒီမပြတ်ပဲနေနေတယ်ဆိုတာဟုတ်နော်အဲ့တော့မိမိတို့ဒီအသက်ပေါ်လာဖို့တွေ့ရင်ငဲတယ်ပြီးနေတယ်ဆိုတော့ကြံတဲ့တက္ကရာကပျောက်ပြီးတော့မှဒီ all အပြတ်ကိုတွေ့တဲ့အခါကျတော့မိမိတို့ကပြတ်သွားတာဟုတ်နော်အသက်ကြံပေါ်လာတယ်တွေ့တယ်ပုတ်စရာပြတ်အဲ့ဒီလိုလေခါကြတော့ဒီမှာဆုံးလို့ဒီမှာပြတ်တယ်လို့ယူရဲပုတ်စရာပေါ့နော်တခါတည်းနဲ့ရှုပ်သွားတယ်အသက်ပေါ်လာတဲ့တွေတည်ပြီးရင်ပြီးပြီကြောက်ပြီးရင်ပြီးပြီလို့ယူတာပုတ်စရာအဲ့ဒီပုတ်စရာကနောက်ထပ်ပြန်ခုတွေ့လိုက်ပြီဆိုတဲ့ခါကြတော့တကယ်ပြတ်တာဟုတ်ရဲ့လားဘုံတော့ဘုံတော့တဲ့တွေဒီပုတ်စရာပြတ်သွားတယ်ဆိုတာမဟုတ်ဘူးအကြောင်းအကျိုးအဆက်ဖြစ်ပြန်ပြန်ပေါ်တယ်အဲ့လိုရှင်ရင်းရှင်ရင်းနဲ့သူ့ဘာသာဘူးမဲ့လက်ခံသဘောပေါက်သွားနော်တတတာဆိုရဲငဲရဲဆိုရဲအယူပုတ်စရာဆိုရဲပြတ်တယ်ဆိုရဲရှုနေတဲ့သဘောပေါက်သွားတာအဲ့ဒီလိုငင်းတဲ့အခါကျတော့ဒီကံငါးပါးပေါ်မှာဆွဲတဲ့ဒီကောင်ကငါးပဲဒါကငါးပဲရဲ့တမုတ်ပြီးဆွဲရတယ်တက်ခါရဒိဋ္ဌိနဲ့အဲ့ဒီမှာနားလေတဲ့တော့နားလေပွားတဲ့တော့ပွားပွားလာတာပေါ့လေဒါအတိုင်းတန်ခုရှိအဲ့ဒီတွေ့ကြောင့်အဲ့ဒီလိုရှုမှသာလေဖြစ်နေတဲ့ဝိရဏပေါ့အဲ့ဒီလိုရှုမှသာလေနော်ကမ္မထာလည်းဖြစ်တယ်တတိပဌာန်းလည်းဖြစ်တယ်ခုနပြောသလိုကောင်းတာလေးကိုကောင်းတာလို့ဆိုတာဒီလေသည်ခွေလေသည်ဒါကြောင့်မိမိတို့ဝိရဏကိုရှုရဆိုတာကောင်းတာလို့ကောင်းတဲ့ခါကတော့သင်တန်းလုပ်နေတာပြောတာမဟုတ်ဘူးကောင်းနေတဲ့သဘောကြီးတစ်ခုလုံးအစင်ကိုရှုတာမကောင်းရင်လည်းမကောင်းတာတစ်ခုလုံးမလိုက်ကြည့်နေတာမကောင်းတာတွေ့လို့ဒေါသဖြစ်ဖို့ကောင်းတာတွေ့လို့လောဘဖြစ်ဖို့ဘောင်းနော်ဒီလိုအရင်ကဆိုတာကောင်းတာတွေ့ရင်လောဘနဲ့တက်စမန်နဲ့ကတ်သွားတာပဲမကောင်းတာတွေ့တော့ဒေါသနဲ့ခံထုတ်လိုက်တာဆိုတာကောင်းတာတွေ့ဆွဲလေတယ်မကောင်းတာတွေ့တော့ခံထုတ်လိုက်ဒီသဘောကတော့ကိုယ်နဲ့လည်းသွားတယ်เนาะဆိုတော့ကောင်းတာနဲ့မကောင်းတာဒီဥစ္စာနဲ့တိတ်အရင်နေပြီးသားခံစားချက်ကတိတ်ချင်ရှားတယ်เนาะ emotion ဖြစ်တယ်ဆိုလို့ရှိရင်ကြိုက်တာမကြိုက်တာတော့ကိုယ်ကတိတ်ချင်ရှားတယ်ဒီအတွက်ကြောင့်သမထန်းရှိရတာမှာဒုက္ခချမ်းသာဆွဲလဲမလို့ပဲဒုက္ခမကောင်းတဲ့ဒုက္ခဝေဒနာတွေပေါ်ပြီးဆွဲလဲချင်ရှားတယ်ပြတ်လို့ရွယ်တယ်မလွယ်တာကဥပ္ပခာနော်အာဒုက္ခမာဒုက္ခလို့လည်းပြောတာဒီစဏ္ဍမှာတုံးတယ်အာဒုက္ခဒုက္ခလည်းမဟုတ်ဘူးပြည့်မာဒုက္ခဆိုတာကအမှန်ကတော့ပါဠိဆက်လျင်ဟိုအာရိယံကြောင်းသွားတာပေါ့လေအာဒုက္ခဒုက္ခလည်းမဟုတ်ဘူးဆိုတော့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုတော့ तू ကဟောတွေ့ဒီတွေ့ဈာရတဲ့လေကိုရောက်နေတာဈာရတဲ့လေကိုရောက်နေတဲ့အခါကျတော့သူ့ကိုကြည့်ရတာအမှန်တမ်းတော့ခဲကတ်တယ်ဟောတွေ့ဒီတွေ့မရောက်တဲ့အတွက်ကြောင့်လို့ဒါဘာဖြစ်နေမှန်းကိုမသိဘူးအမောင်းတိုက်ချက်ကိုရောက်နေတယ်လို့ပဲအဝိဇ္ဇာရဲ့သဘောလိုပဲအဝိဇ္ဇာနဲ့ဥပေက္ခာကလက္ခဏာသဘောဆိုအဲ့မှာသွားတူတာဥပေက္ခာကဒါကြောင့်မလို့ပြည့်စုံတော့ဘယ်လိုဆိုတရားကဘာရှိလဲဆိုကြည့်ရမလားယတ္တိတာဥပေက္ခာဥပေက္ခာကနောက်ဆုံးပါတယ်တွေ့ရပါမယ်ဥပေက္ခာဆိုတာနောက်ဆုံးပါတာဘာဖြစ်လို့လဲတိဖို့နားလေလို့ကျင့်ဖို့ထဲ့လို့နော်မေတ္တာဘွားဒါလွယ်တယ်ကရုဏာဘွားဒါလွယ်တယ်မုဒိတာဘွားလည်းလွယ်တယ်မေတ္တာကရုဏာမုဒိတာသုံးပါးစီလွယ်တယ်ဥပိ္ပခာရောက်တဲ့အခါမှာခက်တာဒီတိုင်းတွေဒုက္ခဖြစ်ရင်မှတ်လို့လွယ်တယ်ဒုက္ခဖြစ်ရင်မှတ်လို့လွယ်တယ်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဒီလိုကြားကိုဝင်ပြီးဆိုတဲ့အခါကျတော့မထင်ရှားတော့ဘူးအမောင်ထဲမှာပစ္စည်းရှာလို့ဖြစ်သွားတယ်နော်ဒါကြောင့်ဒုက္ခတစ်ခါတလေမှာအဝိဇ္ဇာလိုပဲဒုက္ခနဲ့ဒုက္ခမရှိဘူးဒုက္ခနဲ့ဒုက္ခလိုမလွယ်တဲ့အတွက်ကြောင့်မှတ်လို့ရှိလို့ခက်တယ်ဒါပေမဲ့သူဖြစ်နေရမှာကသူတရားသဘောကိုပြောရင်အလုံးထည့်နေသွားမစင်စားနဲ့ဓာတ်သဘောကိုပဲမှတ်ထားသူတို့စိတ်ကအချိန်မှမာနေတည်တယ်လဲဆိုရင်ကြိုက်ချင်းနဲ့ကြိုက်ချင်းကိုတွေးတွေးချင်းကတ်တတ်တဲ့လောဘနဲ့ဒေါသကိုပြီးတယ်ဆိုတော့လောဘဖြစ်စရာအာရုံနဲ့နောက်ွယ်ကလေးမှငြိမ်ချသွားရင်စိတ်ကဘယ်မှာပဲတန်းလန်းရှိနေတယ်လောဘလေးမှရှိနေတယ်ဒါကတော့တိတ်ငြိမ်လုံးအားကြီးတဲ့အတွက်ကြောင့်လို့ဝက်သွားတာ။ကောင်းတဲ့နော်အာယုံလေးတွေနဲ့တိုက်ဆိုင်ပြီးဆိုရင်ခံစားမှုရဲ့နောက်ဘက်မှာတသလားလေးနဲ့ချက်နဲ့စားပြီးရင်ကောင်းလို့ရှိရင်ရှာလေးတက်တက်တက်နေဘူးလား။တစားထက်မှအစာရှိသေးတယ်။မရှိတာစားပြီးတော့မှအရလာလေးကိုမိမိကမလုပ်နိုင်လေ။စံပြုံးတယ်။ဆိုတော့မရှိနေတယ်လို့ဆိုရင်
အစာနဲ့ရှိပေမဲ့တဏှာရှိတယ်အစာနဲ့ရှိပေမဲ့တတိယရဲ့အာလေးကဒီမှာအစာနဲ့ရှိပေမဲ့ပြန်သိနေတယ်အဲ့ဒီတိုင်းပဲကောင်းတဲ့အာယုံကပါနေကတ္တကငြိမ်းချသွားတာမရှိတော့ငြိမ်းတော့လည်းပဲမတိစိတ်ကနေပြီးတော့မတိစိတ်ဆိုတာလူပြောပြတာနော်စာချုပ်ပြီးတော့မပြောမဟုတ်ဘူးမတိပဲနဲ့ကတ်ကတ်သွားတာကဥပ္ပခါဆိုပေမဲ့တဏှာပါလို့ဥပ္ပခါမကြိုက်တာကလည်းဒီတိုင်းမကြိုက်တဲ့ဒေါသနဲ့နော်နောက်ပြန်မှလိုက်ကတ်ပါပြီးတော့ငြိမ်ကြသွားတာလေအငွေ့တဲ့နေနေသူကဒီမကြိုက်ချင်းဒေါသရဲ့အငွေ့တဲ့သူမကတ်ချင်နေခဲ့တဲ့ဒါသာဘာဝဖြစ်ရှိနေခဲ့နော်အဲ့တော့အဲ့ဒီဒါသာဘာဝလေးကဘုရားဥပ္ပခါဆိုပေမဲ့ဒေါသအခြေခံနဲ့ဒေါသလွတ်လွတ်ကလေးဘလုံးမသိလို့မရအောင်ဥပ္ပခါနဲ့တွဲနေတယ်အဲ့ဒါအဲ့ဒီဥပ္ပခါလေးဒေါသနဲ့တွဲဥပ္ပခါလေးဖြစ်နေတာဆိုတော့စာမပြောတော့ဦးဇင်းတို့စာပြောပြောရင်တမင်ချေရတော့ဒီလိုခေါ်တမင်ကြောင်လာတယ်မဟုတ်ဆိုတာတမင်ချာကြည့်ပြလိုက်တယ်နော်ဒီတော့မှာသွားတယ်မဟုတ်ဆိုရတာသူရဲ့တားကောင်းရဲ့ချီယာကိုကြည့်ဒီတားကောင်းရဲ့ချီယာကပက်တေးတယ်လားဟောင်းနေလားသူရဲ့ချီယာကဘယ်လမ်းနဲ့ဘယ်လမ်းနဲ့မှရှိတယ်ဒီချီယာကိုကြည့်ပြတော့ဒီတားကောင်းဘယ်လောက်ကြီးတယ်ဒါကိုတို့မှတ်တယ်မှတ်တဲ့အခါကျတော့တမင်လိုက်တယ်မဟုတ်ဆိုတာတမင်ချီယာတွေ့ရတယ်တမင်ချီယာကိုလိုက်နေလိုက်နေတမင်ကဘယ်ပြက်သွားလဲကြောက်ချာကိုပြက်သွားတယ်ကြောက်ချာကိုပြက်တော့တမင်ချီယာပြောက်ကြောက်ကြလို့ပြတယ်တမင်ချာကြောက်တော့ဒီဥပ္ပခါလေးကြီးနေတယ်ဘယ်မှာသွားပြီဟိုတက်တဲ့အဆွမ်းမှာသွားပြန်တွေ့ဆိုတဲ့အခါကျရင်ဒီတမင်ဘယ်ကဖြတ်ကြောက်ချာဘောကဖြတ်ဒါပဲပတ်ချာလေးတော့ဒီဘက်ကလည်းမကတ်ဒီဘက်ကလည်းမကတ်ကြောက်ချာဘောကဖြတ်ဒါပေမဲ့ကြောက်ချာဘောမှာဘာကြောင့်ချီရမထင်တယ်လဲမာကျော်တဲ့အတွက်ခွာရမထင်ဘူးနော်ဒီတိုင်းပဲဒုက္ခနဲ့ဒုက္ခကြားမှာချီရပြောက်သွားတယ်ဘာဖြစ်လို့အရာမတင်တယ်လဲနုညံ့သိမ့်ဖို့လို့လို့ဥပ္ပခာလည်းတယ်လို့ပေါ့ဒါတော့ကိုယ်ဘက်နဲ့ဒီဘက်ကြားမှာပျောက်သွားတယ်ဆိုလို့လည်းဒီဘက်ကအစာကိုယ်ဘက်ကအဆုံးနှစ်ခုချီရကြည်ကြမ်းနဲ့တက်ရဆင်းရနေရရှိရင်အလဲမှာတဏှာဖြတ်တာကိုဒီလိုပဲဒုက္ခနဲ့ဒုက္ခနှစ်ခုကြားမှာဘာရှိနေတယ်လဲဥပ္ပခာဆိုတာလေကသိမ့်ဖို့နုညံ့ဆိုတာရှိနေတယ်လို့ဒီလိုမှတ်ထားဒါတော့အဲ့ဒီလိုအချိန်မျိုးမှာတစ်ခါတည်းမိမိကဒီဥပ္ပခာဝေဒနာကိုရှုလို့ခက်တဲ့အခါကျရင်ကျန်လာပြီလေမဟုတ်ဆင်းပြီလေမဟုတ်ဘူးလေမိမိတရားရှုလုံးမှာတွေ့ခဲ့ရင်တော့မိမိတွေ့တဲ့အတိုင်းလေးပဲအဲ့ဒီဟာလေးကိုနှလုံးသွင်းလို့ရတယ်သို့တော့စာပဲပြောလို့ရတယ်တကယ်ဘုရားတို့တက်တွေ့ကြည့်တော့မရတိတ်လို့တော့မရဘူးဆိုတာကခက်တယ်လို့ပြောတာပြောစမ်းအောင်မပြောဘူးသူစိတ်ကူပြောတာဆိုရင်တကယ်ခြိုက်ကြည့်တော့မလွယ်ဘူးဒါတော့အမှန်လူတွေကတော့ဒုက္ခချမ်းသာတဲ့ခါလွယ်တယ်ဒုက္ခဆင်းရဲတဲ့ခါလွယ်တယ်ဒါတော့ဥပ္ပခါဆိုတာကဒီကတန်းစာလုံးပြောနေတာရှုတိညာတောယုံတန်ယုံသမာဓိနဲ့မတက်ဘူးမမြင်ဘူးနော်ခိုက်တာကဘယ်လောက်ဆိုသဘောပေါက်လို့ရှစ်ဆက်သွားပြီနော်ချက်လဲဆိုအဲ့ဒီသုံးခုလည်းနဲ့နှညာကိုသုံးရပြောလည်းမကုန်ဘူးဒါလောက်ပဲသဘောလောက်ပြုတ်လို့မဲ့တော့ဘူးနော်ကောင်းပြီကာမဘုံနဲ့ဆက်တော့ချမ်းသာကိုခံစားနေလေခံစားသည်ကိုသိပြီကာမဘုံနဲ့မဆက်တော့ချမ်းသာကိုခံစားနေလေခံစားသည်ကိုသိပြီအဲ့တော့ကာမဂုဏ်နဲ့ဆက်တဲ့ချမ်းသာဆိုတာလည်းသိကြရတယ်ကာမဂုဏ်ဆိုတာကိုလည်းလည်းပြောင်းပါအောင်ဦးဇင်းကကာမဂုဏ်လို့ပြောရင်ဘုံမတ်တတ္တဝါတို့ချိတွေ့တဲ့သဘောလောက်ကိုပဲဒါကိုပဲတောင်းမြင်အဲ့ဒါပြောတာမဟုတ်ဘူးကာမဂုဏ်ဆိုတာလည်းလည်းပြန်ပြုတ်ပါလေမျက်စိနားနာလျာကိုယ်စိတ်ဘာတို့ခုလဲဟောချောက်ပါခဏနေနေလို့ကြာလေနော်မျက်စိနဲ့မြင်တော့တဲ့အရာမျက်စိနဲ့ကြိုက်လို့ဆွဲလန်းစေအတန်းနဲ့နားနားနဲ့နားတော်ကိုကောင်းတဲ့အစာမှန်တယ်ညနောက်ကောင်းတဲ့ရှုလို့ကောင်းတဲ့အနံရှာနဲ့စားလို့ကောင်းတဲ့အရာခန္ဓာကိုယ်ကိုပြည့်စုံလို့ကောင်းတဲ့အတွေ့အကြုံစိတ်ကူးတဲ့ပန္နညာအတွေ့တွေ့ကြုံပေါ့အဲတွေ့ခေါ်ဖို့ပေါ့နော်ဒီအာယုန်နဲ့ခံစားလို့ရတဲ့အရာပန္နညာကိုကာမဂုဏ်လို့ခေါ်တယ်။ယောက်ျားကိမှတွေ့ကြည့်အောင်ပြောတာမဟုတ်ဘူး။ဒါလည်းကိုယ်လည်းပြောတာမဟုတ်ဘူး။အဲ့ဒါဆိုတိတ်တိတ်ဖြစ်တော့မဟုတ်ဘူး။နော်။ဒါကြောင့်ဒီမိမိမှာအချင်းချင်းခွဲပြောရရင်တက်ရှိနဲ့တက်နိုင်ဆိုပြီးတော့လိုချင်စရာတွေရှိလို့လား။တော်တဲ့ရှိနေတယ်မှာဆိုလေယောက်ျားဇနီးမယားတမီးသားဆွေမျိုးမိတ်ဆွေတင်တာတွေ့သွားအများကြီးအဲ့ဒါမျိုးတွေကိုလည်းခင်တွေ့တယ်တက်မဲ့တယ်မိမိပိုင်ထားတဲ့ဥအိတ်ကတည်းကချမ်းမြေရှင်ဝေဒနာတွေ့ခြင်းပစ္စည်းတွေဒါတွေလည်းတက်မဲ့တာရတယ်အဲ့ဒီလိုမျိုးတာရခဲ့ရင်အဲ့ဒါကတွေ့တာမှုဆွေးနွေးမှုတဏှာနဲ့တာရတာဖြစ်တဲ့အတွက်နော်ကာမဂုဏ်နဲ့ဆက်တော့တဲ့ဒုစရုတဏှာမပါဘူးလားပါဠိနဲ့ဆက်ခဲ့မှကျင့်တဲ့ချမ်းသာခံစားရတယ်။အဲ့လိုခံစားမှုဖြစ်ခဲ့ရင်လည်းတရားထုတ်တော့မှတစ်ခါတည်းပေါ်လာတဲ့ကိုချုံတွေ့ကြုံရတဲ့အာရုံတွေပေါ်လာခဲ့လို့ရှိရင်
เนาะมีมีมาฮ่าๆไต่ขึ้นมาแล้วตะโบจ่าเลยสิทธิ์เก็บไว้ไอ้ตะโบจ่าเลยสิทธิ์ก็เปลี่ยนชุบให้นะแล้วจะไอ้ตัวโมตัวนี่สิทธิ์จําเนาะเอ๊ะสังวนอ่อนลงมาสวยแล้วสังวนอ่อนลงมาเว้ยอ่อนลงมาสวยแล้วยาลงมาแล้วแก่ลงมาสวยแล้วดีได้มั้ยไม่มายาลงมาสวยแล้วดีได้มั้ยตาโอ้ยดูๆเว้ยเออทีอายุมามาเนี่ยเสร็จเลยเนาะสวยแล้วช้ําตาเลยสิทธิ์ก็มาโบไว้โบแล้วได้ชุบให้อ่ะเลยเนาะだから ဒီအာယုမမဆိုတာဘာတွေလဲဆိုရင်ဒါဦးဇင်းဟောပါတော့ပြမပါတယ်လေ။ရေမြန်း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 တင်တာပေါ်ရင်တည်းတည်းရေချမ်းကြီးထဲထားတွေကိုအကြောင်းပြုပြီးတော့မှတိမှုဝမ်းသာမှုစိတ်ထဲမှာဖြစ်ခဲ့ရင်ဝမ်းသာတဲ့စိတ်လေးကိုရှုပါ။ဒါကိုပြောတာ။စိတ်ထဲမှာဒါလေးတွေ့တဲ့တိတ်တိတ်တိတ်နေတဲ့အားတဲ့ကျင်းနာပြီးတော့တခါတလေကအောင်းမယ်ရုပ်ရယ်ကထိုင်နေပြောတာဒီလိုဒီဘာဖြစ်လို့ပြောပါလို
没人懂我们也要不骗人大家好哎呀你还有妈妈的三道签的包给你还有妈妈的三道签的我也妈妈会让你签的也签的来修他会不会刚给你也三道签的还有妈妈的三道签的还有妈妈的三道签的是吧家务比家务的人不能要不然年数来的要完了结果没人那么一点点老师们年高马的选片打片打看他过来嘛跑哪边呢叙叙会的问题叙叙我的爱用他们家把他的干干干干干干的你西楼里面哦楼的干的楼的话里面你要抱着楼的干的都干嘛没毛病哎你说了跑去来了叙妈妈你要高马高马的打架哦哎你高马的六是的你要得来的话慢点得来我和我说你我们这个六四个不管他不管他的一看你没钱的那种有点弄那个一看样的有没有真不完了不是那么样的错误的那你的发展先太差了那你的目标问你你看这里的妈妈这里是什么这里是什么那到底不是什么老婆婆婆婆那里面有人的那个那个的话那个家里的妈妈的妈妈妈妈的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 妈妈包含对了不许了哎呀那个的卡里里哇这个这天把灯灯灯包含咱们现在的哎呦强大不是干嘛的干的第二天干的强大不是的然后把它什么不是的对了咱强大人强大人的书吧然后就好了然后的时候多少次刚刚我们说的那楼门大家我都考虑那个看咱们的看咱们的第一刚刚我们没说的今天要来的我今天过来的我现在我们要问你这个他的事务了记得不他这个人要来的你要来的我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 要来哎，这路还是谁嘛？他看那底下那那比如说那啊，我把波了，你看波了，我把波了，底下波了，那就输了我们手里。我刚才说的那波了，对不对？加胸肌也没有输给人那个，明明加胸的那个，胸壁也掉多的路线里面，对不对？不是这嘛？第二是来反的嘛，够不够难？第二是来反的，光那会没来，底下还没弄来没来呀？哎，我刚才讲的，搞笑搞笑我了，看啥了？别人都搞不了的，哎，群众啊，看啥呀？这种牛，别产老肉，看到，喏，我老人嘛，哪个也看到，哎，别产这个，流量话毛不了，他确实那些太老毛了，哎，对不对？他确实有理想的，俺在讲这个，他大爷他就搞别的，谁他妈对了？那我们老大哥大伙，王先生，哎，群众嘛，去给他比比，喏。他们在台湾的人在前边坡谁在那里边嘛他们在那里边嘛我们在那里边坡那里边他们在那里边坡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 他们在那里
Sebenarnya dia boleh lo, orang apa sih dah, aku cerita itu dulu, siapa orang yang kata lo, nak lelak lo, wan yang main kat mula ni sih, macam ni, jangan sungguh ni aku lorong dah kaya tu sih ni, tu ye daya daya tu, tu ye naji tu, sungguh sungguh, ada lo ni sih kaya, sebenarnya ni kaya mula ni, dah mula ni dia, dia kaya, dia ni sih tu, mahu, jauh dia, mimi panah wan yang lorong wan sih, lorong nak mula lagi sih. แม่ยอดีโลมาบ่าวบ่าวเนี่ยวันเนี่ยเฮาออยวันเนี่ยเราก็ไปชูอ่ะแต่เจ้าไอ้หลุมนี้ทุกข์ด้วยเนี่ยไอ้ปอลาเนี่ยทุกข์ก็ไปชูถูกต้องล่ะแล้วแม่คุณเนาะกามโมเนี่ยมาสัตว์เนี่ยนำลงมาตายหมดทุกข์ก็เลยเราขันธ์5เนี่ยแหละไอ้ขันธ์5เนี่ยแหละได้ดีแล้วก็วิรโณกามโมเนี่ยมาสัตว์ถ้าเป็นว่าวันเนี่ยเสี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 ยชื่อเตียก็ไปดูกูเนี่ย ตัวนี้อะไรกันตัวมันนี่เจ้ากูว่ามันจะรู้สึกตัวนี้อะไรกันตอนนี้กูพยายามเอาเทลกูว่าฉันลงตรงกูไม่สวยเนาะตัวนี้อะไรกันมาเลยเดี๋ยวฉันทำงานเย็นๆกูว่าเราคนแรกที่เลี้ยงเขาเด็กขาดเลี้ยงเลยเจ้าชู้เลยอ่ะตัวมอจีเลยเอ็งยังสู้ทุนจีบ้าอยู่อะไรด้วยจีเลยช่วยช่วยมีเลยแค่จีเลยแต่ตอนนี้ยังไม่กูว่าตัวดีสรุปตัวนี้จีเราเจ้าหลุนเย็นหลงอาจจะเราเจ้าเดียวเจ้าเราบอกว่าเขาคงดีเราเลยมาเขาแค่นี้นะสรุปสิ่งก็ว่า
ตัวเนี้ยเนี่ยชอบแต่กาจะตัวเนี้ยเราชอบเอาไอ้รูปรูปก้าวแล้วรูปรูปแค่แต่กาบาตุบาเนี่ยบาตุบาเนี่ยเราดูบาชอบเลยไอ้กาจะตัวเราดูแลเสียเสียแค่เจ็ดเนาะไอ้ที่เราจะเสียที่มุขเสียแต่กาจะเนี่ยตัวเสียที่ได้ดีก้าวไม่ยาวเลยเอ็มไม่ยาวเลยมะฮอกูเอียมมาเต็มอะไรจะเอาอายุมาบ้ากามุมเดียเนี่ยมาเสร็จเลยกูเสียมุขเดียวนะไอ้ที่เราไม่พอแล้วเนี่ยเสียที่ได้เสียที่ได้บ่อยเนี่ยพอแล้วแทนที่ชูบาเนี่ยเราดูเสียเล
ဆရာနာကြီးရဲ့ဇာလန်နဲ့တိတ်ချင်ရှားတယ်။မဟာဒီဝဆရာမချေကြီးဟာပြိတ္တတော်ကိုဗျံချမ်းကိုနှစ်ချမ်းသုံးချမ်းလေးချမ်းငါးချမ်းတော့ပွဲတယ်။သူရှင်မှာလာပြီးတော့လာစာနေတဲ့စာတင်သားရန်တော်3000ရှိ3000ရှင်မှာစာရွက်တယ်ကလားတကယ်နဲ့တင်တာတော့မသိဘူး။အဲ့ဒါတော့စာတက်တာ။ဆိုတော့သူရှင်မှာစာနေပြီးမှကိုယ်နေရာကိုယ်တိုင်ပြန်ညာတရားထုတ်ကြပြီးလောလောဆယ်လုပ်တဲ့အခါကျတော့တနေ့မှာသူ့ရှိမှာစာတင်ပြီးတော့တရားတော်ထွက်တရားအထုတ်တရားထုတ်ပြီးရန်တာဖြစ်သွားတဲ့အခါကျတော့ဟာသူ့မှာရန်တာဖြစ်ရတဲ့ယေရှုတွေကိုသူကဘယ်သူအဆပါမလဲရှာတာဒါတော့ငါရန်တာဖြစ်အောင်တင်ပေးလိုက်တာကငါဆရာမဟာဒီဝအောင်ထင်ကြီးဆရာငါဆရာကယေရှုအမတန်ကြီးရဲ့အတွက်ငါဆရာကိုယေရှုဆက်အောင်ပါမယ်ဒါတော့ငါဆရာဘယ်မှာများရှိတယ်လဲသူ့ရဲ့တကိုးပိန်နဲ့လမ်းကြည့်လိုက်တာကြည့်လိုက်တော့သူ့ဆရာတောင်းတယ်ဒီမှာရှိတယ်ဒါတော့ငါဆရာပဲစစ်မှုရောက်နေပြီလေ။ငါတော့မှရန်တာဖြစ်မှာငါဆရာလည်းရန်တာပဲနေမှာပါ။ဟုတ်။ဒါပေမဲ့တကယ်ကြည့်လိုက်တော့ခုလူစဉ်အစင်တက်တယ်လို့ဖြစ်နေတာ။အဲ့ဒါနဲ့အားမဖြစ်ဘူး။ငါဆရာကိုကျေးဇူးဆက်တဲ့နေငါတော့တတိယမှာဖြစ်နေဆိုပြီးတော့အဲ့ဒီကြောင်းတဲ့ကျိုးကိုနေလာကြောင်းသားကြတာဇာလာဆင်ကောင်းနေမှာဆင်းပြီးတော့ဝင်သွားတာ။အဲ့တော့တပည့်ကောင်းမြောက်များစွာရှိတဲ့ဆရာဆိုတော့သူ့တပည့်ကောင်းလည်းမသိဘူး။ဟုတ်လားဆရာရော။တပည့်ရောဆရာရှိမှာစာရင်းတော်လာတက်ချင်လို့ပါ။အာမအာကျောင်းသားတွေကတော့ဟောတာငါမှ lecture ပေးတယ်တကူပိတကူတကူပိတကူငါမှပြန်လာ lecture နဲ့ပြန်လာပြန်တော့လည်းကျောင်းသားတွေနားမလည်လို့နေတဲ့အချိန်ရှိတယ်။အားတခါတို့မေးထားတာတွေကိုပြန်ရှင်းရတာရှိတယ်။ဟာဒီနေ့ကလေးဆွနောက်တို့ question တွေကိုစစ်ထားတာရှိတယ် question ထုတ်ออกมาရှိတယ်။နောက်ဒီနေ့ကို lecture ပြန်ရတာရှိတယ်။ဆိုတော့သူ့အချိန်ကြီးက lecture ချင်းတွေမှာတကူပိတကူကိုဆက်နေတာဖြစ်တယ်လို့။ဒါဆိုရင်ဆရာတော်များဆရာတော်များမနေ့ပိုင်းနော်မျက်နှာတက်တဲ့အချိန်လေးမှာခဏလေးအရှင်ပြန်မျက်နှာတက်နေတဲ့အချိန်မှာနေပြီးတော့ဒီဒီလိုပါတာတပြိတော့လေးလာပြီမသိတဲ့အချက်ကလေးပဲဆရာတော်ဒါဟာပါခေါ်ပါတယ်လေအဲ့ဒါကလေးအချိန်ပြေးပါတော့အဲ့ဒီမျက်နှာတပြိတော့တော့နေမဲ့ပုံတော့လည်းရှိတယ်ကွာနော်အဲ့လိုဒါအဲ့ဒါဆိုတော့ကောင်းပြီဆရာတော်ဆုံးကန်သွားပါလိမ့်မယ်ဘယ်လိုလုပ်ရလဲရောလားရောတော့အချိန်ပြေးရတယ်ငယ်မင်းရဲ့ဆန်းမြေပြန်တယ်အဲ့ဒီဆရာတော်ပြတင်ငန်းယူနေတဲ့အချိန်ကမှဆရာတော်ပြတင်ငန်းယူတပြိတော့မသိတာလေးပဲကမေးပြရတယ်ကွာအဲ့ဒီအချိန်မှလည်းတပါးသွားပြီးတော့မရှိတော့ဘူးအဆုံးကတော့မမလိုက်ပြောကြအဲ့ဒီလည်းရှိသွားပြီအပြတ်ကတော့အဲ့ဒီလည်းရှိတယ်ကွာခြေစင်းနေတဲ့အချိန်မှာမရတော့ဘူးကွာစွန့်စားပြည့်တဲ့တပည့်စင်းပြီးတော့အချိန်တည်းကတပည့်ကလေးတွေကအဲ့ဒီကနေအိယာကိုသွားတဲ့အချိန်အဲ့ဒီအချိန်လည်းမရှိတော့ဘူးကွာအိယာကပြီးတော့ရေမြမျက်နှာလေးတွေပြီးတော့မှတဘူတော့ကသွားနေတဲ့အသွားအပြန်လေးကမအားတော့ဘူးကွာအားရဆိုလို့ရှိရင်ရှင်ပြညနေပိုင်းရေချိုးပြီးတော့ရေချိုးပြီးတော့အဲ့ဒီအပြန်ကြောင်းတဲ့ရေကန်အပြန်ကြားဖို့မရှိတော့ဘူးကွာဆိုတော့ညလာကုန်ပြီးတော့ညနေလာညလာရောက်သွားတယ်ဘယ်ချင်းမှမအောင်
就像那婚纱都穿了嘛。哎呀嘞，小姑娘，喏，裤儿对，干嘛穿哩？喏，那老人家穿的嘞，是的嘛。啊，裤儿穿了没啦？都是哪里对？米子呀，哪啥子呀？干了穿呀，哪块呀，哪个牌子呀？米子呀，嘛对了。干了穿呀，哪个米子都对，晓得了。小姑娘，米子呀，妈妈不行。然后先培养了一个学费，先让他玩些嘛。你比如三两百块钱，我养熟了，拿六块钱比较健康了。都免浪费的呀，反正根本在在地了，我单位呀，三年在上班。哦，那三单的给五千呐，我还是三年前的毛病。然后根本在地呀，单位呀，拿不了，在地比较累，受不了你嘞，我问那你，喏。古路哎，往南地里看见了，俺说比那都么，偏偏过得那个，这家妹妹，那家妹妹，那家妹妹，这个路么路公，地里那个，喏，但老比那赚钱嘛了，老从阿叔家那些东西没收，破烂了，他都给你清理，路都现在都到那古那里有多啦，哎，别的干嘛，喏，底下在家里嘛，底下抽，上班多，你也有嘛，哎，路那里啥了，东西没吃过，啊，东西没吃得到吧，得到没吃过，那边有嘞，我问你。我问你，没变木瓜，晒哈臭没受不了。我最近皮下子也受不了，我都要留电了呀。我家卷到了没屁股，我来卷着，你也这个家，我卷着，你也家，跟他们家不闹。我你也家了，你也家，俺这王梅呀，俺越来越瓜变了，那我，哎呀，都我，哎呀，没有，哎呀，啊，没地方，啊，没地方。是了，啊，俺一年六千八的时候，一年给六百，那交不了，交不了，把它靠不了，赔掉不了，得一样差了，喏，那样差一点多，一年五百八的干，那样那一年五，差不了的，差那一点多了，给这么多钱了，哎，那你妈开的阿什么？对吧？红衣的嘛，是的，为到底保安的那是，我专业保安的那去的，是了，给了咱保密嘛，保安的那外国在那年，哎，你报告为到底保安的那去的，我有些呢，天天挨着你写着玩然后第二个把那个把这些空的把出来讲，不要把书把出来讲。哎，那个哎，我也有半年多月，我最近呢把悠悠故事播了就两大篇的。哎，有千余阿爹来了，真的多，真的多，真的多呢。不老讲多的来说，我最近我都播了那句没，我都播了那句没出来，昨天点了那帮东西，俺在干嘞，谢谢老杨哥，是吧？看满几个多出来，俺在干些老。现在你呢？你看咱这书面来看看哪些？哎呦，哎你妈的，对吧？那东西对吧？就阿臭开了，那东西都偏对吧？阿鸡来看嘛，哈，阿罗提婆啊，提得得了，这样那样不成的，阿提要杀的，那样那样的话，一点不例外嘛，那样你一点不懂嘛，小不了嘛，太难也，难上加也，没得也来，提都不成的，阿罗阿臭开了，得心眼不成不，他老悠悠啥啥。阿周给三里再把的，阿把这个皮啊来是不？我安那叫来，比如嘛，哎嘛太空了。当身边那边的江边那帮娃嘛太空来看见了，哎比如看那那嘛那嘛那那特别嘛，你嘞那得你干嘞？呜，就来比如我那嘞，来比如我那，前面不，当然嘛不对嘛嘛是不？古巴那个，哎呀哎呀，一下子就过来了，你提干那这个嘛的，哎，那么都来是不？你也来拍生意了，那对了，特别嘛。特别嘛，你嘞，那个女的呀，你那哪能没拿到是了？那第五里的现在呀，那呀就没了，就是嘛，你比如来来，比如现在金牛的啥的，第二个现在土土山山理想没了是了，但来了没回家乡，见到了你就来在火车没有不老那样了，来没几天啊的。嗯，对，看到吗？这三种啊，比如表面啊，嗯，还有个啥叫毛皮叫啦？这些二六年的不这个说的，是吧？哦，那啥子了？云南的面，那我来不了嘛？那地别了，我阿妈妈还对我，没生啥子，没没修呢。别样没样路过了，没咱路不好。别样没样路过了是路不好，没交钱嘛，咱这路不行。所以呢，喏，把那收入钱，再看呢，别样，为了呢，他妈的。先前你不要嘛，原来是这样，老给了嘛，但是没阿多嘛，没老，我那有天没有。然后呢，卖样的，修卖样的阿姨哦，这苦嘛没老，没
မှတ်နေလို့ရှင်တရားရမဘောဆိုပြီးတော့ဝမ်းနဲ့တဲ့စိတ်ကိုလျှော့ချနော်ပုံမှန်ဖြစ်အောင်ပွားနော်မယ်ဖြစ်ပြီးဆိုလိုက်တာကျတော့မိမိစိတ်ထဲမှာဘောနေတဲ့ရင်းထဲမှာကြံနေတဲ့စိတ်တွေကိုပေါ်လာဖို့ပေါ်လာတဲ့ရှိမှတ်တဲ့အခါမှာအနည်း30အားထုတ်ထားတဲ့တမာရီဆိုတာနည်းနည်းနော်နော်မဟုတ်နည်းနည်းအရှိမဟုတ်ကြီးလာတဲ့ရှိမှတ်မတန်ပြင်းနေနော်အဲ့တော့ရှိမှတ်တဲ့အချိန်ခါကျတော့မကြာခင်နဲ့သူအဲ့ကျမှာစိတ်ကဝမ်းနေခြင်းစိတ်ကရှော့ကြသွားတယ်ပဲပုံမှန်စိတ်ကိုရောက်တယ်အဲ့မှာစိတ်ကငြိမ်ပြီးတော့မှနော်ကျသွားတာအဲ့ဒီခါကျမှသူရန်တာဖြစ်သွားတယ်ဒါတော့ပြောကြရတာခုလိုရှိတာပေါ့ပိဋကတ်တွေတလောက်တက်ပြီးဘာကြောင့်မလို့တလောက်ကြာလာလဲဆိုရင်ပြေလို့ပိဋကတ်တက်ပြီးတော့ကြက်တနာကဉာဏ်ကြီးတဲ့ပုဂ္ဂိုလ်များဒီအသေးစိတ်လိုက်တော့အားကြီးလို့မဆုံးနိုင်တာအဲ့ဒါဝိဇ္ဇာနဲ့ရှင်သာရိပုတ္တရာနဲ့ရှင်ဘောက္ခလတရားထုတ်လို့အားရတယ်တို့နှစ်ပါးအဲဘုရားရှင်ကကမ္မထာယူတဏှာစီပေါင်းအားထုတ်တယ်ရှင်ဘောက္ခလက9ရက်နဲ့ရတာဖြစ်တယ်ရှင်သာရိပုတ္တရာကနှစ်ပတ်နဲ့နှစ်ပတ်ကြာမှရတာဖြစ်တယ်ဆိုတော့ဉာဏ်ကြတော့ဘယ်သူကကြီးလဲဆိုတော့ရှင်သာရိပုတ္တရာကြီးတယ်ဘာဖြစ်လို့နောက်ကြတယ်လဲဆိုရင်အသေးစိတ်လိုက်တော့အသေးစိတ်လိုက်လို့တဲ့အခါကျတော့တခုတခုကိုလိုက်ရင်မပြီးနိုင်ဘူးအဲ့ဒီမပြီးနိုင်တာကသူ့ကိုကြံ့ကြာစေတာဘာလို့လဲပေါ်လာပေါ်လာသူ့မှာဟိုဘက်ကစဉ်းစားဒီဘက်ကစဉ်းစားအထက်ကအောက်ကဘေးကအခုမြက်စဉ်းစားလိုက်တဲ့အခါကျတော့အဲ့ဒါမဆုံးနိုင်ဘူးအဲ့ဒီကိစ္စကမကြားနေတာနော်အဲကြောင့်ဦးဇင်းတို့စာတင်တိုင်းကနေစာရည်တက်ပြီးတော့ကမ္မထာအထုတ်ရင်ကမ္မထာဆရာတွေကမင်းတို့တရားထုတ်တဲ့အချိန်မှာစာရည်တော့မစဉ်းစားနဲ့တော့စာစဉ်းစားရင်တဘာဝနဲ့တခြားကြည့်ဖြစ်သွားမယ်အဲ့ဒါလိုရတဲ့ပြည်တွေအဲကြောင့်ရှင်မသီးမမထေကြီးရဲ့ပုံစံဟာတော့ဖြစ်လာတဲ့ဆိုရင်မျက်30တရားတို့မရလို့ဘုံချင်းဒီအာယုံမားမားနဲ့မဆက်ပဲနဲ့တရားမတက်လို့တရားလို့မရလို့စိတ်ညစ်ပြီးတော့ဘိုးလိုက်တဲ့အငိုဖြစ်တယ်အဲ့ဒီလိုမျိုးစိတ်ညစ်လို့ဖြစ်တယ်ဆိုလို့ရှိရင်ဒါကာမဂုဏ်နဲ့မဆက်တော့ပါလေနှလုံးမသားရလို့ဒုက္ခဝေဒနာပေါ်ခဲ့တယ်ရဲ့အဲ့ဒီပေါ်တဲ့အတိုင်းရှုပါလို့ပြောတာသဘောပေါက်ပြီနော်ဟုတ်ပြီနောက်တစ်ခုကကာမဂုဏ်နဲ့ဆက်တော့လက်ညှိုးရှုမှုကံကုန်နဲ့မဆက်တော့လိလိရှုဥပ္ပခာဝေဒနာပေါ်ရင်လည်းပဲအဲဒီဥပ္ပခာဝေဒနာကိုရှုပါဆိုတာဥပ္ပခာဝေဒနာကတော့နော်ဘယ်နေရာပဲပေါ်ပေါ်နော်သူကရှုလို့ခဲ့တယ်ရှုလို့ခဲ့တယ်ဒါတော့အခုနကပြောခဲ့တဲ့အတိုင်းပဲဒီပေါ်ကာမဂုဏ်ကြီးဆက်တယ်ဆိုတာကာမဂုဏ်ရဲ့နောက်ွယ်မှာရှိနေတဲ့နောက်ွယ်လေးကငြိမ်ပြီးကြာသွားတဲ့ဥပ္ပခာမျိုးပြောတာကာမဂုဏ်နဲ့မဆက်တယ်ဆိုတာကတော့အခုတော့တရားဓမ္မနဲ့ပတ်သက်ပြီးတော့ဖြစ်တဲ့ဒီဥပ္ပခာဝေဒနာမျိုးပြောတာသူကအမှန်တမ်းမှငြိမ်းတယ်အမှန်တမ်းမှရှုလို့ခက်တယ်ဒုက္ခဒုက္ခကိုပြောတော့အားမရှိဘူး။ဘာကြောင့်လဲဆိုတော့ငါးထောင်တဲ့ပုဂ္ဂိုလ်တွေမှာဟိုလေကိုဖမ်းလို့ဖြစ်နေတယ်။လက်စုံလက်ပြပြခက်တယ်။နော်။ဒါတော့တရားရှိမှတ်တဲ့ပုဂ္ဂိုလ်များမှာဒုက္ခနဲ့ဒုက္ခမှတ်လို့ရှုလို့ရွယ်တယ်။ဥပ္ပခါကြရင်ရှုလို့မလွယ်ဘူး။ဒါတော့ဥပ္ပခါဆိုတာဒီနေရာမှာဥစဉ်လို့ရက်ထဲမှာပြောတဲ့ဥပ္ပခါဆိုတာကအိကနောလို့ခိုင်းတာ။ဟုတ်တော့ပါလား။ဒီနေရာမှာကျတော့အဲ့ဒီအိကနောဆိုတဲ့အခြေအနေကိုပြောတာမဟုတ်ဘူး။ economic view ပြောတာ။ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်အဲ့ဒီနှစ်ခုကြားမှာတည်နေတဲ့အကြောင်းပြောတာ။နော်အဲ့ဒါလည်းမှတ်ထားအောင်။အာဒီဥပ္ပခါရှိတဲ့ဈာမှာပြောဆိုတော့အဲ့ဒါတော့ acknowledge တယ်။ဒီညမှာအဲ့ acknowledge ကိုအဲ့တာမဟုတ်ဘူး။ဟိုဘက်ဒီဘက်ဘယ်လိုမှမဆောင်မနဲ့ချင်းဝဲရှာညီးနေတာကိုပြောတာ။အဲ့ဒီဟာကိုဥပ္ပခါတည်ရမှာ။အညီအမျှဟိုဘက်ဒီဘက်ဘယ်ဘက်ကမှအလေးမစားအောင်ရှုနေတာဒီဥပ္ပခါ။ဒါကြောင့်မလို့ဘယ်ဘက်ကမှမရင်းလို့ခက်တာရှိပါလား။ရင်းရင်ပြောတယ်။နော်။အဲ့ဒါအဲ့ဒီဟာတွေကဒီကာမဂုဏ်နဲ့ဆက်တာမဆက်တာရေလို့နှစ်မျိုးကွဲသွားတယ်နှစ်မျိုးကွဲတဲ့အတွက်ကြောင့်မလို့အဲ့ဒီဟာကဒီမှာဘယ်နေရာမှာပုံပြီးတော့ဖြစ်တတ်တယ်လဲဆိုရင်ဒီလိုမှတ်စုရဲမှာဒီကျင်းပြရလေးနည်းနည်းလေးပြန်ကြောင်းချင်တယ်နော်ဒီမှာတော့ဘာပါလဲဆိုရင်ပြည့်စုံနေကြကာမဂုဏ်ပစ္စည်းများနဲ့ဆက်ရဥပ္ပခါရှိမှုဒီကာမဂုဏ်နဲ့ဆက်တော့ဥပ္ပခါအဲ့ဒီအောက်ကဖြစ်ပြီးကိုယ်တည်တော့ဥဒိယဘယညာမဆက်ရရှိမှတ်တိုင်းကိုယ်ကိုဝိပဿနာဉာဏ်နဲ့တွဲလည်းရဲ့เนาะအဲ့ဒီဟာလေးကဒီနေ့ cost တော့ဖြစ်နေเนาะဘယ်ဟာလဲဆိုတော့ဖြစ်ဖြစ်ကိုသိတော့သူတရားဘယ်ညာမှဆက်၍เนาะဝိပဿနာဉာဏ်နဲ့တွဲရဲ့တရားလေးတည်းခုနကเนาะပေါ်ရပေါ်ကျွန်တော်ဝန်ကျင် next week next week ခုနကျွန်တော်ဘာမှတရားထုတ်ရတယ်辛苦，辛苦，辛苦。哎呀，不行了，辛苦。这段没有。
Jadi kena matu le, apa dia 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 lu? Kau di sana dia. Video pion? Pion jadi lu. เป็นขารูปขันธ์เนี่ยสรุปได้เพียงเท่านั้นเนาะเออทุริยะเวยอ่าชื่อเปียโกตีตรงกันนี่สรุปไปแล้วครอสลงมาชื่อเปียโกตีตรงทุริยะเนี่ยเนี่ยมาใส่ชื่อมาได้ติงรูปกันนั้นเนี่ยตัวเนี่ยยึดสรุปได้เพียงครอสลงมาเนาะที่มาบางเนี่ยก็เป็นยีมาเลยส่วนเนี่ยไอ้เนี่ยสเป็นขารูปขันธ์เนี่ยก็ยောက်เลยนะครับโคตรเนาะเป็นขารูป เป็นขารูปขันธ์เนี่ยเป็นขารูปขันธ์เนี่ยเป็นขารูปขันธ์เนี่ยสรุปแล้วไอ้ที่เราเรียนสอนเนาะอะคุณน่ะเจอเลยเตียชุนะเซนตาล่ะรู้ล่ะชั้นตาเนี่ยตัวเซเนี่ยตัวตะกันนี้เซเนี่ยมาอายุเนี่ยมาเทลันหมดตัวนี้ดิไม่มีหมดตัวนี้ดิอ่ะอกอรู้ก็ไม่ได้ไปหมดเหงียนจ๋าเลยเหงียนแค่ขาจ๋าอุบิดูๆกูมาเนี่ยมาเนี่ยเจอเลยส่วนตัวนี้เนาะเนี่ยทําเอาเนี่ยอ่ะเองล่ะมาซื้อเนี่ยทําดิ ว่าตัวเชื่อว่าไม่รู้ว่าชื่ออะไรแต่ละตัวแต่ไอ้ยี่ห้อมองเนี่ยที่มองเนี่ยตัวเลี้ยงกางเกงเนี่ยแต่ละส่วนเนาะความยิ่งอ่ะชิ้นนี้เนี่ยใครเอามาทำชิ้นเดียวจะจำไม่รู้เนาะตัวมาทำตัวแบบจู่ๆตัวทำที่ไหนก็ทำอะไรแต่ว่าตัวนี้ยิ่งเดียวก็จะชิ้นก็จะเสียชิ้นเนี่ยยิ่งเสียชิ้นยิ่งความยิ่งเอาตัวอะไรก็จะรอจะทำเอาตัวมาเปลี่ยนก็เสียเสียเลยเราเดี๋ยวตัวมาทำยิ่งป่าวตัวเลย ชิมาหูอาเก้ามีสุรัยขาจาร์ไอ้เต็งขาลูกเป็ดขันยันสุราหูยาวมีสุรัยขาแค่ก็ตอนยันเต็มวันเจ้าแรกขาจาร์สู้ความมีปอลาลูกเลยอาลูกเนี่ยมาบ้ามาเจ้ามีเทลามุ่งชิดดองก้าวหน้าบุรุษเลยเว้ยเจ้าชิมามาชิดดองก้าวหน้าบุรุษเลยเว้ยก้าวหน้าชิดดองบ่เอาอันก้าวมาชิดดองไอ้หลวงพ่อที่เป็นยิ่งยาอะไรขามาที่ยังไม่รู้เลยขามาไอ้หลวงเลี้ยงดูชิมาโอเปติเป็ดเบ้มาเต็มที่ดอกมาชิมามุ่งมาชิดดองเว้ยเนี่ยยิ่งเลยป่าว
实在他都在不过苗忙他不信的他毕竟那些老婆不信的因为三年老婆不信的好就觉得说提出跟他的娘啊刚刚下来都在那里差不多嘛三年没人家呀不在马路上的啥的地方的娘对的然后他的 experience 呢啥就该提出了啥就该提出了你就慢点也提出了慢点就不叫套了也不定了好像不如第一啊不那个表的刚刚我那边塞的乌龟卡死了啊电卡路的卡子了，五百个人年会要几十个卡子，结果多少年多比，哎你对讲，哎你年龄嘛讲了哦，特别高嘛多啊，电一些商品、爱心的系列就哎年会要钱差多，大家不是啊？对于低价的年会要钱比较漂亮啊，然后过年嘛，虽然嘛低低价价会降好多，然后帮你，然后阿龙求个进度多少年？为了拿五百个拿个牛市的嘞，高牛市。他们现在我的男朋友呢哎呀你工作的嘛那么这个那么估计他的话都讲一半天啊强大的路好吧谁也不
သူရဲ့ကမ္မထာကတဘာတွေရှိတယ်ဒါကြောင့်တစ်မျိုးနှစ်မျိုးခွဲစရာမျိုးလို့ပဲစိတ်တံဝိပဿနာတဘာတွေစိတ်တံဝိပဿနာမှာကြတော့ဥစ္စတာကိုလည်းနည်းနည်းပဲချုပ်ပြောပါမယ်သိအကျဉ်းချက်တော့ဒါကြောင့်လဲဆိုလို့ရှိရင်သူရှိနေတဲ့အတိုင်းကထင်ရှားနေတာဖြစ်ပါတယ်အဲ့တော့ဒီမှာလူချင်းတောင်းကြသောတာယာနှဲ့တဲ့သောစိတ်သည်တရာဂစိတ်เนาะတဆိုတာဒီလိုပေါ့လို့ဆိုတယ်ဆိုတော့ရာဂကဆွဲလန်းတတ်မယ်เนาะဆိုတော့လူချင်းတောင်းကြသောတာယာနှဲ့တဲ့သောတနည်းအားဖြင့်ရောဂါကိုပြောတာပါဘာမှဇေလုံးတွေဟိုတိအောင်ကိုလှည့်ဒီလှည့်ဖြစ်နေလို့လူချင်းတောင်းကြတာလည်းရောဂါပါပဲတာယာနှဲ့တဲ့တည်းဆိုတာလည်းရောဂါပဲအဲ့ဒါကိုသူ့ရဲ့စံနှုန်းနဲ့နည်းနည်းတရာဂရာဂဆိုတာတဏှာရာဂတွဲတွဲပြောတယ်ဟာအဲ့ဒါလာနေတော့ဖြစ်တဲ့စိတ်တဲ့အဲ့တော့လူချင်းတောင်းတာကိုကင်းတဲ့စိတ်ကြတော့ဝိတ္တကင်းတယ်လို့ဒီလိုရှိတယ်မရှိဘူးပေါ့နော်ဒါတော့ဝတ္တဆိုတဲ့အနေနဲ့ပြောတာဝိတ္တဆိုတာကအဲ့တော့ဝိတ္တရာဂစိတ်ဒီနှစ်ခုကိုတို့လေးပြောရင်ရာဂပါသောစိတ်ရာဂမပါသောစိတ်ညာပဲရာဂနဲ့အတူရှင်တွဲဖြစ်တဲ့စိတ်ရာဂမပါသောစိတ်ဒီနှစ်ခုကလည်းတွဲနောက်စိတ်ဆုံးသောစိတ်ပြည့်သောစိတ်မုန်းသောစိတ်ဉာဏ်စေတတ်ချက်လိုသောစိတ်များသည်တဒေါသဒေါသနှင့်ကွာဖြစ်တဲ့စိတ်စိတ်ဆုံးစိတ်ပြည့်ခြင်းမှာကင်းသောစိတ်သည်ဝိတဒေါသဒေါသကင်းနေတဲ့စိတ်ပဲ။နော်ဒါကထင်ရှားတယ်။တွေးဝေမှုတွေးဝေတိမှားမှုနဲ့ကြံ့ဝင်ပြေးလွှားသောစိတ်သည်မောဟဆိုတာမသိခြင်းအမှန်တရားကိုဘုံဝန်ခြင်းလို့ဆိုတဲ့နေရာမှာသူရဲ့အပြိဓမ္မာသင်ပွင့်တော်တည်တယ်သူနဲ့တွဲဖြစ်နေတဲ့စိတ်တွေဘာကြောင့်မောဟဖြစ်တယ်လို့ဆိုရင်နံပါတ်၄ကဒီတွဲဝင်လို့အရာဝတ္ထုတစ်ခုကိုတိတိကျကျမဆုံးဖြတ်နိုင်လို့နောက်တစ်ခုကအရာဝတ္ထုတစ်ခုကိုတိတိကျကျဆုံးဖြတ်နိုင်နေမှာစိတ်ကမတည်ငြိမ်လို့ပြန်လွန်ခြင်းပြေလွှားခြင်းနော်ဒေါင်းဖြစ်တဲ့ restlessness ဖြစ်တယ်လို့ဆိုတယ်အဲဒေါင်းနဲ့ restlessness ဖြစ်တာနောက်ခုကိုပေါင်းပြီးမောဟလို့ပြောတာစေသာကြီးမိမိအရာဝတ္ထုတစ်ခုကိုဆုံးဖြတ်တော့မရှိဘူးတိတိကျကျမသိအောင်တောင်းဖြစ်ပြီးစိတ်ကလည်းပဲတည်ငြိမ်မှုမရတော့ထောက်ပြရမရတော့လို့ဆိုရင်မသိဘူးအကုန်အမှောင်ကျသွားပြီလို့ဆိုတယ်။ဒါစိတ်တွေဘာမှမသိတော့ပုံပြေးကုန်ပြီလားအဲ့ဒါကိုပြောတာ။ဟောဒါကြောင့်ပြေပြေဒီမှာမို့စိတ်ပြန့်လွန်ပြန့်လွန်ပြေးသွားတဲ့စိတ်တွေတမောဟမောဟနဲ့ကွာဖြစ်တဲ့စိတ်တွေဒီလိုပြေပြေပြန့်လွန်ပြေးသွားတဲ့မရှိတဲ့စိတ်ကြတော့ဝိတ္တမောဟဘယ်လိုပြောရင်မောဟနဲ့ကွာဖြစ်တဲ့စိတ်မောဟမပါတဲ့စိတ်ဒီလိုမှတ်ပါနောက်ခုကံစုပ်ပြင်းကြီးလေးပွဲနေသောစိတ်အလုံးတော့မဆင်တော့ပါတီလေးဥစားကုန်လို့အာလုံးတော့မဆင်ခါရတိရထားတော့မဆင်လက်တီရှိစမ်းပြီးတော့မလုံနိုင်ဘူးဟောဘက်ကိုလှိတခါတစ်ခေတ်ပြန်လှိဟောဘက်ပြန်လှိဆိုတော့လူတော့နေလာပြောတာတိရရမထားနိုင်ဘူးနော်လေးပွဲဆိုတော့ဦးဇင်းတို့ဟောတစ်ညတစ်ပါးလေးချစ်တယ်ကတင်လဲတိရပေါ့လားတင်လဲဦးဇင်းတင်လဲကိုင်ရလို့ရှိရင်ခါစီးတွဲပြီးတော့ကပ်ပါလားနော်တို့လည်းပါမှာ။အဲ့ဒီလိုမျိုးတုတ်ရှားမှုရအကုန်လုံးကစီးပွဲလေးကပ်ပြင်းနေလို့ရှိရင်အဲ့ဒီလိုစိတ်မျိုးကိုတန်ခိုက်တာစိတ်တွန့်ရှုပ်သွားတဲ့စိတ်ခုလေးများကောင်းပေါ်တိုင်းသွားကြည့်လိုက်ရင်ဘယ်ထက်ပြောင်းသွားလဲ။အခွန်နဲ့ပြောင်းသွားတာ။သူ့ရှယ်နဲ့ပြောင်းသွားတာ။အဲ့ဒီလိုမျိုးအလုံးလေးတစ်ခုလောက်ရတာလည်းဆိုလို့ရှိရင်အားထုတ်ရတယ်ဆိုရင်ပြင်းတဲ့လူများကိုလည်းအေးအမလေးကြီးအေးတာလို့လက်ထက်ကလက်ကပဲကြာအိတ်ခက်ပြန်ကပ်ပါ။ဟုတ်လို့ပါလား။အဲ့ဒီလိုမျိုးတွန့်သွားတဲ့စိတ်ကိုတရားတို့ကဆိုထုတ်တော့မယ်အထုတ်တဲ့ပြင်းတဲ့စိတ်တွေပေါ်လာအဲ့ဒီပေါ်ရင်လည်းပြင်းတဲ့စိတ်တိုင်းမှတ်လို့ပြောတာရှင်းရှင်းအောင်နော်ဘာဖြစ်လဲလဲခုစိတ်ကမှပြင်းနေတဲ့စိတ်တွေထင်ရှားနေစေထင်ရှားတာဘာတင်ချလဲရင်းနာတင်ရှားဖြစ်တော့တတ်ပဲဒါကိုပြောတာနောက်တပိဒါပြီးတော့ဝိခိတဆိုတာပြန်လွန်တာပြန်လွန်နေသောစိတ်ကြီးဝိခိတစိတ်နာမည်တွေပါပဲသူကနာမည်တွေလိုက်ပေးနေတာပါနော်ဘာမှမဟုတ်ပါဘူးအနေစားစိတ်ဒီပါဥဒရာစိတ်ဒါကတော့ဦးဇင်းလည်းလည်းခြံခဲ့ဖြစ်ခြင်းတယ်။ဘာဖြစ်လို့လဲဆိုတော့ဒါကဇံရတဲ့ပုံပေါ်ရင်းလို့ပြောတာ။ဦးဇင်းတို့လည်းဇံ။ဦးဇင်းတို့ဘိမာတင်ပြည့်တယ်ကဒါကြောင့်ဘိမာကိုရောက်မှသိမယ်ဆိုလို့ချိုးလည်းမပြောခြင်းဘူး၊လက်ကရှုပ်တာပဲ။ပြီးတော့ကိုယ်နဲ့လည်းမဆန်။ဦးဇင်းတို့ကဘုသူဇင်းဘုသူဇင်းအရာမှာလောက်ရမယ်လို့ငါတို့ပြင်တော်ဘူး။ဟုတ်တယ်မဟုတ်လား။ဆိုတော့ပါဥဒရာစိတ်ဆိုတာကာမဦးဇင်းတို့ရှိနေတဲ့ကာမဂုဏ်ကာမဘုံသားတွေမှာရတဲ့စိတ်ဘုံတော်ပဲနဲ့ဇံရအောင်ချက်သွားတဲ့ပုံပေါ်ရင်းကိုပြောတာ။ဒီစက်ကတော့နေနေတော့သူ့မှာလုံညောက်နေတဲ့အဆက်ရှိတယ်။နောက်ပဲဆက်တဲ့ရင်တော့သူ့ကအထက်ကသူ့ချက်မြင့်တယ်ဟာမြင့်တယ်ဟာမရှိတဲ့သူအနုဒရာစိတ်လို့ခေါ်တဲ့သူကအဆက်တွေကိုတွတ်သွားတာ။ဒီအဆက်တော့ဦးဇင်းတို့ပြောင်းပါလိမ့်မယ်။မဝင်သေးဘူးဆိုတော့မသိလည်းဘာမှပြဿနာမရှိဘူး။နော်။အောက်ကစိတ်ကအတူတူပဲနော်။အဲဒီခုလို့ရှိရဲ့နမခွန
upasara tamari apa nama tamari di mana nama barang sisi yang akan anda nanti yang boleh sekolah itu jadi lah. Digital city, eh mah digital city kan lebih jadi. Misalnya ni mahu concentration soala. Di contoh meditation mah ada beberapa buat lah. Tapi semua orang punya solution ni mahu soalnya siapa upasara itu jadi. อุปสรรคอะไรเนี่ยพอเรามองดูเก๊ะเป็นเล็กๆไอ้เนี่ยเรื่องเราเนี่ยครับเราอุปสรรคอะไรอุปสรรคอะไรเนี่ยแค่เดียวเองหมดละอุปสรรคเนี่ยมันพิมพ์ไม่ยากเองเช่นเดียวกันอุปสรรคชีวะอะไรเนี่ยสามวันเด็กๆไม่ยากเองสามวันไม่สุดเลยเส้นเดียวเลยตั้งมาดีกว่าอุปสรรคตั้งมาดีกว่าอ่ะปัญหาคือแค่วันวันส่วนไอ้ที่ตั้งมาดีเนี่ยมันจะมีเงื่อนไขที่เนื้อเรื่องต่างๆได้เสร็จเนาะมันที่จริงเสร็จแล้วไอ้เนี่ยจะเอาไงอ่ะตั้งมาดีกว่าเสร็
နာအထုတ်တဲ့ကဇာကမှရကြတယ်ဇာမရတော့ဝိပဿနာဆိုတာခဏိကတမာတိမောဟချူကန်ဆန်ထရီရှင်းဆိုတာရှိတယ်ဘုရားကတော့ object ကိုရှုလိုက်တယ်ဆိုရင် say ရှုတဲ့ say object ရှုတဲ့ say object ရှုတဲ့အချင်းအခိုင်အချင်းတိုင်းအချင်းတိုင်းမှာပြတ်မှတ်ပြီးတော့ကတ်ကတ်မသွားဘူးလို့လုပ်တယ်အဲ့လိုပါတော့အိမ်မှာလည်းစားနေတယ်ဟောမှာလည်းစားနေတယ်အဲ့ဒီလိုစားတာခပတ်တော်ရှော်ထားတယ်လူကြီးအသံမလို့ရေတော့ဟောတယ်ပုံပြအသံထွက်တယ်ဟောနည်းနည်းပါပါလည်းလုံးကြပါအောင်ဆိုတော့ထမင်းလုံးစီဘောလို့အဲ့တော့နော်ဒီဦးရဲ့ရိုးရိုးဥပဒနာအားထုတ်တဲ့ပုံပေါ်တဲ့အတွက်ကမောမန်ချူရီကဆန်ထရီရှင်းဆိုတာရှုခဲ့ရှုခဲ့ရှုခဲ့ပြီးမှတီးသွားတဲ့ object ပြတ်မှတ်ကလေးကိုကတ်ကတ်သွားတဲ့အချိန်လေးမှာရလိုက်တဲ့သမားလေးပြောတာဒါတော့ဦးဇင်းကအောက်မှာတော့ဖတ်ချစ်တော့ပြလိုက်ပါတယ်ခဏကသမားလေးလို့ခေါ်တယ်ပါဠိပေါ့နော်အဲ့ဒီ moment အဲ့ဒီ moment ဒီမှာကတ်ကတ်သွားတဲ့ဟာလေးဒါတော့ဦးဇင်းကဥပဒနာအထုတ်လို့ရှင်ဒီသမားလေးဘယ်မှာပြောမလဲဆိုဇံမဟုတ်ခဲ့ရယ်နော်ဇံဆက်မလို့မရဘူးတို့တော့ဥပဒနာလိုလိုအထုတ်တဲ့ပုံပေါ်တဲ့ခဏကသမားလေး moment ချူကဆန်ထရီရှင်ကိုသမားကြီးတာဆက်ဆိုတဲ့အစင်ထဲမှာထည့်ယူရင်ရတယ်နော်အဲ့ဒါကဦးဇင်းအယူမဟုတ်ဘူးမာစီဆာလေးရဲ့အယူအရနော်ကျန်တဲ့လူတွေ့ပေးခဲ့တဲ့အောင်အဲနောက်တစ်ခုကတော့ကိလေသာမှာတော့စိတ်เนาะခုနကပြောပြီးအဲကိလေသာမှာတော့ဝိပဿနာစိတ်ဆိုတာကတော့ဝိပဿနာထဲမှာတစ်ခါတည်းမိမိကရှုမှတ်တဲ့စိတ်နဲ့ object ကြီးအများနဲ့ပန်းပြီးတော့ဒီချင်းမှာပဲတစ်ချိန်လုံးနေတော့တဲ့အချိန်ဆိုတော့အဲ့ဒီ moment အဲ့ဒီအချိန်လေးကြီးတကယ်ငါအဖြစ်ကိလေသာကလွတ်နေလားလွတ်နေအဲ့ဒီအချိန်လေးကဟုတ်ဟုတ်ကိလေသာဝင်ရောက်နောက်ရှိခြင်းမရှိတဲ့အတွက်တဲ့ငါအပြင်လွတ်မြောက်ခြင်းလို့ပြောလို့ရတယ်တဲ့ငါဝိမုတ်တိပေါ့နော်ခဏလွတ်မြောက်ခြင်းအဲဇံကြတော့သူကအတိုင်းအရှင်နေဇံလူပြမာနေတဲ့ပုဂ္ဂိုလ်များဇံရရင်ဇံဝင်စားနေတဲ့အချိန်လုံးလွတ်နေတယ်ဇံလွတ်ရင်တော့ဇံကထွက်လာရင်တော့သူတို့လည်းပဲနောက်ရှိရှိဘာဖြစ်လို့လဲဇံအချိန်သားကတော့သူကဝင်စားတာဖြစ်တယ်သူတို့လည်းဖောက်လို့မရဘူးဒါဇာမနေပြီးတော့မှမိမိစိတ်ထွက်သွားပြီးဇာမနေထွက်လိုက်ပြီးဆိုတော့သူလည်းလည်းနောက်ရှိတယ်ရှိတယ်အဲ့တော့ရူပအရူပဆိုတဲ့ဓမ္မဘုံကိုရောက်တဲ့ပုဂ္ဂိုလ်တွေကြာသူကစလိုက်တဲ့အချိန်ကတန်းစီစီချင်းသူရဲ့ life span မဆုံးမချင်းကတ်ကဘာပေါင်း900လောက်ကစပြီးတော့ဒါလည်းပါဇာစိတ်နေတယ်အဲ့တော့စပြီးတော့ဘာကလည်းမော်လဲချင်းကနေသူ life span ဆုံးပြီးချင်းအောင်တကြံတဲ့တပြေးလေးကြီးခိလေတာဘုံတော့စံတဒံကိုလို့လူပြေကိုပြန်ဆင်းတဲ့ချိန်ကျမှပြန်တွေ့ရလို့ဝင်တော့တယ်။ဒါတော့သူကအကြိုက်ပါတာလေ။နော်။အဲ့ဒါသူကတော်ကြီးတဒံရှိနေပါလား။အဲ့တော့အဲ့ဒီချိန်တစ်ချိန်လုံးကိုသူကကိလေသာလွတ်နေတယ်။နော်။ဒါတော့ဝိမုတ်တိဆိုတဲ့အခါမှာဝိပဿနာနဲ့ပြောရင်ဝိပဿနာရှုနေတဲ့အခိုင်အာယုံတဲ့တဲ့အချိန်ကိုပြောတယ်။ဇံဆိုတော့ဇံဝင်စားနေတဲ့အချိန်ဇံရတဲ့ဓမ္မတွေကိုဆိုလိုတယ်။အဲ့တော့ကြောင်းပြန်တာတော့အဲ့ဒီကတည်းကဇာမဝင်စားတဲ့အချိန်မျိုးတွေဥပဒနာမရှိတဲ့အချိန်မှာရှိနေတဲ့စိတ်ကတော့ကိလေသာတွေရဲ့အနှောင်းအဖွဲ့တွေနေပဲနေရတာဖြစ်တဲ့အတွက်ဒါလွတ်မြောက်တဲ့စိတ်လို့မခေါ်နိုင်ဘူး။ဒါတော့သူ့ကိုရှင်းရှင်းပြန်ပြောရမယ်ဆိုလို့ရှိရင်ဘုရားတို့ရိုးရိုးရောင်းပြီးဥပဒနာရှိတဲ့ပုံပေါ်တွေအတွက်ဆိုလို့ရှိရင်ရှိနေတာကလောဘနဲ့လောဘရဲ့ဒေါသရဲ့မောဟရဲ့အဲ့ဒီတစ်ခုအဲ့ဒီဒါမှရှိတဲ့စိတ်မရှိတဲ့စိတ်ဒေါသရှိတဲ့စိတ်မရှိတဲ့စိတ်မောဟရှိတဲ့စိတ်မရှိတဲ့စိတ်ပြင်းတဲ့စိတ်ပြန့်တဲ့စိတ်ဒါတွေပဲများတယ်ဆိုတော့အဲ့ဒါပေါ်တဲ့အခါမှာမိမိကပေါ်ရင်ပေါ်တဲ့တိုင်းမှားတယ်တော့ဒါတော့ဘာကြောင့်မှတ်တယ်လဲဆိုတာကနောက်ကျမှလာလိမ့်မယ်အဲ့ဒီကျမှမမြင်သေးခင်ကြိုပြောရင်မရှိတဲ့ကိုရှုပ်ပါဆိုတော့အဲ့တော့လွယ်လွယ်လေးပြောတာဆိုတော့တချို့ကပြောတယ်ကြည့်ကလွယ်လာကြီးလားလေဟုတ်ပါဟုတ်ရဲ့လားလို့ပြောတာနော်ဟုတ်ပါဟုတ်ရဲ့လားဆိုတော့လွယ်လွတ်ပြန်တော့လည်းမယုံဘူးလို့ပြောတာ
လောက်ပါဆိုလည်းခကြီးမပေါ့ဘူးဘာလဲလို့လဲဘေးကလည်းဝေးလာတယ်အဲ့ဒါတော့မမကြီးကတော့ဘေးထိုင်ဘူးတော့တဲ့ကိုယ်လည်းမလုပ်နဲ့လို့ဘေးကထိုင်တယ်ပြီးတော့ပြီးတော့တယ်အဲ့တော့ဘေးထိုင်ပြီးတော့ဖွဲ့တယ်နော်ကိုယ်လည်းလည်းမလုပ်တော့ဒီနေ့ပဲခက်လူငယ်လေးကြောင်ဆွလာပေးနေမေးတယ်ပြုတ်ခက်လူငယ်လေးကြားထဲမှာအဲ့ဒါဘာဖြစ်တယ်လဲဆိုတော့ဒီမမြင်ရတဲ့ငရဲနဲ့နိဗ္ဗာန်မမြင်ရတဲ့နိဗ္ဗာန်နဲ့အာ sorry နတ်ပြည်နဲ့ငရဲကို66ကြီးမြောက်ရတဲ့နတ်ပြည်နဲ့မြောက်ပဲပေါ့ဗျာငရဲနဲ့6ကြီးတော့ပြောရတာကဘုဒ္ဓဘာသာတော်ဝင်ချင်းမှာကြီးပွားလာရတဲ့ပုဂ္ဂိုလ်တွေတို့ကလည်းတက်ခံတယ်ဒါပေမဲ့ဘုဒ္ဓဘာသာတော်ဝင်ချင်းမှာကြီးပွားခဲ့တဲ့ပုဂ္ဂိုလ်တွေတို့ကငရဲကြီးတွေပဲအခုတည်းကနိဗ္ဗာန်ရောက်မှာနတ်ပြည်ရောက်မှာလို့ပြောရင်သူဘယ်လိုလုပ်လဲခံရလဲသူတော့လက်မခံဘူးလို့ပြောတယ်ဘာပေါ်လဲတို့လည်းခါတော့ပါလဲအဲ့ဒီတော့ဒီကောလာ existentialism ဘာလာမလို့သူစကားလုံးဒီမှာတော့ငါအားရမပြောနိုင်တော့ဘူး။ဒါတွေကပြောရချက်တယ်။တော့ဒီဘဝဌာနတွေမှာငါပြောပြမယ်။တော့ငါတို့ကတိုင်းတာအမေမေးတဲ့နေလုံးတွေပဲတိုင်းတာ။ဒီအမေမေးတဲ့နေလုံးတွေမှာမြင်ရမရှိဘူး။သူတို့ကစီးရင်စီးလေးတွေစီးရင်မဖြစ်ဘူးဆိုရင်ဘီလီဗ်မဖြစ်တော့ဘူး။ဆရာကကောင်းပြီ။သူကမှန်မလို့စမပေါ်တယ်တော့ငါမလို့စတဲ့ပုံကမှန်မလို့တဲ့ဇဝေးတွေတဲ့မှာမြေကြီးတွေမှာမဆင်တွေတဲ့မှာပိုးတွေရှိတယ်ရေတွေထဲမှာလည်းပိုးတွေနေမတော့ကြနဲ့ဒါယောဂါတွေလို့ပြောအဲ့ဒီလူကိုယူလို့မပြောဘူးပြောတယ်လေအဲ့ဒါသူကဒီမှာမလုပ်ဘူးလို့သူမြင်တာသူမျက်စိနဲ့သူမမြင်ဘူးအဲ့ဒီလိုပြောတော့ပြောတဲ့လူကဖြစ်တယ်အယူတဲ့ကဲဒီတော့မဟုတ်တော့ဘူးလေမဟုတ်တယ်ဘယ်လဲဘယ်လိုစားတယ်မှာဘာဘုံမှာမပါဘူးဘုရားကလည်းမအောင်ပဲအဲ့ဒီလိုပြောတာဆိုတော့ဘုရားကသူမြင်လို့သူပြောတာဆိုတဲ့အခါကျတော့ဘုရားကပြောပြတယ်နော်နောက်ပိုင်းကျတော့အခုတကယ်လည်းဒီမှာလူတို့ရဲ့သဘာဝနဲ့နော်မိုက်ခရိုစကုပ်တွေနဲ့အီလက်ထရောနဲ့ဒီလိုလေးလောက်ရတယ်နဲ့ကိုတိုက်ပါကြည့်အောင်ကိုစစ်လို့မမြင်ရဘူးမမြင်ဘူးလားမြင်တော့ဘာလို့လဲ။ဒီလိုတွေပဲကြည့်ရဟိုဒီလိုတွေကြည့်မရှိဘူးဆိုလို့ရှိရင်လည်းအခုလူတွေဘာလဲဖြစ်ရလဲ။ဘယ်ရောက်ကြောက်သွားတာဒါပြည့်လဲတိသွားပြီဘယ်သူ့အခုနဲ့လဲမှန်လို့ဘူးနဲ့ကောင်းပြီဒီလူသားတွေနေတဲ့ဂျိုဂဘာမှာတပါနောက်တဲ့ဂျိုဂဘာတွေရှိတယ်ဆိုတော့လည်းတဲဆိုတယ်ကြည့်ပြတော့ပြောနေပြီရှိကုန်ပြီဆိုတော့တို့ဘုတို့မျက်လုံးနဲ့မမြင်ရတဲ့အရာဘာကြောင့်ဒီနေ့လူတွေလက်ခံတယ်လဲတို့အမေမွေးတဲ့မျက်လုံးကိုဒီမန္တစစ်ခုလို့ခေါ်တယ်မန္တစစ်ခုဆိုတာအမေမွေးမလာတော့ပါကြာရင်မမျိုးလို့မြင်မှလည်းကြားလာတယ်ဟုတ်တော့မလားဆိုတော့အမေမွေးတဲ့မျက်လုံးလောက်နဲ့တိုက်ခေါ်ပြီးတော့ပြောလို့ရှိရင်မမှန်ဘူးနော်ဒါဆိုလို့ရှိရင်တိတ်တော့ဘာလို့ယုံတယ်နော်ဘုရားကလည်းပြောပြဒါကနတ်ကြီးကိုရောက်လာတဲ့နတ်ကြီးဆိုတာဦးစိတို့လိုယုတ်ချမ်းမဟုတ်ဘူးကံအားကောင်းတော့တိမ်တိုက်ကြည့်လို့နုညံ့နေတဲ့ခန္ဓာကိုယ်ရှိတာဒါကြောင့်လူကြီးကိုတရားနာခြင်းကိုဆင်းရဲမတတ်ရယုတ်ချမ်းသူခံရတယ်သူ့ကိုမလုပ်ရှင်ဆုံးပဲမကြိုက်ဆုံးပဲတရားနာခြင်းလုံးလို့ဘုရားဖူးရှင်လုံးလို့ဒီအကျဉ်းစားကြီးကိုခံကြည့်ရတယ်ဥပမာပြောမယ်ချမ်းသာရပုံမှန်နေတဲ့ပုဂ္ဂိုလ်နဲ့တန်တန်ပြန်ပြန်နဲ့မိုးမိုးကြက်နဲ့အစားတော်ပြီးပေါင်းခြင်းမှာကြီးတဲ့ပုဂ္ဂိုလ်ကနော်ဦးစိတို့ဥပ္ပလာလို့တင်ဟန်းကျွန်းလို့ယထာလမ်းပြီးပါမစင်းနေပို့လို့ပေါ်လို့နဲ့တခါတည်းအညစ်ပတ်တွေအချီရွေးတွေနဲ့အဲ့ဒီအကုတ်တော့အဲ့ဒီလူတစ်ချက်ချက်ကိုသွားခိုင်းတယ်ဆိုရင်မတက်တာလို့သွားရရင်အမြန်ဆုံးပြေးလာတယ်နော်အမှန်တမ်းမှချုံးဖို့တဲ့နော်လူညံ့ပါလေဆိုတဲ့အဝတ်ထည်ကိုဝတ်တဲ့ပုဂ္ဂိုလ်ကိုအမှန်တမ်းကြမ်းရှာပြီးတော့ဝတ်လိုက်ရင်သားတော်ဘယ်မှာလဲအဝတ်ထည်ဂုံကြီးအကြီးကိုဝတ်ခိုင်းရင်ချက်ပါမလားချက်ပါတယ်ချက်ဒီတိုင်းတက်တယ်လူကြည့်လာအဲ့ဒါလေးဆိုတယ်ဒါကြောင့်မလို့သူကလူပြည်မှာရက်လို့ရတယ်နော်နတ်ကိုထိုင်နေတဲ့ပုံကိုရေးဆိုရင်ဘယ်တော့မှမမှန်ဘူးနုလုံးလို့တဲ့တဲရဲကိုရေးတော့လို့စိတ်ဆင်းသွားတယ်ဒါကြောင့်သူကဘုရားရှင်နဲ့မတက်လက်ရပြီးတော့မှညံညံခတ်တုတ်တုတ်လေးနဲ့ခတ်တုတ်တုတ်လေးနဲ့ပြန်သွားတာနော်အဲ့ဒါမျိုးဒါတော့ဒီသူကအဲ့ဒီလူပြည်မှာသူတို့ကိုမြင်လို့ရအောင်လူတွေကိုမြင်စေခြင်းအဲ့ဒီလိုအယုတ်အကျဉ်းကိုဟာဒီသူတို့ရဲ့ခန္ဓာကိုယ်ကနုညံ့လုံးလို့ဦးစိတ်ဟိုတဲ့ကပြောပြီးနော်ကြည့်ရတာနာပေါ်တော့ငန်းလိုကြဖြစ်တဲ့ချိန်မှာဓမင်းဆိုင်တဲ့ချိန်လွတ်တာလေရှက်နေဆိုနေသွားအဲ့လောက်လို့လားအဲ့တလောက်လို့ရခန္ဓာကိုယ်ဦးစိုးမြင်လို့ဘယ်လိုမြင်လဲ။ကိုင်ကောင်းပြီလေမြင်ရတယ်မြင်ရပါဘူး။ဒါပေမဲ့လေရှိတယ်ဆိုတာကြည့်မြင်လို့ရတယ်မြင်ရပါဘူး။ဒါဒီစဉ်းစားမှာပေါ့။ဘယ်မြင်ရလဲမရှိဘူးလို့ဖြစ်နေမှာမလား။နော်။ဘုရားကလည်းဒါကြောင့်မလို့နောက်ဘဝကြီးကြောင့်မရဲ့ကြောင့်မိဘကြောင့်ဟုတ်မယ်ဆိုလို့ရှိရင်တေချာပြီးမှဟောတယ်။ဘာဖြစ်လဲလဲ။သူတည်တိုင်းဟောလို့မရှိဘူး။လူရအမှုတို့ဖြစ်မှာဆိုလို့အတင်းမြဲနေမှာအဲ့တော့မမြင်တဲ့မရှိဘူးလို့မပြောနဲ့လို့မမြင်တဲ့မရှိဘူးဆိုလို့ရှိရင်ကိုမသိလို့မမြင်လို့ရှိရင်ကိုခေတော့ကိုရုံကိုခက်ခက်ခက်တယ်တော့မဟုတ်ဘူးလားအမေရောမမြင်တာအဖေကမြင်တာ
ถ้าจะมุ่งเรื่องช่วยเจ้าสาวที่อันนี้วันนี้เราใช้เงินอันนี้การุ่งเช้าอันนี้มาทำเพื่อนมาตีจ้าวเนี่ยเนี่ยเนี่ยเนาะอะไรเจ้าโอเคเราพูดอยู่พักแต่เก็บเลยเนาะอันนี้เราตีจ้าวดูการงานเนี่ยเพื่อนมาตีจ้าวเพื่อนมาดูการงานไม่ใช่ไม่ใช่แต่เราไม่มีเงินแต่ถ้าเราได้เงินเราหน้าตาอย่างที่เราจะมาไม่เราไม่ที่มาไอ้ตัวเจ้าบ่าวเลย ตาตาอย่างที่จะมาเลยไม่ได้อยากเลยไม่เราไม่ที่มาหรอกเลยไอ้เรามาเลยตาตาอย่างที่จะมาเลยไม่ได้อยากเลยไม่เราไม่ที่มาหรอกเลยไอ้เราไม่รู้มาเลยตาตาเชื่อไหมเนาะอันนี้อะไรอาจารย์รู้รู้ได้กับเจ้าอะไรเนี่ยรู้ว่ามีมาเลยตั้งแต่งานที่รู้เชื่อใจตั้งแต่ที่รู้เลยมันยังอะไรอย่างนี้เราไม่รู้สรุปอันนี้ชื่อเนี่ยเนาะอาจารย์นี่เราที่เสียเนี่ยเนาะอาจารย์ก็ทำเสียเนี่ยชุดมันเป็นการเนาะที่จะเรียนรู้เรามา เนาะเราการมันมีเรื่องนี้อะไรมันชื่อเรื่องมันมันเนาะแต่เราไม่ได้ดูที่เสกีโบ้ไอ้เดี๋ยวพี่เด็กทำมาชื่อเรื่องอะไรมาชื่อเรื่องใดเลยเนี่ยเดี๋ยวนี้ชูเนาะไอ้รู้ไหมเจ้าเดี๋ยวเราเรื่องคุยเรื่องคอร์เรียที่ปากคอมเลสโซลูชันนี่มีอุปนิยายบาดาอุปนิยายมาเลยเนาะแต่เจ้าที่อุปนิยายชื่อเรื่องอะไรมาเสกันเราจะคุยเรื่องชีเรื่องสุดละมีอะไรมาเลยจะคุยเรื่องชีเรื่อง ทำไมเป็นโรนาโบราโรเอลิสุกบาซิโคลายเนี่ยโรนาโบราโรนาโบราเนี่ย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 
เสร็จได้ขึ้นเสร็จได้ขึ้นแล้วเสร็จเนี่ยตัวเปลี่ยนอดุรุปอแล้วอดุรุชุบแล้วบรรทุกก็นี่พันโหเรลงไปเลยสมมุติชุบขึ้นมาจ้ะเนาะสึกก็บรรณาจ่าอยู่ในไอ้มันตะไคร้เนี่ยตรงนี้เลยปอนเนาะตะไคร้เนี่ยชื่ออะไรขึ้นมาเนี่ยตะไคร้เนี่ยเราก็ชุบอ่ะพอรู้ป่ะแต่สมมุติเสร็จแล้วแล้วเค้าเลิกไปแล้วว่าบรรทุกก็ไม่เกี่ยวหรอก ไอ้ดิโลเว่เสกอาชีพขึ้นมาสมัยตะเกเลาะดอฟเนาะอ่ะโลภะโลภะนะครับเนาะไอ้เจ้ารู้โลภะเนี่ยเสกในบ่าวโลภะเสกเนาะธรรมะก็โลภะตุ้มออกมาอายุไม่ใช่เสกนี่ใช่อายุหมดแล้วใจเนาะโลภะบ่าวไอ้โลภะก็บ่าวเสกนี่ก็ตื่นเกิดขึ้นโลภะเนี่ยลุกได้การจะเนาะเสกเนี่ยโลภะเนี่ยบ่าวโลภะเสกโลภะเนี่ยเสกเนี่ยบ่าวโลภะเสกมานะเนี่ยเสกเนี่ยบ่าวมานะเสกพอรู้ป่ะไอ้ดิโลเช็ดอ่ะ ดาราเสกก็ติดแต่ตะบาวะตะคู่เว้ยตู่ได้ซิยปิ้วๆเปียงๆวนแต่เนี่ยเนาะตะบาวะตู่มาชื่อเลยเสกอ่ะอย่างถอดเลยตู่ตะบาวะเป็นโหล่ะเออมันไม่อยู่แล้วสิรู้สึกเนาะดีเป็นเลยแล้วมาชื่อเลยคือเด้งนี่ป่ะเชี่ยวป่ะไอ้คือเด้งเนี่ยเป็นเลยแล้วมาเนี่ยไม่ต้องยอมย้ายสว่าจ่าได้ขาจ่าเนาะเป็นเลยแล้วมาชื่อเลยอมอเลยไม่ชื่อล่ะ อันนี้ชื่ออันนี้เนี่ยดิคือเดมบ่ตะชัดพี่ตะชัดพี่ตะชัดจ่ามาย้ายได้ขาจ่าတော့กัดเลยกัดมาย้ายတော့ซွဲเลยซွဲมาย้ายတော့ซွဲเลยซွဲมาย้ายတော့มาเลยมาแล้วย้ายတော့ซ่อเลยคายุอขอนเนี่ยอโปก็อหมอเนี่ยอะกูกัดตัวได้เมมมงเลนี่เต้มมงเลนี่กัดตัวได้ขาจ่าคายุเด้เนี่ยอย่างปอเด้ล่ะใช่ป่ะครับแล้วคายุเด้น่ะมาหมดเลยคายุเด้น่ะมาก็ดิคายุเด้นี่โหย่าได้ขาจ่าอะโดเว้สิเนาะ คือเส้นตัวตัวเย็นขวาเนาะก็ว่าอาจารย์เนี่ยซะอาจารย์เนี่ยซะแล้วก็จะเอาประมาณนี้รู้ปุ๊บกี่กว่าเนาะแล้วก็ดุริยะดันซาก็ว่าเนี่ยชัดซะเลยซะแล้วก็จะเนาะบาชุบาไปเลยสิเนาะวาแจ่นๆอนุยองเนี่ยวาแจ่นๆนี่จะชื่อเรียกปอล่ะเนาะไอ้นี่ก็เนี่ยจะเสร็จซะเนาะวาวาเนี่ยชื่อเรียกย่อพี่ไอ้นี่ก็เนี่ยจะเสร็จซะได้แก่ขาจังมาตู้เนี่ย origin เนี่ยอภิชอบขึ้นน่ะแล้วคือเส้นที่ อันนี้ดิอเมริกาปุ๊บดิบาดิอะไรชื่อเนี่ยบาอย่างเลยสรอกอเปลี่ยนไปกับอโมดิจอกขึ้นน่ะแล้วรู้สึกว่าบางคนเนี่ยมาชื่อเนี่ยโลภะโลภะนี่อย่างสมมุติอตอมันจะจ่ายไม่จ่ายอยู่กันไม่จ่ายออริจินเนี่ยเสร็จแก่ชูเซนป่าวเว้ยเนี่ยดันตะบาวะเนี่ยเปี่ยวงบเลยมาบางคนไม่เชื่อแล้วรู้สึกดีกว่าบาเนี่ยกว่าอัตตนะดีกว่าเนาะรู้เวทนาอันวาเนี่ยขวากันจะมาดีโลภะเนี่ยตลอดตลอดตลอดนี่ตัวเลยกว่ากว่าจ่ะกว่าจ่ะตัวได้กัน
ကျောင်းကျင်ရောက်တဲ့အခါကျတော့မယောက်ဘုရားခင်ဗျာကဘယ်မှာလဲကားနဲ့လို့သိပြီဆိုမယ်နားအရင်စတယ်ဒိန်းစံကောင်းရင်းနေရှိပါတယ်မဟုတ်ဘူးလားဘုရားရှင်ဘာတွေပို့တာတွေ့တာတော့ကောင်းဖို့ပါဘုရားတရားနဲ့စားဖို့လားတိတ်နေတယ်အဲ့တော့အဲ့ဒီကနေပန့်ထုတ်လိုက်တဲ့အခါကျတော့ကိလေသာညာကတဏ္ဍာဒေါသတွေနဲ့ပန့်ထုတ်ရင်မျက်နှာကြီးမယ်ညူပုတ်ပြီးတော့မှာပါတယ်ကိလေသာဆင်းနေတဲ့တွေ့ကိလေသာ
တဲ့သွေးတွေဟာခန္ဓာကိုယ်အသီးအသီးအတက်ကအတက်ကအဖျားတိအောင်ဖြေစားတော့ဆုံးအကုန်လုံးရောက်တော့အဲ့ဒီဆဲလ်တွေနဲ့တွေ့ကြည့်ဝေးရတဲ့ခန္ဓာကိုယ်ရုပ်အစိမ့်ပဲအားလုံးကလည်းကြီးနေတယ်။မျက်နှာတွေလည်းကြီးနေတယ်။ဒါကြောင့်လို့သူ့ကိုကြည့်ရတာဟာနဲ့ကြည့်ရငါစိတ်ချမ်းသာလိုက်တာနဲ့အေးချမ်းတဲ့ပုဂ္ဂိုလ်ရဲ့အမွေးအသွေးကိုမိမိမခံစားရဘူး။ခံစားရတယ်။တရားဒီဘူးမှာရေကန်ကြီးနောက်ရောက်တဲ့အခါကျတော့ရေကန်နဲ့ကပါလာတဲ့မတ်ချာကမိမိကိုလာတွေ့ကြည့်တဲ့အခါကျတော့အေးတဲ့အရာတွေမိမိမှမခံဘူး။အဲ့ဒီလိုပဲအေးချမ်းတဲ့ပုဂ္ဂိုလ်ရဲ့လက်တာတက်တယ်နော်။စိတ်အကြည်တက်တယ်။နော်။ရာရာကဲလို့အေးချမ်းတယ်ကိုရှိကိုခတ်တယ်။အဲ့ဒါကြောင့်အဲနဲ့ကြည့်ရအေးလိုက်တာငါလည်းနဲ့လို့ဖြစ်နေတာလေကိုကြတော့မအေးနိုင်ဘူးကိလေသာတွေတော့ပဲရှိဘူး။ဒါကြောင့်တေကိုစိတ်တဘာဝမှာမိမိငွေရင်းဖြစ်တယ်နော်။ဖြူစင်တဲ့ဓာတ်တဘာဝအေးချမ်းတဲ့ဓာတ်တဘာဝကိုဝိပဿနာနဲ့အလွားနဲ့အလွားနဲ့ပါနောက်ဆုံးကြတဲ့ရာရာဖြစ်ပြီးဆိုကြပါစို့။နောက်ဆုံးအမြစ်ပါတက်အောင်ပဲတက်လိုက်ပြီဆိုတဲ့အခါကျတော့ထို့ပုဂ္ဂိုလ်တွေရှိကနေပြီးတော့မှအေးတက်တယ်လို့စဉ်းလို့ခံစားရတယ်။ဒါကြောင့်မလို့မြတ်စွာဘုရားကလမ်းမှာဥပဒ္ဒါကြီးနဲ့တွေ့တဲ့အခါကျတော့ဟေးတဲ့သူကပြောတယ်မင်းကြီးကဘာလဲအမြတ်အရုပ်ကြီးကလည်းခြိလိုက်တာတဲ့သူကမြင်တဲ့အတိုင်းပြောတယ်မင်းကိုကြည့်လိုက်အောင်လည်းတောက်လို့ပါလားတဲ့မင်းဆရာကလည်းမင်းမယ်တရားကျင့်တယ်ငါပြောစမ်းပါတဲ့မြတ်စွာဘုရားပြောခဲ့တဲ့အချိန်မှာဒါကအာဏာမဲ့ဇိနာတော့အဲ့ဒီလိုပြောတယ်ဒါတော့သူကနောက်ပိုင်းကျလို့ရှိရင်သာသနာကိုရောက်လာမှာမြုပ်ဦးပြီးတော့လမ်းမှာတနေတက်တက်တွေ့အောင်သွားတယ်။အဲ့တော့မြတ်စွာဘုရားဘုရားဖြစ်လာတာလို့ရှိတယ်။ဆိုတော့နာမညလူတွေကဒီကိလေသာကိစ္စနဲ့ပုံကိုတွေ့ရင်ရိတ်စားမိတယ်ဒီလူရဲ့အရေးတက်။ဒါတော့ကောင်းပြီ။မိမိတို့ငွေရဲ့ရှိနေတဲ့စိတ်ဟာကြီးကြီးနဲ့ကြီးလေးနဲ့စိတ်ဖြစ်တယ်။ဒါဆိုလည်းစေတသိက်လို့ခေါ်တဲ့လောဘဒေါသအယောင်ဆိုးမှုတွေကြောင့်ပြည့်စုံတဲ့စိတ်တွေဟာမြင်သွားတဲ့စိတ်တွေ၊နောက်ကြည့်တဲ့စိတ်တွေ၊ပူပန်တဲ့စိတ်တွေဖြစ်နေတာ။ပူပန်တဲ့စိတ်ကတော့နောက်ကြည့်တဲ့စိတ်ကြီးသွားနော်ကြီးတော့လှုပ်ရှားနေတဲ့စိတ်တွေငြိမ်းကြသွားအောင်ပါမိမိတို့အဲ့ဒါကိုရှုမှတ်ချင်းပြုလို့ဘောဓိယာနဲ့လုပ်မစရင်ငွေရင်းပြန်ဖြစ်တဲ့ငြိမ်းတဲ့အေးတဲ့ကြီးတဲ့စိတ်ကိုပြန်ရနိုင်ပါလေအဲ့ဒါကိုရောက်တော့ဝိပဿနာမှာတပါအခြားမရှိပါအဲ့ချန်တဲ့ဒုတိယပိုင်းမှာတော့တာမစစ်အောင်နော်ဆက်ပြီးတော့မှာကြတယ်တာဒုတာဒုတာဒုစေတနာဝိပဿနာပြီးတော့ဒီဒီလိုလည်းပဲဆိုရချင်းချင်းပေါ့နော်ဒီရဲ့အဓိကဒီဆရာတော်များကတရားဟောတဲ့အားတွေမှာပါဠိလေးတွေတောင်းရင်လည်းခုတ်ပဲသိမဆိုင်တော့ဘူးနောက်ပြီးတော့ဒါလေးတွေကရှိတဲ့အတိုင်းပဲဒီလိုလေးမှတ်ရဲဆိုတာလေးကိုကျမ်းစာရှိတယ်လို့သိအောင်လုပ်ပါနောက်တစ်ခုဒီတိရိစ္ဆာန်တုတ်တန်ကြီးရဲ့အမတန်ကျေပြတ်နေခုဓမ္မနုပဒနာဓာတ်ကိုပါလို့နော်ဓမ္မနုပဒနာကျတော့ဘာမျိုးလဲသာမျိုးရှိတော့ဒီတော့ဓမ္မနုပဒနာဆိုတာကသဘောတဘာဝအားလုံးကိုကာပါဖြစ်တယ်ဒါပေမဲ့ဒီဓမ္မနုပဒနာကနေပြီးတော့ကာယနုပဒနာခန္ဓာကိုယ်ရုပ်ပိုင်းဆိုင်ရာကိုတစုဖွဲ့ပေးလိုက်တယ်သူ့ထက်အပ်ပေးလိုက်တယ်ဝေဒနာဒုက္ခတနာခံစားမှုကိုသူပေါ်ပြလိုက်။စိတ်ဓာတ်ဒုက္ခတနာသူပေါ်ပြလိုက်တယ်။သူ့အတွက်ကသူပေါ်เนาะ။ဒါပေမဲ့တကယ်တမ်းပြောမယ်ဆိုအားလုံးကိုချုပ်ပြောဓမ္မဒုက္ခတနာအကုန်ပါ။ဓမ္မဆိုတာသဘောသဘာဝကိုပြောတာ။သဘောသဘာဝဆိုတာဘာလဲရှင်။သူတို့မှာဖြစ်နေကြ
she wrote tones and the words of our Vekana characteristically go individually she and she had the Bawa with her Oma Narmi Maya she said maybe look at what you come and say good at it you come out of ADP you come out of Saji you come out of Foreman and you look at him and they will be the little bit too many to the body to be that and as you see that I call out the body to the body to this one and it's the words of our Alo Dhamma Dhamma Nature သဘာဝတရားဟုတ်လားအဲ့တော့ဒီနေရာမှာတော့ကာယနဲ့ပတ်သက်တာပတ်သက်သွားပြီးဝေဒနာနဲ့ပတ်သက်တာဒီတံပတ်ပြလိုက်ပြီးစိတ်နဲ့ပတ်သက်တာပတ်ပြလိုက်ပြီးကျန်တာကိုဒီကသိမ့်ကျုံပြအားလုံးပြောပါမယ်ခြေထဲခြေပြနဲ့လက်နဲ့လက်နဲ့ပါတယ်ဒါကြောင့်အဲ့ဒါကိုတော့ဒီဇေဘတ်နဲ့နောက်တစ်ပတ်နှစ်ပတ်ဖွဲ့ပြီးတော့ပြောပါမယ်အခုကျန်တဲ့လေးစားကောင်းတဲ့လောက်ပေါ့နော်အဲ့ဒါကိုတော့ဒီ
말하는 호수 라니시에는 마저도 호수 그룹과 말이요 니와라나 거지가 니와라나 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 아들 우리 공이 되는 카드 아 니와라나 대하리 페이소니로 서로 페이소를 쓰는 자기로 말하고 내 마음이 안 먹어 다음에 꽤꽤 떠오네 꽤꽤 꽤 떠오네 서로 우와 우와 나와라 앵이로 만나게 보고 들어가 앵이 뒤집어 제하려면 그냥 잘 들어가 나랑 나 보고 가면 안 돼요 이 앵이가 막 여기 나를 안 돼요 내가 나랑 들어오실래 ကုလုကုလုဖြစ်သွားတယ်တက်တက်သွားတယ်ဆိုတော့အဲ့လိုအဲ့လိုမျိုးရေခံလို့ရှိရင်ဒီ language barrier ပေါ့ဒီ language တရားဒီစကားလုံးတွေ transfer ရခံသွားတယ်ဘာတော့မှမဟုတ်ဘူးကိုယ်ကအားမလို့အားမရဖြစ်တယ်အဲကြောင့်အသုံးများတဲ့စကားလုံးတွေကိုကျန်တဲ့ချက်ချက်ပြီးရေမောင်းအောင်လုပ်ရအောင်နော်ဒီဝေဒနာဆိုတာဘာလဲဆိုရင် ဒီနေ့ခလုံးကြောင်းရတာထားတော့လဲဆိုတော့ပြောလို့လမ်းတယ်ဟိုလိုက်ဖြစ်တယ်လိုက်ဖြစ်တယ်ဖြစ်နေတယ်အဖြစ်တမားတယ်ဟောအဖြစ်တမားကိုညီဝင်တာပဲဒါတော့လူတွေဟာအလုပ်ကုလုပ်တော့မယ်အတွက်တရားနိုင်ငံကိုပြောကြပါအဲ့မိမိလုပ်တဲ့ကောင်းစားစေတဲ့မှာလာပြီးတော့မှအနောက်ရှိတဲ့တမျိုးပြီးတမျိုးပြီးတော့ပြောတာဒါတော့တရားနိုင်ငံကိုတရားထိုင်တာတက်အောင်အမျိုးမျိုးနှောက်ရှက်လို့ရှင်ဒီလိုအဖြစ်
ပေးတဲ့ပင်သမားဟိုကပိတ်ပြန်မယ်ရှောက်ပိတ်တာเนาะအဲ့ဒါလို့ပိတ်ဆိုတားစီတဲ့တရားကိုစာလိုကနိဗ္ဗာန်ခေါ်တယ်။ဒါကြောင့်မို့သူပိတ်တာဘာတွေမှာဘာတွေနဲ့မပိတ်တယ်လဲသူရဲ့ပိတ်ဆိုတဲ့အရာကငါးမျိုးရှိတယ်เนาะဒါတော့နံပါတ်၁ကပါဠိလိုကာမေသံဃာအဲ့ဒါလေးအတန်တက်တာမဟုတ်ဘူးဆိုတာပါဠိစစ်စစ်အတန်တွေပေးထားတယ်။ဒါနဲ့စလုံးတစ်ထိုင်တော့မဟုတ်ဘူးတော့မဖတ်တတ်ဘ
mes sandas. Karena mana lo kama le sandas tu perlu lain, nene pusing. Sandas sudah dibi dah, kama sudah dibi. Ayo mama le kata ha, kata dek jalu pusing ye, mes sandas. Tapi orang nampak ni belum nampak ni ngah. Lojin tong dah tayar ni dek, tapi cekai mu dan halo bah. Kemana lagi shock kama dia shock saya ni. Nampak tu kalau ngaji kama, dan halo bah. So lo kuzen tu mah. Kami lekong ini tuan, nenek di mama sini. Kita tu kan, sebelum ni ada berdua kita ni, cak dia tu masih ingat orang senang nak makan. Tapi lekong ini ada perihye batu. Perihye tu seraga, perihye seraga. Ada berdua kita ni, sebelum ni piang piang tu kan. Tapi macam kita tu nyamazan apa kan? Perihye tu jika mayang garis kan, jika tu perihye garis kan. Kita pun lelak pernah, kita pun. Kami tu ada perihye kan, tapi ada perihye kerap. Sebelum anda ada berdua malu ya, di dalam tu mesti di dalam sumber mana kahre, macam tu. Oh, dalam di dalam tu dia ada, kalau dia macam tu bawa video kan, kalau dia yang boleh. Dalam mesti main dalam itu barang, dalam itu macam dah, dalam itu orang itu dah. Tapi lawan dia kasar macam tu, macam tu orang nasi orang ada, tak kubur kubur tu dia ada. Tapi kalau dia yang ni, no. Dia ni dulu berdua jadi tak ada lagi. Tanya ni tengah ni, tapi dia cik yang ni sudah bolong kiri kan, dah lama dia. Jangan kau ni tak kau ni dia tonton ini nak cari bismillah tu dah dalih ni. Tapi dia kau beli lupa ye, dia beli tu beli lupa orang. Sebelum ni aku nak dia beli tu beli lupa orang. Tapi lepas macam apa? Allah. Kau ni nama dia, nama dia diurutkan. Kami sanda diurutkan tu lupa ye, kita lupa lupa orang.
နောက်တစ်ခုကရာပါဒဒီစကလုံးကတော့ကြားလို့ကြားရာပါဒနိဗ္ဗာန်စေဆိုးစေပြေစေညေဘုံဒီညင်းဆက်တတ်ပြလို့မှုဒေါသအဲ့မှာဒေါသမှာကျွန်တော်ဒေါသဆိုရင်ကျွန်တော်သိတာအတက်ဒေါသအတက်ဒေါသတော့သိတယ်ဩ negative နဲ့ positive ဘာလို့ခေါ်လဲအဲ့လိုအဆုတ်ဒေါသကြောက်ရွံ့ခြင်းထိတ်လန့်ခြင်းကလည်းဒေါသပဲဒါပေမဲ့စိတ်ကဆုတ်သွားတာကြောက်သွားတာဖြစ်တဲ့အတွက်အဲ့ဒီလိုဒေါသမျိုးကိုကြာဥစ္စလို့ဗမာလေးသိနေတယ်အဲ့ဒါဒေါသပဲဒါကြောင့်မို့ဒီချက်မှာဟိုစိတ်ညစ်တယ်လို့စိတ်ညစ်တယ်လို့ဆိုတာအဲ့ဒါဆုတ်လာတာဟိုကောင်ကတော့ရှူတိုင်းနေတဲ့အခါထောက်ပေါက်ပွဲလာဆိုတော့တက်ကြွတဲ့ဒေါသကိုသိတယ်ဆုတ်နေတဲ့ဒေါသကိုမသိဘူးဒါတော့ဒေါသမှန်ရင်တစ်မျိုးလုံးနဲ့ဆိုင်တယ်ဒါတော့ဥစ္စလို့စာပေမှာကဆုတ်နေတဲ့ဒေါသကိုကြောက်တရားလို့ခေါ်တယ်ဒါဒေါသပဲအဲ့ဒါသူကဘာဖြစ်လို့လဲဆိုတော့ကြောင်းနေဖြစ်သွားပြီ။ဟိုကောင်ကအရန်တက်လာ။ဘုံတိုင်းတိုင်းတစ်ခါရှူတိုင်းတိုင်းလာလို့ဒါအတက်တော့လာ။ဆုံးနေတဲ့ဒေါသဆိုတာကျတော့ကြောက်တာ၊ခွေတာ၊အဲ့ဒီဘုံဖြစ်သွားတာတော့မှာ။ဟောအဲ့ဒါတော့အဆုတ်ဒေါသနှစ်မျိုးလုံးပါ။အတက်အဆုတ်နှစ်မျိုးလုံးနဲ့ဆိုင်တယ်။နော်။ပြီးတော့ချင်းနာမိတ်ကဒီစကားလေးတော်တော်လေးရှင်းပါတယ်။လေးလံချမ်းမိတ်ကိုဘာလို့ခေါ်မလဲ။ချင်းနာမိတ်ကိုချင်းနာမိတ်ကဒီတော့တိတ်ချင်းနာမိတ်ကကြီးရလဲဆိုရင်အဲ့ဒီကြီးတဲ့ပုဂ္ဂိုလ်အကြီးကြီးတဲ့ပုဂ္ဂိုလ်ကိုအဲရှိပါဒီလူတွေကြတယ်နည်းနည်းလေးတွေကတော့မတွေကနည်းနည်းတိတ်ကိုယ်တွေကောလိပ်တွေမှာသင်ရတာအဲ့ဒီဆိုလို့လည်းဘယ်လိုလုပ်ပြောမလဲဒီနေ့တော့ဒီနေ့ကျောင်းသားတွေတော့နည်းနည်းဘာမှမသိအောင်နောက်နံပါတ်၄ကဩဒိဆာပုဂ္ဂိုလ်စာဆိုကြည့်ပါဦးဩဒိဆာပုဂ္ဂိုလ်စာဘာမှလို့ကြတော့စိတ်စိတ်ရရဲ့နောက်သားပါဘာတဲ့အဲ့ဒီမှာဩဒိဆာဆိုတာကပုံထဲကိုပြောင်းလို့ဘယ်လိုလဲပြတ်သွားတာအုပ်ဒေသကုတ်ကုတ်စာအဲ့ဒီစကလုံးမှာဗမာစကားမှာမှားနေတာရှိတယ်။တန်တရားကုတ်ကုတ်စာဖြစ်တယ်ပြောတာ။တခုခုမသေးကြဘူးဆိုသူကတွဲလို့ကတန်တရားကုတ်ကုတ်စာသိနေရတာပဲဒီကော။ဆိုတော့အမှန်ကတန်တရားနဲ့ကုတ်ကုတ်စာကဘာမှမဆက်မချားစီ။နော်။ definition တခြားစီပဲ။ကုတ်ကုတ်စာဆိုတာဦးစိတ်ဒီမှာအချင်းချုပ်ရေးတာ။နောင်တပူပါမှုအဲ့ဒီလိုပြောရင် remorse တို့ကို worry လို့ပြောတယ်။ဒါနဲ့ကာလာမဖြစ်ဘူးမှာ။ဦးစိတ်ကဒီမှာမှပြောတဲ့အတိတ်ပဲကိုအကောင်ကာလာမဖြစ်ဘူး။အဲကြောင့်ကိုယ်ကုသဆရာလေးကိုပတ်တာကိုယ်ကုသဆရာကပြီးခဲ့တဲ့အတိတ်ကကိုကထားပါတော့ညာကျမ်းမာနေတဲ့ဥစ္စာရှိနေတဲ့ချိန်ကမှာအာလူတို့တော့တိတ်ပြီးတော့ဝင်လေးပဲတာမလူပြီးမတန်းပြစ်တော့ဘူးပတ်ဆံနေပစ္စည်းဥစ္စာတွေဆုံးရှုံးလာကြမှာလူရှင်တန်းနေစကားပေါ့ငါပစ္စည်းရှိတော့ဘာလို့မလူပြရတာလဲဆိုပြီးတော့ကိုကိုအဲ့မလုံလဲရနေခြင်းလို့စိတ်ဖြစ်တာကျမ်းမာနေတဲ့ချိန်ကလည်းမကျမ်းမာနေလို့ကဘုရားတော်ကြောင့်ဒီကုသိုလ်လုပ်နေတာနဲ့အိရာရဲ့ဘုံဘုံနဲ့သေတော့မဲ့စေဝတ်ကလေးကိုင်ကလက်တုံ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 ကြပါအဲ့ဒီကျမ်းမာတော့အချင်းကိုပြန်ပြီးနောက်လာရအဲ့ဒီလိုဒါကနော်အချင်းရှိနေတဲ့အခိုင်နော်မကောင်းတာတွေကိုလုံးရနေခြင်းကောင်းတာတွေကိုမလုံးလက်မှုနေခြင်းရဲ့လို့စိတ်ပူပန်တာကိုကုတ်ကုတ်စားအဲ့ဒါအဲ့ဒါပြည့်မှာကျမ်းစာပြည့်ပဲဆောက်ဦးစင်းတော့တော့ပူပန်တယ်ဆိုရိုးရိုးပဲနားလေအမှန်ကဘို့ဘူးအကြောင်းတစ်ခုရှိတယ်ဒီမှာကိုယ်ရဲ့အတိတ်ကအကြောင်းကိုရှိခဲ့တယ်။နော်။လုံနေတဲ့အခွင့်အရေးတွေကိုလက်လို့ဆုံးရှုံးလို့အခုကြမှာပြန်ပြီးတော့ငါလုံနေတုန်းကမလုံလိုက်ရနေခြင်းလို့ဒီနေ့ကြမှာငါပြီးတော့ပူပန်တာ။ဟာမဟုတ်တာတွေကြတော့မကောင်းတာတွေကြတော့လုတ်ခဲ့တယ်။ငါဘာလို့လုံရတာလဲဆိုကိုယ့်ကိုယ် blame self blame လုပ်တာ။ငါဘာလို့လုံရတာလဲ။မလုံတဲ့ဘူးဆိုတော့မှအဲ့ဒီကိုလုတ်ခဲ့တဲ့အတိတ်ကိုပြန်ပြီးတော့ကိုယ့်ကိုယ် self blame လုပ်တာ။အဲ့ဒီပူပန်တာ။အဲ့ဒီပူပန်ရင်ကိုယ့်ကိုယ်စာတန်ရအောင်တော့ဒီတော့မဟုတ်ဘူးဒါကြောင့်မကြရဘူးခွဲပတ်ကြနော်ယုံကြည်တယ်ကဲဒီဖြစ်တယ်ဒါပေမဲ့ယုံကြည်လို့ပြောလို့ရှိရင်မပြည့်စုံဘူးခါကြောင့်ဒီကနေ့ဆိုတော့ပြည့်စုံပြီရှင်းနေကြည်နဲ့ပေါင်းတယ်ဒါရီကပေါင်းပါလားတောင်ဝေကတောင်ဝေကပြောလို့ရတယ်ဒါကတောင်ဝေကဆိုတာအကောင့်ကပြောတာ let's talk about later เนาะတောင်ဝေကကတော့သူကအကောင့်ကိုလည်းယူလို့ရတယ်သူကတော့မကောင်းတဲ့တင်ပြလို့ပါလားเนาะအဲ့ဒါတော့တော့မပြောကြဘူးဆိုတော့ definition လေးပြောချင်တယ်เนาะလောက်ခဲ့မိတဲ့မကောင်းတာကိုပြေပူပန်တယ်လွတ်သွားတဲ့အခွင့်အရေးမလောက်ခဲ့မိတာတွေကိုပြန်ပြီးပြူပန်တယ်အဲ့ဒါကိုကုတ်ကုတ်စာနောင်တကပူပန်ခြင်းလို့ခေါ်တယ်เนาะကောင်းပြီနောက်တစ်လုံးပါဆုံးအားရတယ် we see face အဲ့ဒီဘယ်လိုလုပ်လဲမဆိုပါဘူးနည်းနည်းကြားဖို့ရမယ် we see face เนาะသူကသူတောင်းဖြစ်တာဘာတွေမှဖြစ်တယ်လို့ဆိုရင်ဖယားတရားတန်တာကျင့်စဉ်ဒီလံမြေကိုတရားများမှာတွေးတွေးယူပါတယ်ဆိုတော့တော့ဘာမှမလဲဆိုဘုရားတရားတန်တော်ကိုပြောတာ။ဒေါက်တာမှာအတုမရှိတဲ့အတော်ဘယ်လိုလဲတိကျဆိုတာဟုတ်မဟုတ်ရလား။တာမင်းကညာလို့ရတယ်။ Omniscient ဘုရားဆိုဟုတ်ကဲ့။ဒ
ောင်းထူတန်ရဖြစ်တာလူတွေချက်ညက်တဲ့လူနော်ဒီဘာခေါ်လဲသူတို့ဦးဇင်းတော့ဘာလို့အစ်စီရမလုပ်တာလို့ခေါ်တယ် extraordinary human being လူသားတွေဘာလို့ချက်ညက်တဲ့လူသားဆိုတာဟုတ်ရဲ့လားဒါကဒီနေ့မှသားနေချင်တဲ့ခါကျတော့တို့လူသားတွေဆိုတာသာဝရဘုရားတွေရဲ့အောက်မှာရှိတယ်တို့ရဲ့တော့မကြည့်နိုင်ဘူးဆိုတော့ဒီတပ်မကြီးဘုရားဘောဓမဘုရားဒီတို့ယုံကြည်ထားတဲ့သာဝရဘုရားတခင်ကြီးတွေမြမကြီးတွေကျော်ပြီးတော့ညက်တယ်တိတယ်ဆိုတော့ဟုတ်ရဲ့လားလို့အဲ့ဒီလိုတန်ပြန်ပြဖြစ်တာသူပြောခဲ့တဲ့ကျင့်စဉ်တွေကလည်းပဲဒီဓမ္မတွေသစ္စာလေးပါးတွေပရိစ္ဆာသမုပ္ပါဒ်တရားတွေယုံနံတရားတွေဆိုတော့ဟုတ်ရဲ့လားသူရဲ့ဒရက်တာဘုရားတန်ခါတွေကကိလေသာတွေအကုန်လုံးတက်ဖြတ်ပြီးတော့မှကိလေသာတွေကကိစ္စနဲ့ရမ်းတာဆိုတော့ဟုတ်ရဲ့လားတန်တာဆိုတာတက်တာပြောရအောင်ဒါပေမဲ့ဒီနေရာတက်တာကလူမဟုတ်ဘူးကိလေသာပါလေအဲတန်တာတက်တာကိလေသာရောတန်တာတက်တာအလုံးကမြင်လိုက်တော့ပြန်ပါလေကျုပ်ပါပါရှင်လည်းမရပါဘူးတောင်ငယ်ရောက်တယ်လေတောင်ကျင့်စဉ်ကျင့်စဉ်ဆိုတော့ဒီကျင့်စဉ်မှာဘောဟုတ်ရဲ့လားဒီပြိဿတ်ဘုံမှာကျင့်စဉ်နေဒီတတိပဌံကျင့်စဉ်တွေဘောဟုတ်ရဲ့လားမိမိရဲ့ဒီ practice လုပ်တဲ့ method အဲ့ဒါကိုလည်းပဲတောင်းဖြစ်တယ်မယုံကြည်ဘူးပေါ့ဗျာနော်ပြီးတော့မှလည်းအဲ့ဒီကျင့်စဉ်တွေကိုကျင့်လို့လမ်းဆုံးရဲ့အသိဉာဏ်တရားဒီမဉာဏ်ပုံဉာဏ်ဆိုတာဘောဟုတ်ရဲ့လားရှိနေလားဒီလို knowledge ရှိဆိုတာဘောတကယ်ရှိတာဟုတ်ရဲ့လားလို့ဘုရားတရားဒါနာကျင့်စဉ်မေဖို့တရားတွေနဲ့ပတ်သက်ပြီးတော့တန်လျာဖြစ်တာကိုပြောတာအကြီးစားတောင်းဖြစ်တာတံကြောမယ်ချက်ရလို့ရှိရင်အတိတ်ကတန်တရားလူတွေဖြစ်တယ်ဆိုတာမဟုတ်ရလား။နောင်ဖြစ်ကြဦးမယ်ဆိုတာမဟုတ်တာလား။အမျိုးမျိုးပဲဒါတွေကပြောမယ်ဆိုရင်ညာနေရဒါအမတိရောလည်းဥစဉ်တို့ပြ။တော့ဒါလည်းပဲညာဖြစ်တဲ့လူပဲ။အဲ့ဒီ၅မျိုးတစ်မျိုးမျိုးနဲ့မိမိအကောင်းလုပ်နေတဲ့အချိန်တရားလုပ်နေတဲ့အချိန်မှာလာပြီးနောက်ဖြစ်တယ်။အထူးသဖြင့်အခုနကမဖြစ်ကြီးလို့ပေါ့နော်။ကိုယ်လည်းတကယ်လုပ်တယ်။တကယ်ကိုမှစွန့်စွန့်ဆာဆာလုပ်ပါလေ။ငါဒီပြညာလို့ဉာဏ်မတက်တာမဖြစ်တာ။ဒီကျင့်စဉ်ဟုတ်ရင်မတက်ရမှာပေါ့တန်တရားကိုသူလည်းဝင်လာပဲအဲ့ဒါတော့ဖြစ်တာအဲ့ဒီလည်းဆက်သွားရင်သူမတက်တော့နော်အဲ့လိုမျိုးဖြစ်လာအဲနောက်ပြီးတော့မှတထားပါတော့နော်ဒါရီကတကယ်လို့တော့မဖြစ်တော့ပြင်းတာတွေပေါ်လာမယ်ဆာလောင်ကိုတက်မှုတွေပြောတော့အကကြောက်အမထမ်းမှမပြောရဒီကိုပြန်ပြေးရင်လာမယ်အာဒါရီကတော့အကျိုးမရှိပါဘူးသူလည်းတန်တရားတွေဖြစ်မယ်အဲ့ဒီမှမျိုးတမျိုးမျိုးနဲ့အနောက်ရှင်ဝင်တာအဲ့ဒီလိုအနောက်ရှင်ဝင်ပြီဆိုရင်မိမိရဲ့တွေးခေါ်မျိုးမြင်နေတဲ့အတွေးခေါ်တွေကိုသာတော့ကျင့်ကြံအားထုတ်နေတဲ့ကျင့်ကြံအားထုတ်မှုတွေကိုတော့တနည်းနည်းနဲ့မလုပ်ပြီလေချက်စီးပြီအနောက်ရှိတွေတွေးနေပြီအကာအကွယ်တွေလုပ်နေပြီလို့ပြောလို့ခတ်တာဒါတော့သူတို့ဒီချုပ်ပြောရင်တော့၅မျိုးရှိတယ်ဘယ်လိုမျိုးလဲ၅မျိုးအဲ့တော့အဲ့ဒီပါဠိလေးတွေနည်းနည်းလေးရင်းနေပါဠိလေးတွေဒီတစ်ခါကြည့်ရမှာကာမေသံဃာယာလာယာမြူရနာကျင့်ကြံရတာမြူရနာဘုဒ္ဓေသာဘုဒ္ဓေသာဘုဒ္ဓေသာအမိစီစာမိဝေနာမိဝေနာတည်းကိုကြားတော့မိဝေနာအဆုံးလက်ထက်ပြလိုက်ပါဦးဆရာအလုံးမောပါတယ်ပါဘာဒီဒီကဲနှလုံးစီတွဲနေတဲ့ဟာတစ်ခုရှိတယ်ချိနာနဲ့မိကကွက်ရင်ကွက်အောင်ဘုဒ္ဓေသာနဲ့ဘုဒ္ဓေသာကွက်ပြောတဲ့အလုံးပေါင်း5ပါးဖြစ်သွားတယ်ဒါပေမဲ့သဘောနဲ့အမှားတူတွဲပြလိုက်တာနော်စိတ်နဲ့စေတသိက်တွေရဲ့ချိန်ပိုင်းချင်းကိုတို့တစ်ခုစီကွက်ရင်ချိနာမိကကိုလည်းနှမျိုးပြောလို့ရတယ်သို့တော့သူ့တော့ပေါင်းလိုက်တယ်ဟုတ်ကဲ့ဆက်ကြပါဦးဆရာလေသူရဲ့နောက်ကတမိုင်းကြောင့် family ကတူနေလို့เนาะစိတ်ပြန်လို့တဲ့သဘောနောင်တဘူးကလည်းသဘောတည်ဒေါသ family ထဲမှာရှိတယ်เนาะဒေါသအိတ်တာဆရာကဘုဆာဆိုတဲ့အဲဝရဲနေပေါ့เนาะဒီအာလူကိုဖို့ဆိုပြီးတူနေတော့တူတဲ့အခါကျရင်ပေါင်းလိုက်တယ်အဲဒါကြောင့်တူလာတဲ့ခုပေါင်းလိုက်တော့အားလုံး၅ပါးပဲရှိတယ်လို့မှတ်ထားပါဦးကောင်းပြီလည်းရှင်းသွားကြပါဘာလို့လဲဒါမိမိတန်တန်မှာခုမှပါတရားထုတ်ရတဲ့ယောဂီများရင့်ကျက်လာပြီဆိုရင်ねပါရဖြစ်တယ်လေအချက်ပါစိတ်တွေတခုခုမိမိတန်တန်မှာပေါ်လာရင်ငါတို့ဒါတွေရှိနေပြီဆိုတာကိုလည်းသိလာတယ်ဥပမာများမကြည့်တတ်တဲ့ဒေါသတွေပေါ်လာလို့ရှိရင်ခန္ဓာကိုယ်တင့်တင့်တင့်နဲ့တုံ့လာပြီလားတုံ့တုံ့လာပြီသိလာဒါဆိုတော့ချစ်ချင်းလေးကငါ့မှာပါဖြစ်လာတယ်ဒေါသချစ်ပြီးမှသိလာမျိုးပြောတာနော်ဒါကတိဒါကမရှိလို့အဲ့ဒေါသကပျောက်သွားကင်းသွားလို့ဆိုရင်လည်းအော်ငါတို့ဒီဒေါသတွေခုနကပူပန်တုံ့လုံးနေတာပျောက်ပြီးဆိုအောင်လဲယောဂီကသိတယ်နော်ဆိုလိုတာဖြစ်ပေါ်လာရင်လည်းသိတယ်တောက်သွားရင်လည်းသိတယ်လို့ပြောတာနောက်တစ်ခါဖြစ်ပေါ်နေကြောင်းနိဝရဏများကိုတဲ့ပယ်နေကြောင်းဖြစ်သောတင့်တဲ့အာဆိုရယ်ဖြစ်ပေါ်လာခြင်းအကြောင်းဖြစ်သောမတင့်တဲ့သောနှလုံးသွင်းမှုအယောမိသောမနတ်မနတိကာအဲ့ဒါလို့ဆိုကြည့်ပါအယောမိသောမနတိကာဘ
ကောင်းတဲ့နှလုံးသွင်းမှုတွေဖြစ်နေလဲငါတို့ဒါတွေသွားတွင်းလို့ဖြစ်တယ်ဆိုတာကိုလည်းသိတယ်။ပြန်ပြီးတော့ကြောက်လိုက်လည်းပဲတင့်တဲ့နှလုံးသွင်းမှုတွေပေါ်လာတဲ့အတွက်ကြောက်တယ်ဆိုတာကိုလည်းသိတယ်။နောက်ဆုံးနောက်ထပ်ပြန်ကောင်းမပေါ်နဲ့အောင်အမြစ်ပါနှုတ်လိုက်တယ်အကြီးပဲပယ်ရှားနေတဲ့အရိယာမဲနဲ့ပယ်မယ်ဆိုရင်လည်းငါတို့ဒီကိလေသာတွေဘယ်တော့မှပယ်ပြီးပြီဆိုတာကိုလည်းသိတယ်။အဲယောဂီမှသိတာ။ဆိုတော့ချက်ပြောမယ်ဒီအထက်ပါနိဗ္ဗာန်က၅မျိုး၁မျိုးပေါ်လာ။ပေါ်လာရင်ပေါ်လာဆိုတည်တယ်။ကြောက်ရတယ်ကြောက်ရသည်ပေါ်လာတဲ့အကြောင်းတွေကငါဘာများသွားတွေးပြီးလို့ဘာတွေမတက်တဲ့လားလို့နှလုံးသွင်းဆင်ခြင်ပြီးလို့ပေါ်တယ်ဆိုတော့မတက်တဲ့ဆိုတာနှလုံးသွင်းမှုလည်းသိတယ်တက်တဲ့နှလုံးသွင်းမှုဖြစ်နေတာဒါကြောင့်လို့ကြောက်ရတယ်ဆိုတာလည်းသိတယ်ကောင်းပြီဒီကောင်းလို့ငါဘယ်ကောင်မင်းကြီးနဲ့အမြင့်ဖြန်တယ်လဲဆိုတော့အရိယာမေကိုရောက်ဖြစ်တယ်ဖြစ်တဲ့အခါကျထားပါတော့သောတာပန်ပရမဆင်ဝင်ပြီဆိုရင်ဒိဋ္ဌိနဲ့ဝိသိကစ္စပြတ်တယ်ဟောငါပြတ်သွားပြီဆိုတာလည်းသိတယ်အဲ့ဒါကိုပြောတာအဲ့ဒီလိုမြင်တဲ့ယောဂီလုပ်တဲ့ပုဂ္ဂိုလ်သူ့အချိန်နဲ့သူ့ဘာသာကိုသိလာတယ်ဒီပြောတာနော်အဲ့ဒီတော့ဒီနေရာမှာတခုပြောချင်တာဘောလတ္တာလေးနဲ့လောက်ထားတယ်အာယောနိသောမနတိကာရာယောနိသောမနတိကာရာနှစ်မျိုးရှိတယ်သူစတို့ဒီနေရာမှာယောနိသောမနတိကာရာအာတစ်လုံးချက်လိုက်အာယောနိသောမနတိကာရာနှစ်မျိုးကတက်တဲ့အောင်တန်ကအောင်နှလုံးသွင်းရင်ယောနိသောမနတိကာရာနော်အဲ့ဒါလေယောနိသောမနတိကာရာကြောင်ပြန်တာမတက်ပြအောင်နှလုံးသွင်းရတော့အာယောနိသောမနတိကာရာဒါတော့ဒီညမှာဓမ္မနဲ့ဆိုင်တာဖြစ်တဲ့အတွက်ဓမ္မနဲ့ဆိုင်တာအရင်ပြောပြမယ်သူစတို့လောကမှာရှိတဲ့သင်္ခါရတရားအလုံးစုံတရားဒီအိဋ္ဌာမမြဲဘူးဒုက္ခဆင်းရဲတယ်အနတ္တအဆုံးမရဘူးအတုကမတက်တဲ့သဘောတွေရှိတယ်ရေလို့ဘုရားကဟောတဲ့အခါမှာကိုယ်ကတိုင်းဆက်နေနေသွားတွေးရင်အာယောနိသောမနတိကာရာဟာဒီတရားတွေဆိုတာကဒါဖြစ်တဲ့သဘောတွေနဲ့ဖြစ်တဲ့သဘောတွေဖွဲ့စည်းလို့ရှိရင်လူတွေဆက်နေတဲ့အလိုချင်တာနဲ့ဖြစ်နေတဲ့သဘောကဖြစ်စဉ်ကြီးနဲ့ဆက်နေလို့ဖြစ်တဲ့အတွက်မကျက်ဘူးဒုက္ခတွေဒီအနစ်စနဲ့ဒုက္ခမမြဲတာနဲ့ဆင်းတာကိုပြောင်းပြန်လှန်သွားလို့မရတဲ့သဘောတွေအနတ္တကိုယ်သဘောဖြစ်နေတာကအတ္တနဲ့ဖြစ်နေတယ်ဒါလို့လည်းတကယ်ဖြစ်စင်တာအနတ္တအဲ့ဒီတည်းကြည့်တာနောက်ပြီးတော့ပါလို့ရှိနေတဲ့သဘောကပြုပြင်ထားနေတော့ဟုတ်တယ်လို့သူ့ပါလို့ပြန်ရမယ်ပဲသူ့သဘောကအတိုင်းထွက်ထားလိုက်တော့မတည့်တယ်အတုပါသဘောအဲ့ဒါကိုမိမိကအမှန်တိုင်းတွေ့ရင်တော့ယောနိတော့မနတိကာရာမကောင်းတာလည်းမမှန်တာကိုဒီမမြဲတာကိုမြဲတယ်ဆင်းရာကိုချမ်းသာတယ်အနတ္တကိုအတ္တနော်မတည့်တယ်ကိုသူ့ပါသူကတော့အဲ့လိုကြောင်းရဆိုရင်အာယောနိတော့မနတိကာရာလို့ဒါဓမ္မမှာတရားနယ်ပြမှာအဲ့လိုသုံးတယ်ဒါပေမဲ့အရင်ချက်မှာကြတော့ဖြစ်စဉ်တခုပေါ်လာလို့ရှိရင်အော်တိုမက်ဆန်နဲ့ကြည့်တာကိုပြောတာအကောင်းဘက်ကကြည့်။ဟောအကောင်းဘက်ကတော့တဲ့အစိုးရကတော့မကြည့်ကြနဲ့တဲ့တဲ့အောင်နှလုံးသွင်းရုပ်တော့မြေတကရာနားမပေါက်ကွာမတော့ဘူးလား။ဒါလည်းမှားတော့မကောင်းဘူးပဲ။ပြစ်စလို့ကဖြစ်စေလို့ဖြစ်လာရင်အစိုးရကကွာမကြည့်နဲ့။အစိုးရကကွာကြည့်လို့ရှိရင်အဲ့ဒါဟောကဖြစ်လာမဲ့အကောင်းတွေအကုန်လုံးကလည်းမိမိကအစိုးရတော့ပေါက်ရင်းကနေပုတ်ကြည့်လိုက်တဲ့အတွက်အကောင်းဖြစ်မှာ။အစိုးရဖြစ်တဲ့ကစားနော်အကောင်းတွေကလှည့်ကြည့်ရင်အဲ့ဒီအစိုးရအကောင်းကိုပြန်လှည့်ပြီးတော့မှကြိုးပေးတယ်။နော်။ဒါပြိမာမှာရှိတယ်။ဥပမာပြင်အကုသိုလ်ကလည်းကုသိုလ်ကိုပြန်ပြီးတော့ပဋ္ဌာန်းပစ္စည်းနဲ့ပုဂ္ဂလကလည်းပြန်ပစ္စည်းကိုကြိုးပေးတာကြားလို့ပါဘူး။အကုသိုလ်ကတော့ဆိုရပြီးပဋ္ဌာန်းဆရာ။ကုသလတာဓမ္မတာဥပမေယျပစ္စည်းနာပစ္စည်းရောအကုသိုလ်ကလည်းကုသိုလ်ကိုလည်းအကျိုးပေးလို့ရတယ်။ကုသိုလ်ကလည်းအကုသိုလ်ကိုလည်းကြိုးပေးလို့ရတယ်။ဒါလို့ပါဟုတ်ပါပြီလူတယောက်ကငားများလာတယ်အငားများလာတာငားလေးတော့ရတယ်ပေါ့ငားလေးရမှာတော့ကုကြောင်းသွားလို့လည်းမရေးဆိုရင်ဟင်းလေးကိုအားကိနေလိုက်လို့လည်းပေါ့ဆိုခင်းလေးပို့ငားများလာတာအခုတို့ကုကြောင်းကိုလည်းအမေပို့လိုက်တယ်အဲ့လိုဒီတိုင်းပဲအလူလုပ်တယ်အလူလည်းလုပ်တယ်ငားဆိုတာသူများတယ်မတတ်တာတော့ဘာဒီကောင်လေးတော့ဝတ်တော့မရတော့ငါတော့ဘာလေးချက်မယ်ညာလေးချက်မယ်ဆိုတော့ပြန်ပြီးတော့လုပ်လိုက်တဲ့အခါကျတော့မာနာလုံးလုံးကတော့လူသူများသွားပြန်တာကအခုတို့ကုတို့ကလည်းအခုဖြစ်တယ်အဲ့ဒါတို့ဆိုတော့အဲ့ဒီလိုွားတာရှိတယ်။အကြောင်းလို့မိမိတို့အစိုးပဲဖြစ်နေကြစားအကောင်းအောင်နှလုံးသွင်းရင်အကောင်းမျိုးကိုပြန်ပြီးတော့မှလဲတာ။ပုံမှန်တော့လူသွားတဲ့လမ်းကဥပါခွေးတွေကောင်ကိုကြည့်ရတယ်အဲ့ဒါပုတ်ဆွနိုင်နေတာပဲ။နော်။အဲ့ဒါတော့ဘာဖြစ်လဲဆိုရင်လူတွေအားတခါကြီးခွေးပုတ်သေးတာပေါ့ဘယ်သူမှလုံးမကောက်ဒီနားကောင်ကလည်းပြေးလိုက်တော့ဘာညာဆိုတော့ complain လို့ရှင်းညာလို့လည်းပဲဒါကအကုန်လုံးကြည့်တော့တောက်ပြီးဩသွားတယ်ဆိုလို့ရှင်တာအစိုးမြင်တာ။အဲ့ဒီမှာဒီခွေးတွေကောင်ကြီးကြီးကြီးပြီးတော့ပိုးလောက်တွေထွန်းထွန်းနဲ့စားနေတာကြီးပြီးဩဒီခွေးကတည်ကတော့လည်းချစ်ဆရာကောင်းလိုက်တာတေသောလို့ပိုးလောက်တွေရောက်တော့လည်းရွှေဆရာကြည့်ပါလားခဏကိုတည်ရင်လည်းဒီတိုင်းပဲလို့အတုပါကပဋ္ဌာန်းလေးရှုလိုက်ရင်ကုသိုလ်ဖြစ်တာပေါ့ခွေးတွေကောင်ကြီးတာတော့မကောင်းတဲ့သဘောပဲ
ဒါပေမဲ့ဒီပုတ်ပွားနေတဲ့သဘောကိုပဲခုခန္ဓာကိုအစားထိုးကြည့်လိုက်တဲ့အတုပကမ္မထာတော့ဒါပဲလေအဲ့ဒီလိုအစားထိုးလိုက်တော့အာယုံကမကောင်းဘူးယောနိသောမနိတကာကကောင်းတဲ့အတွက်ကုသိုလ်တန်ဖြစ်တယ်အဲ့ဒီလိုမျိုးအဲဒါမလို့အာယုံအတွေ့မကောင်းဘူးလေနှလုံးသွင်းကောင်းရင်ကုသိုလ်တန်ဖြစ်တယ်ဒါလေးမှတ်ထားနောက်ဆက်သွားမယ်ပန္နာဟောမဲ့ဖြင့်ယူလကကိုပယ်ဖို့ဒါနဲ့အခြေအနေတွေသွားမှာတော့ဝိဇယဘိမတ်တဲ့ခါတမှာလည်းအသေးသေးဒီအခုကလည်းပို့လို့လည်းတော့မယ်အပြင်မှာတိတ်ချက်လို့မရဘူးသောတာပန်ဆိုတာလူလည်းကြည့်တယ်သောတာပတ္တိမေဆိုတာပရမသုအရိယာပုဂ္ဂိုလ်ပြောတာဟုတ်တယ်မဟုတ်လားသောတာပတ္တိမေဆိုတာပရမသုဉာဏ်ပဲပရမသုအရိယာနဲ့တူကိုရောက်တဲ့အခါမှာသောတာပတ္တိမေကိုရောက်ပြီဆိုရင်သူကဒီနိဗ္ဗာန်ငါးမျိုးထဲမှာဝိသိကိစ္စဆိုတဲ့တန်တရားရုံပေါင်းမှုကိုပယ်အမြတ်ပါချက်အောင်ပယ်ပလိုက်တော့ဒီဝိသေသာဆိုတာကတန်ကြာဖြစ်တယ်အဲ့တန်ကြာကိုစပယ်တာနော်နောက်နံပါတ်2ကအဲ့ဒီကနေတတိယအဆင့်ကိုရောက်ပြီဆိုရင်အနာဂါမိဘက်တော့ပါတယ်အဲ့ဒီအနာဂါမိဘက်ကိုအဆင့်ကိုရောက်ပြီဆိုတော့ဗျာမာရဆိုတဲ့ဒေါသရဲ့ကိုယ်ကိုယ်စားဆိုတဲ့အခုကနောင်တတကပူပန်မှုရဲ့အဲ့ဒီတစ်ခုကိုအကျွမ်းမဲ့ပယ်အကျွမ်းမဲ့ခါရဘာမှမကြောက်ဆိုလိုက်တာနောက်အရဟံတက်ဖို့ရောက်ပြီဆိုတဲ့အခါကျတော့နောက်ဆုံးဆင့်ကိုရောက်ပြီဆိုတော့ကာမေသန္ဒဆိုတဲ့ဇမဘုံတွေမှာလူချင်းတက်ပြည့်တဲ့တဏှာရာဂလေးရဲ့သီနာမိတ်နာဆိုတဲ့စိတ်ကလေးတွေလေးလံထိုင်မဲ့နေတာလေးတွေရဲ့အကျွမ်းကျန်လေးတွေတော့တကယ်အကျဉ်းသားမဟုတ်တော့ဘူးလေးစိတ်ပါအမှန်တန်လူညံ့တဲ့စိတ်ဥဒ္ဒေဆဆိုတဲ့တန်လူအလူစားလေးတွေရဲ့နောက်ဆုံးအတက်အနေနဲ့အလူဇုံလေးကျန်တာကိုအထက်ဆုံးတော့ညံ့လေးချက်ရတယ်။ဒါဖြစ်လို့လဲဆိုတော့သူကဦးဇင်းတို့တစ်ခါလေပြောတဲ့ခါမှာဒီတုတ်ကတ်နေတဲ့ level ကအောက်ဆုံးကိုရောက်ပြီဆိုရင်အ내ဆုံးကိုရောက်ပြီဆိုရင်သူကတော်တော်နဲ့ထောက်လို့မပြေတော့ဘူး။ဒါပြီးတော့သူအ내ဆုံးဉာဏ်အထက်ဆုံးဉာဏ်နဲ့သူကပေါ်ထွက်လာ။အဲ့ဒါကြောင့်ဒီဆက်ကိုရောက်ပြီဆိုရင်အကျမ်းသားတွေအကုန်လုံးပြေးသွားတယ်။ဒါပေမဲ့ကျန်နေတယ်လို့ပြောတယ်။ကာမစန္ဒလို့ဌိနာမိတာလို့ပုဂ္ဂိဆာလို့ဆိုတာလည်းမှန်ကအစင်လိုက်ဖြတ်လာတဲ့အခါမှာနောက်ဆုံးအစင်အလူဆုံးဆက်ကိုအရဟတမနဲ့ဖြတ်တယ်လို့လက်မှတ်အောင်။ဒါပေမဲ့ဒီနေ့က၅မျိုးရှိတယ်သောတာပန်ဖြစ်ရင်ဝိသေသပြောင်းပြီးအနာဂတ်ဖြစ်ရင်ဗျာပါဒနဲ့ကိုယ်ကိုယ်စပြောင်းပြီးအရဟံမဲ့နောက်ဆုံးဆင့်ရောက်တော့ကာမေသန္ဓါ၊ချိနာမိတ်တာ၊ဥဒေသကျွေးမဲ့ပယ်ပြီးဒါနိဝရဏအဲ့ဒီဆင့်ကြောင့်ပေါ်သွားတာ။ကဲကောင်းကြီးရှစ်ဆင့်ကြောင့်ဆိုခုနကပြောပြီးသားပဲကုသိုလ်အကုသိုလ်ဒါကြောင့်ဖြစ်အဲ့ဒါမှလာတာ။ဆိုတော့အကုသိုလ်တရားမှန်ရင်မတည့်တဲ့နဲ့နှလုံးသွင်းခြင်းကလာတာ။မတည့်တဲ့နှလုံးသွင်းတာလားဒါတော့မိမိတွေ့နေရတဲ့ object အရာအာယုံဒီကောင်းတဲ့အာယုံပဲဖြစ်နေကြစားမိမိကမကြိုက်လို့ဘူးလေမဟုတ်ဘူးဆိုတာနဲ့တကယ်ဒီတရားကြီးကလက်ဆောင်ဖျားကိုယ်တိုင်းကဘုရားကိုမနာလိုဝင်လို့တဲ့စိတ်တွေနဲ့ဘုရားကဒိဋ္ဌိတွေနဲ့တဲ့ခါလောက်တာကြောင်းတယ်ဟုတ်တော့မလားစေစမဏကိုဝင်တယ်အောင်ဆောင်ပြီးတော့မှလောက်တာကြောင်းတယ်ဒိဋ္ဌိကလည်းပြောပါဘုရားကိုလာတဲ့အချိန်ကမှတို့ရှိကိုဝင်ထွက်နေတဲ့မင်းဆိုရတာတတိတိကျွတ်ကုန်တဲ့ပွဲသားတွေကတို့ရှိကိုမလာတော့လို့ဘောရမပြုလို့ဘောလက်ပိတ်နေစုပြီးတော့မှတို့ဒီပရမဏေဆုဆုပြီးတော့မှခါရဲအဲဒီပရမဏေကိုတက်ပြီးတော့မှခေါရမဆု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 ပြည်ကကြမှာတက်ပြီးတော့ကျောင်းလာမှတွေ့ထားတယ်ဆိုပြီးတော့တခါအရှိခွဲလာတယ်လောက်ခဲ့ခါရဦးလေနော်ဒါတော့ဒိဋ္ဌိအမြင်မှာဘုရားကကန့်အပ်ချက်ဖြစ်တယ်ဘုရားကမတန်ကြီးညိုစရာကောင်းတယ်ဆိုတာကဘုရားကိုလို့ရတဲ့ဒီနေ့ခုမှကြီးညိုလို့မရမဝနိုင်အောင်တရားမြားကြီးတွေဖွားပေါ်ပေါ်ပေမဲ့ဒိဋ္ဌိကိုကြတော့မိကိုကြည့်ရတယ်ပူတယ်ဒါကြောင့်မလို့ဘာကြောင့်မလို့ပူတာလဲဘုရားကအေးချမ်းတဲ့အရာပဲအကိုရှင်ပဲကုနာရှင်ပဲနော် boundless compassion မာကုနာရောပဲရှင်ဘာဖြစ်လို့သူကဒီလိုဖြစ်ရလဲဆိုတော့သူကဘုရားကိုရန်သူအဖြစ်ကြည့်တဲ့အခါဘုရားကညီညွတ်ဆံအောင်ကြည့်ကောင်းပြီမဲ့လည်းပဲသူကသူ့ရဲ့ကြိုင်လေးအဖြစ်ရန်သူဖြစ်ကြည့်တော့အာယောနိတော်မနိတိကာရကြောင့်သူကဖြစ်တယ်အကုသို့ဖြစ်တာနော်ဒါတော့ကုသို့ဒီမှာလည်းပဲတဲ့ဘယ်ကစတယ်တက်တဲ့အောင်နှလုံးသွင်းခြင်းကစတယ်ခုနကကုသိုလ်ကဘုံပုံစံလိုပဲဒါတော့မိမိတို့ကုသိုလ်တရားလုပ်တော့မယ်ဆိုရင်အချင်းမျိုးမျိုးရှိတယ်။သာသေဟာရွယ်ဟာနော်ကုသိုလ်တရားလုပ်မှတင့်တော်တော်လည်းရှိပြီးအချင်းရွယ်ကိုကြည့်လို့ဒါလည်းရှိတယ်။ငါပြေကမေကဘုရားတရားနေနေတာငါကြည့်လို့တော့မကြိုက်ဘူးဆိုတော့အေးမေဘုရားကိုကြည့်လို့ဒါလည်းရှိတယ်။နော်အာအဋ္ဌဉာဏ်ပညာကိုလေးစားပြီးတော့မှအဋ္ဌဉာဏ်ပညာကိုလိုချင်လို့ဗာဒဉာဏ်ကိုလုပ်တာလည်းရှိတယ်။ချစ်ချမ်းမှုကိုသဘောချချစ်ချမ်းမှုကိုချိန်ပြီးလုပ်တာလည်းရှိတာမျိုးမျိုးရှိတယ်ကိုကအမျိုးအလွဲဆရာတမမိဘကိုနောက်ကအတိုင်းဝန်းတွေခုံမှုအချမ်းရမျိုးမျိုးဆိုတော့ကုသိုလ်ဖြစ်ဖို့အကြောင်းအမျိုးမျိုးတစ်ခုခုကိုရှာပြီးကုသိုလ်လုပ်ရင်အဲ့ဒီစိတ်ကပရမဇုံလောက်ချင်တဲ့အကြောင်းတစ်ခုကိုသွားစဉ်းစားစဉ်းကြလိုက်အ
ไอ้สินเนี่ยนะยอมนี่ดอกมนติกาล่ะถ้าเราตุตุเนี่ยอารมณ์นี่อัญญะมาบาไปนี่กุตุลงไปสุเยตื่นแต่งออกตะลงด้วยน่ะก็ซะอารมณ์ขึ้นมาสุเยมาตื่นแต่งออกตะลงด้วยน่ะก็ซะเนาะก็มีบาดิขึ้นมาแล้วน้อมมาละเลยเออกามิสารานิเวรณะโผล่ลาดิสุเยเนี่ยဘယ်ဘုံပဲနေနေပယ်ရမလဲဆိုတော့မျက်စောင်ပြားလာလေးမှာပြောတယ်နော်ဒါတော့ဦးစင်းတို့ကမ္မထာတရားအထုတဲ့ပုဂ္ဂိုလ်တွေနေပဲရှိကြပါစို့ပြောကြပါစို့နံပါတ်၄ကာမိဆန္ဒဆိုတာကာမဂုဏ်အာယုနဲ့ပတ်သက်တယ်ကာမဂုဏ်အာယုနဲ့ပတ်သက်တဲ့ညမှာဒီညမှာပါလဲဆိုရင်တနည်းအားဖြင့်တော့ပြောရရင်တော့ဒီကာမိဆန္ဒကအဲ့ဒါကျတော့ကာမဂုဏ်နဲ့တက်ရဲ့ဆိုင်နော်ဖို့မဆွမ်းလမ်းမှုတဏှာနဲ့ပုံပြီးပတ်သက်တယ်အဲကြောင့်မလို့သူကကမ္မထပ်ပြတဲ့အခါမှာနော်အတုပအာယုပုက္ခဟနိမိတ်ခြင်းတိတိုင်အောင်တည်ယူလေးခြင်းခြင်းပုက္ခဟနိမိတ်ဆိုတာကဘုဆိုတော့အတုပရေရှားစရာအာယုကြီးကိုကြည်ရင်းကနေပြီးတော့မှကြည်ရင်းကြည်ရင်းကြည်ရင်းကနေဒီအာယုကြီးဒီအောက်ချက်ရဲ့ပုံစံကြီးကိုမျိုးလုံးထဲမှာတက်ပေါ်ရိုက်ချက်လိုက်တယ်လို့ဝင်သွားတာဝင်သွားတော့ဒါလည်းကြည်ကြည်ကိုယ့်မျိုးလုံးကဒီအာယုကြီးမပြောင်းတော့ဘူးနော်အဲကြောင့်တချင်းနဲ့ဆိုတာတော့ကြည့်တယ်ပေါ့လားပါပဲကြည့်ကြည့်မဲ့မျက်လုံးထဲကမထွက်ဘူးခါဒီနေရာမှာတော့တရားပြောတာနော်အဲ့ဒီလိုမျက်လုံးထဲကမထွက်ရင်တော့ဩဃာနိမိတ်ချင်ပြီဒါနဲ့မပေါင်းတဲ့နိမိတ်ကြီးချင်တယ်ခါအဲ့ဒီလိုမျိုးပါကြည့်ကြည့်မဲ့ကိုမျက်လုံးထဲကမထွက်တယ်လို့မျိုးအတုပအယုတ်ကြီးမျက်လုံးထဲမှာမထွက်တော့ဘူးဆိုလို့ရှိရင်တော့တဲ့လူတွေရဲ့ယူရှာဝရကိုမြင်ပြီးဆိုတော့တတ်မြင်ရတာကွာတယ်လို့ပြောတာနော်အဲ့ဒီလိုမျိုးကပ္ပတန်ပြင်လဲပယ်နေကြောင်းတခုလို့ပြောတာနောက်တစ်ခုအတိဝါကမထာကိုအဲ့ဒီကနေအစစ်စစ်ဇံရတာနေ့ချီအောင်ပွားများရင်လည်းဥပ္ပဇာကပြန်ပြောပြီးသားတော့ဇံရတိတဲ့အောင်ဇံနာရောက်တိတဲ့အောင်တို့ကိုဇံနဲ့ကိုရောက်တိတဲ့အောင်အာထုတ်ရင်လည်းဒီတွေ့တာမှုຢာကအာမဆန္ဒတရားတွေကပယ်ရှားလို့ရတယ်နောက်တစ်ခုမျက်စိစာတော့အင်းဒီအကြောင်းပါကိုစောင့်ထိန်ရင်အဲ့ဒါတော့ခေါင်းကြီးတွေကိုစိုင်နေတယ်လို့ထင်တယ်နော်အဲ့ဒီလည်းဆိုတော့သူရဲ့လာဟုတ်ရှင်းရည်ကြည့်ရတော့အဲ့ဒီကဘုရားခက်ကပဲပြောပြောဒီဟိုခက်မှာရေးတဲ့အခါကျတော့အခွင့်အရေးတွေပဲကြည့်ကြည့်ဇာတ်လမ်းတွေကြည့်လိုက်ဘုန်းကြီးလေးကြည့်ရတော့နော်အဲ့ဒီတော့တခုတော့ပြောဘူးဇာတ်လမ်းတော့ပြောဘူးအာနန္ဒဆိုတာကလည်းအမှန်တည်းပြောလို့ရှိရင်အမျိုးသမီးသူကြီးတွေကိုအဘဘက်လို့ပြောတာအမျိုးသမီးတွေဘယ်လိုနေတာကဘောအာနန္ဒကရှိနေတယ်ဒီလိုပေါ်လာဆိုတော့အာနန္ဒဟာအမျိုးသမီးသူကြီးအတွက်ရှိနေတယ်ပြည့်တဲ့အတွက်အမျိုးသမီးသူကသူ့ကိုမလို့မြင်တယ်ဒုစရာဘောဟုတ်လားအာနန္ဒဆိုရင်ဒုစရာဒုဘက်ကလည်းနေတယ်ဒါအာနန္ဒမျိုးသမီးသူဘက်ကနေပြီးတော့ရှင်းနေလိုက်ပြည့်တဲ့အတွက်အာနန္ဒဆုံးမှကြောက်ပြီးဆိုအမျိုးသမီးတွေကတခါအကုန်လုံးရှင်းနေကြတယ်ထွက်လာပြီးတော့ကျိုးစုံမရှိရှိတာထွက်လာတာအဲ့ဒီလိုလောင်းတဲ့အခါကျတော့အာနန္ဒကိုဆုံးအောင်တဲ့ပြိတ္တာကအမျိုးသမီးများတယ်အမျိုးသမီးများတဲ့အခါကျတော့ဒီကောင်းကောင်းစားဖို့ပေါ့နော်သူတို့ကချစ်တာပဲတနေ့တော့ကာလာမှာသူ့ရဲ့ရဟန်းတဲ့ကလေးကိုကမ္ဘာလေးပေးပြီးတော့ဂိုင်းထားတယ်ပဲတော့ကလည်းခဲဆိုပြီးတော့ခေါ်သွားခေါ်သွားတဲ့အခါကျတော့အိန္ဒိယတို့ကရမြို့သူငယ်ငယ်လေးတွေပါဝင်ကြတယ်လက်တွေချီတွေမှာချီချီချင်လေးတွေဟုတ်တယ်လက်ချုပ်မြို့သူတွေခွေးလေးတော့ပွေတယ်ချောက်တွေလိုက်ကြည့်တွေ့ဖို့တရားတွေပါချူပတ်တာမထွက်လို့အဲ့တော့သူ့ရဲ့သူ့ရဲ့ဆိုတဲ့ဒါလေးကသူ့လည်းပဲနေလက်ပြေးချောက်တွေဝတ်တယ်လေဝတ်လာတာအာနန္ဒလေးလာပြီးဆိုတော့ဆုပ်ကလေးဟုတ်ကလေးကပ်ပြီးတော့မှာအမျိုးသမီးလာအမျိုးသမီးကနံပါတ်ဆိုတာလာပါတော့ဖိလေးကျင်းဆင်ပြီးတော့ဆုံးလေးကိုက်ဖိလေးချူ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 းဆိုတော့ဆင်းလာတာဆင်းလာတော့သူတပည့်အာနန္ဒာကကမ္မထာတော့ပေးတာလည်းငါတပည့်လာရင်လည်းနံပါတ်သွားရင်သွားရမှကြည့်ရင်ကြည့်ရမှဆိုတော့ပေးလာတာဒါပေမဲ့သူကရဟန်းတယ်ဆိုတော့အောက်ကလေးမောမျက်စိကလေးအောက်တော့မျက်လွှာလေးအောက်ချပြီးတော့ဆုံးလာတော့လိုက်တယ်အဲ့ဒီချွေလေးတန်းရတော့တည်တယ်ဒီချွေလေးကဘာငယ်ငယ်ကောင်းပါလေးဒီဝတ်တာဆိုတော့ဘုံဘုံဘုံဟင်းဝင်းမတဲ့ညလုံးကမြေကြီးလမ်းတော်တဲ့ကကြောင့်အာဒိင်းနေတဲ့ဆိုအဲ့မှာနှလုံးရှော့ဖြစ်သွားတယ်။ဟောရောဖတ်တယ်လေဒီအောင်မမီတော့။ဟဲ့ဟောပြီရှော့ဖြစ်ပြီဆိုတော့အဲ့ဒီမှာဆင်းလေးတောင်းပြီးတော့အာနန္ဒာကြွမယ်လို့တော့အာရှင်းခံနေပါဦးခင်ဗျာနေပါဦးခင်ဗျာဒီပြီးတော့လောကရောက်ပြီးညလုံးကြီးမြေကြီးအောက်ချတယ်မပြောက်ဘူးရုပ်ပါ။ဘာကြီးကြီးမြေလုံးထဲမှာပြတော့ဟောကာနိမိတ်ချစ်ချင်းညာတယ်ဒါမျိုးကြတော့ကမ္မဋ္ဌာန်းကဘုသိလေးပြတော့ဒါမျိုးလည်းချစ်နေတာလေးကိုလောကောက်တယ်နောက်ပါတယ်ခေါင်းဟုတ်ပါလားသူကရှင်နေသူ့ကိုလည်းခေါင်းကြီးပါပြန်ခေါင်းကြီးကြီးပြောတော့ဖြစ်ဆိုတော့ငါလည်းမဖြစ်တယ်တိနောက်လည်းဒီလိုနေ
ဆရာကလည်းအားရမယ်ကြီးတဲ့မဲ့မြင်တဲ့အာယုံမဲ့ကသူ့ပါဆိုရဲကောင်းတဲ့နမိတ်ခွေးကကြည့်တာဟုတ်တဲ့ဒီလိုလူဟာလုပ်ပြည့်တယ်ဆိုရင်ဒီကံကဘုံပိုင်ရှင်ကပြင်ဆင်သားလို့လှနေပြီမဲ့အဆုံးစုံကိုရောက်တဲ့ချင်းကိုမဲ့မှမကြည့်ပဲအာဓုပဆိုတာကမ္မတာကိုမဲ့ဆင်ကြည့်လိုက်စမ်းဆိုတာအဲ့ဒီကြမှာအခုနကပုံပွားရည်ရွယ်ပြီးတော့နေရအောင်နေမှာကြမှာတကယ်ပါများဆိုခြေလန်းတာအဲ့ဒီကြမှာကြွလို့ရတယ်နော်အဲ့ဒီတော့ကမ္မဆန္ဒလိုရာဂတွေပုံပြီးဆိုရင်နော်အဲ့ဒီလိုမျိုးရာဂမဝင်ရအောင်ရဟနေကြတော့ဒီစီမြတ်တော်ချသွားတယ်အဲ့ဒါပြောတာဒါလည်းရဟနေတဲ့ကိုယ်ဆိုင်လူတွေလည်းလက်ချင်ရပါတယ်ဒါပေမဲ့ကြာကြာတော့လည်းဒီလူချက်ကိုဒီလူတွေကြည့်ချင်တယ်လို့ပြောပါကြတယ်။အဲကောင်းပြီရှင်းတော့နောက်တစ်ခုကအတိုင်းတိုင်းအတိုင်းအရှိကိုတိပြီးတော့မှအစားတောက်စားပါတဲ့။ဒါတော့အစားတောက်ဆိုတဲ့သဘောမျိုးကလည်းပြောပြရစီနော်ဒါကပြောလို့လည်းဖြစ်တော့ဆိုတော့ပြောမှလည်းဖြစ်တော့မယ်။အစားတောက်ဆိုတာကာမညာကကိုအားပေးရတယ်လည်းရှိတယ်ပေါ့လား။ဆိုတော့အဲကာမညာကရဲ့အတိုင်းတိုင်းမှာမထပြမတောင်းချမ်းရလေ။အစားတော့လည်းစင်နေစားလို့ပြောတာဒါတော့ဆိုရင်သဘောပေါက်တယ်နော်အစားတော့လည်းစင်နေစားနောက်တစ်ခုကတော့မိတ်ဆွေကောင်းလို့လည်းပေါ့တခုနပြောလို့အာနန္ဒာရဲ့ဘက်ကသူဆရာကမိတ်ဆွေကောင်းမဟုတ်လားမိတ်ဆွေကောင်းဆိုတော့သူ့ဘက်နော်အသည်းမှာမျှစုသွားတာကိုချစ်ချင်းပြန်တော့ပေးလိုက်တယ်လေဒါဆရာဒီကလျာဏမိတ်တာဘာလို့လဲကလျာဏမိတ်တာဆိုနော်နောက်တစ်ခုကတော့လျှောက်ပါတဲ့စကားကပြောခြင်းဆိုတာကတော့ဒါတက်တဲ့လက်မှတ်တဲ့စကားကတော့ကျိုးရှိတယ်မတက်တဲ့ရင်တော့မကောင်းတာဖြစ်တာထုံးစံတယ်ဆိုတော့ဒါဘယ်နှပါရှိတယ်လဲ6ပါအဲ့ဒီ6ပါနဲ့မိမိနှလုံးသွင်းရင်လည်းပယ်လို့ရပါတယ်နော်ဒါတော့လည်းသွားကြအောင်ပယ်တော့ဘူးပါဗျာပါဒနိဝရဏကိုပယ်နိုင်ကြောင်းပါလေ6ပါဗျာပါဒဆိုတာကလည်းဒေါသပယ်မှတ်တာနော်ဗျာပါဒဆိုတာကလည်းဒေါသအဲအဲ့ဒါတချို့ပြောတယ်အာဒီလိုလည်းတိတ်ပြီးတော့မှဒါကတော့ကဗျာပါဒများတာပဲအဲကြိုးရှင်တာကတော့တချို့ဥစဉ်နေတာတိတ်ဆူလို့ပြောတာမဟုတ်ဘူးတောကတော့မှန်တယ်တောကရောက်တဲ့ပုဂ္ဂိုလ်ကဗရာဆိုင်ဆိုဟိုကြည့်တည်းရေယူမနေဘူးလားရှောင်းရဲခန့်နေတယ်တချို့ကနည်းတဲတောကပြပါလာများတာပဲလို့အပူများတာပြောတာအမှန်ကတော့မှန်တော့တော့မှန်တယ်တောကနဲ့ပြပါရသည်တောကကလည်းပဲပူပန်တာပဲဒေါသဆိုတဲ့သဘောကလည်းပဲပူလောက်တဲ့သဘောပဲဒါပေမဲ့နေရာမှန်လို့ရေးကြည့်ပြီးရောင်းရဲခန့်တာကိုပြောတာမဟုတ်ဘူးအဲဒီတောကနဲ့ဒေါသကသူ့ကိုတစ်ခါတည်ငြိမ်ရမယ့်အထောက်ပြရမယ့်အောင်ပူလောင်လို့တက်လို့ဖြစ်တယ်ဆိုတော့မှန်တယ်သူကြောင့်လို့ဖြစ်တဲ့အကျိုးဆက်လှုပ်ရှားမှုကြီးကိုပြောတာမဟုတ်တော့ဖြစ်အောင်လုပ်ပြီးတဲ့ဒေါသနဲ့ဒေါသကိုပြောတာအဲ့ဒါဆိုတော့မှန်တယ်လို့ဆိုတာနော်ကောင်းပြီဂျာပါရဆိုတဲ့ဒေါသကိုကြောက်အောင်ပယ်အောင်မလုပ်တော့မလဲနံပါတ်၄မေတ္တာတရားကိုလေ့လာသိပါဒေါသကအကူမေတ္တာကအကူနော်ဒေါသတရားလေ့လာချာအသိလဲတို့ယုံလဲပိုပြီးတယ်နော်ဒေါသတရားအကြီးအကျယ်တို့ကိုလေ့ဆိုလို့ရှိရင်တလုံးရောက်ပါရှိရင်ဒေါသကြီးရတယ်တန်တေရအရှင်ပထန်ရှားဦးလားမသေးခဲ့ရင်လည်းဒေါသကြီးရဲ့ကြီးနေတိုင်းကဒေါသဆွဲအာငယ်ငယ်ငယ်ကဒေါသဆွဲလို့ရှိရင်အဲ့ဒီတိုင်းရဲ့ကြတော့ဒေါသကြောင့်တင်းမာပြီးဘူးကစိတ်ငန့်တူနေသလားမသိဘူးဆိုအဲ့လိုမပြောဘူးလားအမစိတ်ကောင်တူကသူ့ဘာသာသူ့ကိုမြင်တာအိုးပုတ်ပြီးတော့တင်းနေတာအဲ့ဒါအသက်မတူရင်တော့ရုပ်ကိုယ်ရက်တယ်ဒေါသတရားလက်ကင်ထားတာအသက်လည်းတူရုပ်လည်းပုံဤဒါပဲမေတ္တာတရားလက်ကင်ထားတာအသက်လည်းရှိရုပ်လည်းရှိမေတ္တာတရားကြောင့်လို့အင်းကြံနေတဲ့ပြကြောင့်အသက်ကလည်းရှည်ရုပ်ရည်ကြီးလို့တော့ဒါကြောင့်မေတ္တာတရားကိုသင်ပြလာပါအင်းကြံတဲ့မေတ္တာလာရင်ဒေါသပြောင်းတယ်နောက်တစ်ခုမေတ္တာဘာဝနာကိုအဖန်အောင်ပွားပါတော့မေတ္တာကလူပိုင်းရဲ့အကျိုးကိုလူလာတယ်နော်ကောင်းဘွဲ့ကိုရှာကျိုးလို့တာမေတ္တာခေါ်သွင်းပြီးတဲ့မေတ္တာရဲ့ definition မေတ္တာဘွားရဲ့ဘွားရဲ့ကောင်းကိုရှာဖို့ပါလေမကောင်းတာသွားကြည့်မေတ္တာဖြစ်ပါမလားမေတ္တာမဖြစ်ဘူးဒေါသဖြစ်မှာဒါတော့ကိုမေတ္တာဖို့ပဲပို့ကိုရဲ့ကောင်းကိုကလေးကိုရှာကြည့်ကောင်းကိုကိုရှာကျိုးလို့တာအဲ့ဒီပို့ကိုချမ်းသာပါစေချမ်းသာပါစေပြောတာမဟုတ်လားအဲ့ဒါနဲ့လည်းကောင်းကိုကိုရှာကျိုးလို့တာအကျိုးကိုပညာကျိုးအောင်ပြောတာမဟုတ်ဘူးအကျိုးလို့လားပြောတာပြောတယ်ကာယပြောင်းလို့ထားတာကကောင်းကိုကိုရှာအကျိုးလို့တာကိုပြောတာအကျိုးတရားရှိပါစေဘောသူတို့အကျိုးရှိပါစေပြောတာဒီကေဒီဘေးကမှာဒီရိုက်ကမှာဒီမလားအဲဒီမိမာဒီရောက်ကြသိပါစေဆိုတာကတော့ကျိုးတာကျိုးတာပြက်တာမဟုတ်လားအခုကမဟုတ်ဘူးအကျိုးတရားလို့လားကောင်းကိုကိုရှာကျိုးလို့လားမေတ္တာခေါ်တွင်ကြီးမေတ္တာရဲ့ definition ပဲဒါတော့အဲ့ဒီမေတ္တာတရားဘွားပါတဲ့ဒေါသပြောင်းနော်ကောင်းပြီကံစားရင်မိမိဥစ္စာရှိဘူးဆိုလဲစင်ကြပါသူတို့ကကိုယ့်ကိုဒေါသနဲ့လာပြောချင်ပြီဆိုလို့ရှင် reaction ကတော့ချစ်ချင်းပြန်နောက်လာပြောမလားဆိုတော့ဒုဆုံးတိုင်းနေတယ်ပဲဒါတော့စဉ်းစားပါလားသူတို့ဘာကဒေါသနဲ့ကိုယ့်ကိုပြောရင်သူဒေါသကိုယ့်တိတ်ခါကြီးချရှုံးသွားတယ်လည်းမဟုတ်
tu dua orang kita itu, kau yang cintai kan lain kesiwa lah kau ya na, kau yang tak dinyari jawab lah ya na, kau tak kalah macam kau tak dinyari macam kau tak kalah macam aku suruh sih ni, dua orang, macam awak ni dua orang ni, lepas kan aku tu kaji, lepas tu cakap yang dua ini, kalau ni ni kan tu dua orang aku tu baru kaji mana, dan dulu kita dua hari sura kan dia orang raja ni, kan dia orang dia ni, kan kau ros yang dua jam, dia jam apa? Kan ada yang boleh jadi kamu guru aku dulu ni yang sama sekali. Kan dia aku sendiri ni kan doa aku tu cuma saja ni, no? Lalu dah doa yang dia nampak dah yang cukup tersawal. Doa tu dia solusi ada down yang mana, no? Macam apa yang mesti dia buat dulu ni ada injak ni ada sihir ada jujur. Kalau kasih kasih sih tu senjengi lagi mesti ni ni lah sahul ni doa, no? Tak ada ni doa ada kare sekarang cepat luar cepat lagi sudah kacau. Nini konde kare esok dia buat macam ni orang, tapi sesetengah di luar dulu dia orang no tu orang ni ni mana so, tu dia macam itu orang dulu dia orang kongar aku buat homeless saya macam ni dah ambil ya, kira dia, ada ini terasa sesiari tu macam mana lah, mana mana, tapi ada lu sesiari ya, tu dia orang dia esok dah dah tu esok ni lah, mana mana, tapi ada jauh lagi ni, ngamal tu dia buat lah, tadi dia ni dah dah. ตรงไปสู้ไปชกไปแต่เจ้าโดนอะไรเปลี่ยนไม่ได้เจ้าจีบมาเส้นเจ้ามาจะบาราโดนอะไรเนี่ยเราดูว่าไม่ได้เนี่ยเนรศิโดไม่สุดท้องมองบ้างมาอ๋อไม่ก่อนโดนอะไรโดนอะไรสุดท้ายตุลาละเนาะโดนอะไรเช่นสิ่งเหล่านี้ไม่ใช่เรื่องเป็นเรื่องมันนะนั่นหมายถึงเขาเช่นสิ่งเหล่านี้มันอินชาในเรื่องเสกเสมอสักเช่นกันกูว่าสักขนาด เราต้องที่มีส่วนใจในเรื่องนี้นะแต่ที่กูก็พูดเสร็จในบ้านอยู่เช่นกูเล่าให้ยังทราบเลยนะแต่เราพิสูจน์ยังนะบัดเดี๋ยวกูไอ้เสกันมาพิสูจน์ทางมุมมาเที่ยงในการจะเสกจอมพิสูจน์ในยุคเดียวกันเสกันมาเที่ยงในภาษาเดียวเสกันมาเที่ยงในโลกเดียวกันเราได้ข้าจ้าเหรอนี่มีการมาจีนได้ยุโรปได้กันที่ก็มาที่จีนเราพอสมควรเวียนมาจีนมีองค์ท่านแต่ดูอยู่กันดูอยู่ที่ก้องคนที่ดูอยู่ในชีวเราดูกันเป้าเย็นนั่นแปลว่าตัวเล็กหรอตัวเล็กจะการอะไรกูที่ดูมาที
ပဲလက်လောင်နေတယ်မှာဒီတိုင်းနဲ့သူများကိုကိုမနာကိုကဒေါသနဲ့ဆဲမယ်ပြောမယ်ဆိုရင်ပဲဒီလိုပြောပါသေးကွာမသိလို့ပြောတာဒေါသဖြစ်တယ်လို့ပြောတာသိခံလိုက်ပါဆိုရင်အတားလေးရှောင်တော့သွားရင်အဲ့ဒီဒေါသအဖြစ်ဘယ်သူရှိပဲပြန်ရအောင်အဲ့ဒါပဲနံပါတ်1အေးချမ်းနေတဲ့စိတ်ကိုဖြစ်တယ်နံပါတ်2ခန္ဓာကိုယ်ဖြစ်စီတယ်နံပါတ်3ကိုယ့်ရဲ့အချက်ကိုသက်ခံဖြစ်စီတယ်ဒါဒေါသပဲဒေါသကြီးဖြစ်စီခြင်းလို့လည်းရှိတယ်เนาะအဲ့တော့မလို့တော့ဒါကမစင်နေပဲဒူလဲနဲ့မိခဲနေတဲ့ဒူလဲနဲ့အစင်နဲ့ကြိုက်ပေါင်းမစင်နေပဲကြိုက်ပေါင်းပေါ့ဒီဒီမိခဲနေတဲ့ကြိုက်ပေါင်းပေါ့ကြိုက်ပေါင်းတဲ့ပုဂ္ဂိုလ်လက်လာပါလို့ထင်ကြတယ်လက်ညက်ကမှထင်ကြတယ်အပေါက်ခံရတဲ့သူရှိမှရှိတာကိုဘက်ကလူရဲ့အလုံးသွင်းကောင်းမကောင်းကိုဆင်ခြင်ဆိုင်တယ်နော်ဒါလေးကိုတည်ထားဖို့လူလဲမေတ္တာနဲ့နေလို့ရှိတဲ့မိတ်ဆွေကောင်းကိုလည်းပေါင်းပါတဲ့နော်အခုတော့မေတ္တာနဲ့နေဖို့ခက်သွားလို့မေတ္တာကအပိတ်ခံထားတယ်လို့ကြားတယ်ကျေမမရချာလို့လာမေတ္တာနဲ့နေလို့ရှိတဲ့ပုဂ္ဂိုလ်ပေါင်းပါတာမေတ္တာတရားပေါင်းများအထုတဲ့ပုဂ္ဂိုလ်တွေပေါင်းရင်ကြည်ကျင်ကြံကျင်တာပေါ့နော်သူရှက်နေတာတော့ကိုလည်းတတ်ပြီးတော့ကြားလာတော့နော်ကိုမေတ္တာတော့မရှိတော့ပါဘူးကောင်းရင်နောက်ပြီးတော့ဒေါသပြောင်းအောင်မဖြစ်အောင်ပြောင်းပတ်တဲ့စကားကိုလည်းပြောပါနော်ဒါတော့ပဲသွားထားရစို့နောက်တစ်ခုခိနမေတာနော်ခိနမေတာထိုင်ပိုင်းကြောင့်ထိုင်ပိုင်းတာကိုပြောလို့အကြောင်းတရား6ပါးနံပါတ်1ကလည်းသိတဲ့တိုင်းနဲ့အစားကိုလိုက်တင်းနေအောင်စားလိုက်ပြီးဆိုတော့စားပြီးရင်မျက်တော်ကိုဆင်းနေတယ်ဖြစ်တာတော့အသေးချာပါပဲဟုတ်တော့မဟုတ်လားမျက်တော်ကိုဆင်းတော့တဲ့ခါလည်းဒါတော့အစားတော့ညာရင်းသည်အိတ်ရှင်ကိုထိုင်ပိုင်းဖို့အတွက်အကြောင်းတရားမဟုတ်ဘူးလားဒါအစားတော့ရှော့ပြီးဆင်းရင်စားရင်ကောင်းလေဖြစ်တာပြတာဖြစ်ဣရိယာပုဆိုတာမိမိဟော position ပေါ့နော်မိမိကထိုင်နေဆိုပါတော့ထိုင်နေဆိုလို့ရှိရင်ကြာလာတဲ့ခါကျတော့ထိုင်ရတာညီငွေလို့စိတ်ကြက်မှာဖြစ်လာတယ်ပုတ်ထားတဲ့စလောင်းကြီးပုတ်ထားတဲ့နေရာမှာနေရတယ်လို့အခန်းပိတ်ထားတဲ့အခါမှာနေရတယ်လို့ချင်းကြက်လာနော်ညင်သွားရင်ချင်းကြက်တယ်ကျင်းကြက်ရင်အတွက်တက်မှာရှိနေတဲ့ position ရဲ့စိတ်ရဲ့စိတ်ရဲ့ရုံရဲ့အတော်လေးက process တွေလေးသွားတယ်။နော်။ဒါခါလေးစီးပစ်ကြီးကိုရေကိုလောက်တက်လိုက်တော့တွတ်တွတ်မကြောက်လေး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 နဲ့သွားတယ်အထက်မှာလည်းပတ်မှုရ။ဒါတဲ့ခါကျတော့ကြိုက်ကောင်းပြီးထိုင်နေတာညီဝဲပြီဆိုလို့ရှိရင်တဲ့ဣရိယာကိုကြောက်ဆိုတာကဘုံဘောထားတာထပ်ပြီးတော့လမ်းလျှောက်တရားအထုတ်လိုက်။အဲ့ဒါကိုပြောတာ။ထိုင်နေရင်အိတ်လိုက်လို့ဆိုတော့ထပ်ပြီးတော့လမ်းလျှောက်လို့ပြောတာ။န
ော်ဒုတိယဟုတ်ဒါမိမိစိတ်ထဲမှာအလင်းကိုအာယုပြုလိုက်စိတ်ထဲမှာအလင်းကို visualize လုပ်လိုက်လို့ပြောတာ။အာယုပြုဆိုတာနားမလဲ visualize လုပ်နေလုံးလုံးကိုပတ်လို့ဒါတော့အလင်းကိုအကြည့်နေတဲ့ခါညမှာဆိုကျေတောက်ပါတဲ့ကျေလေးနားနေလို့အာယုပြုကြည့်ဒုတိယဟုတ်ရဲ့နေ့ခါမှာနေဖို့အာယုပြုကြည့်အလင်းရောအာကာသကိုလည်းပဲဒီအာယုပြုတော့မှပုံပေါ်နေတယ်ပဲအလင်းရောမြင်မြင်နေလို့ပတ်ပြီးတော့မှပုံပေါ်နေတဲ့အိတ်ချင်တာပြောက်တတ်တယ်လို့ဆိုလို့တယ်။ဒုတိယဟုတ်အတွင်းထဲမှာနေရတာကထိုင်းလေးနေရင်အပြင်ဘက်ကဒီ space ရှိတဲ့နေရာအပြင်ဘက်ကိုထွက်နိုင်ပြောတာလွန်ကြီးကောင်းတာနေလိုက်လို့ပြောတာနောက်အဲ့တော့ဒါကဘုရားတို့ဒီမြတ်စွာဘုရားပြောတဲ့အနေနဲ့ဒီရှင်မဘောဂလာနဲ့ရှင်သာရိပုတ္တရာတပါဘုရားနဲ့တွေ့တဲ့အခါကျတော့ကမ္မထာယူသွားတယ်ခုနပြောလိုက်ပြီပြီးတော့ရှင်သာရိပုတ္တရာကတနည်းအားရှင်ဘောဂလာကတနည်းအားပေါ့ပြီးတော့ခွဲပြီးအားထုတ်တယ်ခွဲလို့အားထုတ်တဲ့အခါကျတော့မြတ်စွာဘုရားနေတာကဘေကတိုင်းဆိုတဲ့တနည်းတိုင်းမှာနေတယ်ဒါကရှင်မဘောဂလန်ကိုရောင်းတဲ့ကြီးကဒီရာဇီကျူမြို့တော်ဘက်ကိုထွက်သွားတယ်မကရတိုင်းလေဆိုတော့တိုင်းပြည်တပြည်နဲ့တပြည်ဖြစ်သွားပြီးစိတ်တစ်ခုနဲ့တစ်ခုချသွားပြီဆိုတော့တက်စွာဘုရားကသူရှင်မကမ္မထာယူတဲ့ယောဂီတွေကိုသူကအမြဲတမ်းဒီတပည့်တွေညာနေလှမ်းလှမ်းကြည့်တယ်ဘာတွေပဲတရားအထုတ်နေတာဟုတ်ရဲ့လားနိုင်နေတယ်လားဒါကပြောနေတယ်လားဘာလုပ်နေတယ်လဲသိအောင်ပုံပေါ့လေနော်အဲ့လိုမသိတော့ဒီရှင်ဘောဂလန်ကိုရောင်းတဲ့ကြီးကဘာသွားပြလဲဆိုတော့အိမ်ငယ်အင်းနိုင်တဲ့ကကြာအာရှင်မောက်ကအင်းနိုင်နေပြီဆိုတော့အဲ့မှာဒီဝန်နဲ့ချင်းချင်းသွားတယ်ချင်းချင်းသွားပြီးပါကြမှာချင်းချင်းသွားတရားပြပြတာနော်ရက်ဆောင်လက်ကြောက်လာပြီဆိုတော့သူတို့အမြဲတမ်းဦးဇင်းတို့ဒီဖျားကြောက်လာရင်လာရင်ထိုင်လို့ဆိုတော့အစင်းနေဦးဇင်းတို့ပေါ်မှာထိုင်နေဘုကုမာတန်တာနဲ့တစ်ထပ်တင်ငန်းကြီးကိုအစင်းနဲ့နေရာခင်ပေးတာရလိုက်တယ်ပေါ့ဆိုတော့လက်ဆောင်လက်တင်းတော့မှဘုရားဆိုတော့ကျေသာဒီမောက်လန်းနဲ့အင်းနိုင်နေတဲ့ထင်တယ်ဆိုမမဘုရားဆိုအင်းနိုင်နေလို့ရှိရင်တဲ့ယာပိသားစာရင်နှလုံးသွင်းကြည့်အာယုနဲ့မှပြန်ကြည့်နော်သလုံးသွင်းကြည့်ကစာရီကပေါ်လာတဲ့စက်ကလမ်းသွားတယ်။သူတို့ကလည်းသွားတယ်၊မျက်စိတွေရေလေးမျက်နှာသွားတက်လိုက်။အမေရတဲ့ဆိုလို့ရှိရင်အမေတို့ကိုထုတ်ပြီးတော့ position တောင်းလိုက်။ဒါမှမဟုတ်လည်းလူကြီးကောင်မှာရောက်နေကြည့်လိုက်လို့လက်ဆော်ပြားကအချစ်ပေါင်းချစ်ပေးခဲ့တဲ့ချက်ကအားရပါ။အရှင်မောင်မလာကောင်ကကြည့်တော့အိမ်လိုက်တာဘယ်လိုလဲအိမ်လိုက်ဘယ်လိုလဲမလုံးနဲ့တော့။ Classic မှာ Classic မှာနိုင်ရတော့ဦးရရှိတဲ့ကလမ်းလိုက်တာ။အဲ့ဒါအချိန်ကြီးမှာများရေး။ဦးစက်နိုင်တယ်ပြီးတော့မောင်းတော်မရှိဘူး။တရားတော်လုံးနိုင်နိုင်စာချလုံးနိုင်နဲ့မြောင်းကြီးရတပည့်တွေစာချလုံးနိုင်အောင်နဲ့မလာရင်ပေါ့ပြန်ပြန်ပြီငါစီကလာမတော့ပါဘာမှမတွန်းဘူးဝရတဲ့တော်ရဲမလောက်နေဘာမှမလုပ်စားရတော့မပြန်နေဘူးဒီတိုင်းပဲဘုရားအရှိမရှိဘူးအဲ့ဒီကလေးပတ်တယ်လို့ဒါပေါ်တဲ့ကဘုန်းကြီးကအခုချင်းထောက်ပေါ်တာဒီဘုန်းကြီးအင်းကြီးလည်းစောင့်နေလို့တော့မစောင့်ဘူးအဲ့ဒါအောင်မခဏလေးကညင်းချင်ဟုတ်တယ်တရားဟောတယ်ကွာဒါတော့အင်းတိုင်အားရပေါ်နေလာပြီးတော့နိုင်ရတယ်ဘာလို့များစိတ်ရစရာကောင်းတော့ကိုယ်စလို့ဒီတလုံးပြောဖို့တယ်ဘာလို့အချိန်ယူစားကြည့်ရမလဲစာကိုသူများချပြလို့ပဲစာတင်သားပုံကိုတနိုင်ကြည့်ဆိုတော့၃နိုင်လောက်ရင်းနေရတယ်သူ့ကိုတရားမပြတ်တာအဲ့ဒီချိန်မှာလာပြီးနိုင်ရတယ်အချိန်ကိုတရားလေးကိုပဲကလပ်ဆက်တော့တော့မနေနော်အပြည့်ထွက်တယ်ကွာအဲ့ဒါကြောင့်အင်းတိုင်ရရှင်လည်းပဲအဲ့ဒါကိုပဲချောရတယ်နောက်မိတ်ဆွေတော်ကိုတောင်းတာလျောက်ပတ်တဲ့စကားကိုပြောတာကအတူတူပဲနောက်နဲ့ချက်တာအတူတူနေတာနော်အဲနောက်တစ်ခုသွားမယ်ဒီနေ့ကလည်းပြီးသားလဲအောင်ဥဒ္ဒစ္စကုပ္ပစ္စဟုတ်လားဒါတော့ gain နံပါတ်၁ကဥဒ္ဒစ္စနော်စိတ်ကပြန်လွယ်တယ်ကုပ္ပစ္စပူပန်မှုဖြစ်ဒီပြန်လွယ်တဲ့စိတ်တွေပူပန်နေတဲ့စိတ်တွေကို restlessness ဖြစ်မယ် worry ဖြစ်မယ်ဆိုရင်ဒါတွေတို့ကလည်းကြောက်မယ်တာမတိညာတဲ့အတွက်ဖြစ်တာမိမိမဆုံးဖြတ်တယ်လို့မိမိအတိညာမနိုင်လို့မပိုင်လို့ကုသကမကျေပေါ့လို့ဖြစ်တာဆိုတော့ဒီဟာတွေကများသောအားဖြင့်မနိုင်မပိုင်မိမိအတိညာလဲတဲ့ခါမှာဖြစ်တဲ့တွေနံပါတ်၁ကကုသကများအောင်ရှာဝေရမယ်နော်မိမိလုပ်တဲ့လုပ်ငန်းမိမိအလုံးတရားဆိုတဲ့တရားအလုံးဆိုတဲ့အလုံးစာဆိုတဲ့စာမိမိလုပ်တဲ့ feel ရဲ့ပါလုပ်တဲ့အလုံးနဲ့ပတ်သက်တာတွေကိုကြွမ်းများကျင်ကျင်သိအောင်ကုသကများအောင်လုပ်ပါဒါဆိုတယ်ကိုယ့်နဲ့ပဲကိုယ်သားရဲ့ဒီလိုဘာမှမနေတော့ဘုရားတော်တော်ဆိုတော့ပါဆိုတော့သူကဘာမှစိတ်ကြမ်းနေတယ်ရှိတော့နော်ကောင်းပြီဒုတိယအထမှန်နဲ့နေပါတယ်မိမိကမတတ်မသိဘူးဆိုလို့ရှိရင်မျိုးနေတယ်အုံနေတယ်တိရပုဂ္ဂိုလ်ချစ်တယ်နေလို့ပြောတာနော်မသိဘူးဆိုလို့ရှိရင်မသိမရှင်းဒီတလုံးလေးလေးနဲ့ဘုရားကဖြစ်နေဦးလားလုံလိုက်တိုင်းဟုတ်မှဟွက်လားမှန်မှမှန်လားမှန်များမှန်လားမသိဘူးဆိုတာကြကိုယ်ကိုမြန်လဲချောင်းနေတာဒါကြောင့်မသိရဲ့မေးလို့ပြောတာနောက်နံပါတ်၃ကဘုန်းကြီးတွေနဲ့တရားဆိုင်တယ်။သူတို့ကဘုန်းကြီးတွေပါကဝိနည်းကိုဝိနည်းတရားလို့မှတ်တာအဲ့ဒီလားမအဲ့ဒီလားမအဲ့ဒီလားလို့ဒီလိုဖြစ်လို့ရှိရင်သူတို့ကအဲ့တဲ့အမှုကိုပြုလာတော့မှတန်တရားကြောင့်အဘကတက်နေတာ။ဆိုတော့သူတို့ကသိအောင်ပို့တော့ပါတယ်။ဟော
ဒါကြောင့်ဝိနည်းအရာမှာလည်းဝိနည်းသိကောင်းမှုတွေစောင့်ခဲ့ရနေရတယ်လို့မိမိတို့ကတီးအောင်လုပ်ပါပြီးလို့ဆိုတော့ဥပဒေကိုနားလည်အောင်လုပ်တာလို့ပြောတာမိမိတို့ဥပဒေကအလုပ်ရတာဟုတ်မှာဟုတ်ပါမလားဘို့ဘာများလို့ခံလားဘာလို့များ violation ဖြစ်နေပြီလားလို့ဆိုရင်ကိုယ်လုပ်တဲ့လုပ်ငန်းကိုဖြောက်ပါမလားဖြောက်အောင်ဒါကမိမိလုပ်တဲ့လုပ်ငန်းတွေမှာဥပဒေနဲ့ပတ်သက်တာတီးအောင်လုပ်ဒါကိုပြောတာနော်ဒါမှမဟုတ်တန်ရာကြီးဖြစ်မနေဘူးလားပူပါမှုဖြစ်တယ်ဒါပြောတာကောင်းပြီနံပါတ်၄အသက်ကြီးသူများကိုစိတ်ကံဝဲခြင်းဒါပေမဲ့နည်းနည်းပြန်ပြောမယ်အသက်ကြီးအောင်လည်းတော့မစိတ်ကံဘူးနော်အသက်ကြီးတဲ့ချိန်မှာအသိဉာဏ်ကြီးပါသွားတဲ့ပုဂ္ဂိုလ်ကိုပြောတာနော်အသက်သာကြီးဉာဏ်မကြီးထုံပုဂ္ဂိုလ်ဟာကလေးပဲအသက်ကြီးခြင်းနဲ့အတူအသိဉာဏ်ပါသွားတဲ့အခါမျိုးဒါတော့အသက်ကြီးသူလို့ပြောလိုက်ဖြစ်ပြီး understood ကဉာဏ်ကြီးသူလို့ပြောတာနဲ့ဒီစက်ကလူမလို့ခြင်းဘူးကောင်းကင်ကလူခြင်းဘူးကျေစောဆရာတော်ပြောတယ်ဒီအသက်ကြီးလို့ဘာလို့လာဆုံးဘွားမှာချင်းချင်းကထိုင်စားရတယ်ကိုယ်ပဲကောင်းတယ်ကွာကြံ့တယ်ဘာမှမကောင်းဘူးခွန်ကြီးဆိုတော့အသက်ကြီးကောင်းပြီးတော့ချင်းရကြောက်ပါခင်ဗျာပြောတော့အဲ့ဒါကကိုယ်ပဲကောင်းတယ်ကြံ့တယ်ဘာမှမကောင်းဘူးဆိုတော့ဦးတော်ကလည်းပြောတာအသက်ကြီးအောင်လို့ဒီကိုဗာကြည့်တာလို့ပြောတယ်ဉာဏ်ကြီးလို့စားရဲပါတယ်လို့အသက်ကြီးဆိုလို့ကြီးရတာဦးစင်းကတော့ဘာပဲပဲနဲ့ထဲလို့ဟုတ်လားဉာဏ်ကြီးလို့ထဲမလို့ဒါကြောင့်မို့အသက်ကြီးလို့ဆိုတာဘာပြောတာလဲဉာဏ်ကြီးလို့ချင်းကနေဝဲဒါကြောင့်ဝါဒီမာရစကားပြောတယ်ဥပေါင်းသုံးလုံးရှိသူကိုဒီဝဲစိကပါဆက်အောင်ပြောတာနော်ဒါတော့သူကသူရဲ့ဘဝအတွေ့အကြုံရအသိဉာဏ်ကြီးကြများကြတဲ့အခါကျတော့အသက်ငယ်ယူတွေဖြစ်ပေါ်ပြီးတော့မှလည်းတော့ဟောကုသလများတယ်ဒါကြောင့်ဒီနေရာလေးလိုက်ကြည့်လေသမဏလို့ဆိုရင်ဘယ်နဲ့နဲ့လဲ35နဲ့အနည်းဆုံး35နဲ့ရှိမှမရှိတော့ဖြစ်တာဘလောက်ပဲရရသူ့အတွေ့အကြုံကလို့ပေါ်လာတယ်နော်ဒါရီကဒီလိုအပ်တဲ့လိုအပ်ချက်တွေနော်ဒါကြောင့်ဥစ္စာကလောကမှာဆိုလို့ရှိရင်18နှစ်ကိုမဲထုတ်လို့ရတယ်ဥစ္စာက18နှစ်နဲ့ရမှဖြစ်ဘူး20ပို့ပြီးတော့မှလောက်တယ်အပန်းကလည်း10တော့ဖြစ်တာနော်လောကနာပို့ပြီးတော့ခံရမယ်နော်မသိလို့လားပုံကြီးညင်ငယ်လေးနေနေတယ်ထင်တာအမေကိုခွာလာပြီးတော့မှအကြိုက်တာစားလာတယ်လို့ပြောတာလောကနာကအများကြီးရှိတယ်ဒီလောကနာကိုခံနေဖို့မှန်ကန်တဲ့စိတ်တည်းရှိနေမှုဥစ္စာကိုခရား20ကျမှအတိအကျပြတာမရှိတော့ဖြစ်တယ်ဆိုတော့လူက18နှစ်ဒါမျိုးပေါ့နော်ကဲထားပါတော့ဒါအသက်ရွယ်ရဲ့လိုအပ်ချက်ကိုပြောတာနောက်တစ်ခုနောက်မပေါ်လာဘူးလို့ပဲဆွေးပေါင်းတဲ့အကြောင်းပဲတင်ပါအတူတူပဲ။ဒါတော့ဒါလေးပဲမှတ်ထား။ကောင်းပြီနောက်ဆုံးတစ်ခုပြောရအောင်။ဝိစီကိစ္စပါတယ်လေ။ဝိစီကိစ္စတန်ရာဖြစ်နေတယ်။အဲ့တော့အတူတူပဲပထမတစ်ချက်ဒီအချက်ရရတော့နော်။ဒီနေဘာလေးပဲတစ်ခုပြောရလဲဆိုရင်နံပါတ်၄ပဲပြောမယ်။ဘုဒ္ဓရများအောင်လုပ်ရမယ်။အကမ္မတက်ကမေးရမယ်။ဝိနည်းတက္ခာဘုဒ္ဓကိုတွန်းကြည့်အောင်ဥပဒေတွေကိုတွန်းကြည့်အောင်သိအောင်လုပ်ရမယ်။เอ๊ะนะก็ต้องอย่างยงจีหุตัดดาเนี่ยอาก้าออกลงอ่ะอะไรเนี่ยจะตันเตยะสรพระเตยะตันมายรณะ3บาจิตเสริญเนี่ยปัดตัดดาเลยมาตันเตยะขึ้นตันเตยะขึ้นเนี่ยคาจรพระสรก็เลยนะพระสรก็มาเยนะตันก็สรก็เลยเนี่ยโหเรียกตันก็เลยว่าชื่อล่ะดิจิตเสริญเนี่ยมายมาเยนะจิตรู้ชื่อก็ได้แก่อยู่ชื่อมาล่ะจิตเสริญเนี่ยสมมาไม่หมดเลยแบบโหยกไปสรก็โหเยนะโหตันเตยะขึ้นเลยสิตู้เนี่ยสิทธิ์แท้มาบาริอ้ายกเนี่ยเลยสิตัดดาconference belief ရအရတယ်ဒါတော့ဒီ conference belief တွေမိမိကြံပြီးတော့ပါရှိနေတာတွေကလည်းရှိခဲ့ရတယ်လည်းကျင်းကြီးတက်တယ်လို့အညစ်တက်တယ်လို့ပေါ့အမော်တက်တယ်လို့ဆိုတော့မိမိကရှိရလဲရှိရဲမရှိရလဲမရှိဘူးမရှိလို့ဖြစ်တာလဲပြောလို့မရှိလို့ဖြစ်တာလဲဖြစ်နိုင်တယ်လို့ရှိပြီးသားတွေအညစ်တက်လို့အမော်တက်လို့ပိတ်သွားတယ်လို့ဖြစ်နေတယ်ဒါကြောင့်ဒီသရာများတို့ကလည်းတောက်ကြောင်အောင်ရရှိအောင်မိမိဘယ်လိုလုပ်တယ်လဲဆိုတော့ဘုရားကြောက်တယ်ပေါ့သွားတယ်တရားနာရတယ်နော်ဒီအနားရတဲ့စာပေပြတဲ့အချင်းချင်းဓမ္မတာကိစ္စလို့ခေါ်တဲ့ discussion နဲ့လောရတယ်။အခုလိုဓမ္မ class ကိုလိုက်လာရတယ်။ဒါတွေကမိမိရဲ့မသိသေးတာတွေလည်းသိတယ်၊သိပြီးသားတွေလည်းပို့ပြီးတော့သိတယ်။ဒါကြောင့်မလို့တရားနာလျင်တရားရှင်ကြည်လည်းအတိတို့တိတာကျင့်တာမေဖို့ရမုတ်ချကုအကျိုးတဲ့။ပါတယ်လေ။တရားနာလျင်တရားရှင်ကြည်လည်းအတိတို့တိတာကျင့်တာမေဖို့ရဟုတ်ချာကိုအကျိုးတဲ့တရားနာလေးပါဖြစ်လေတရားတရားကြီးရှင်တက်ကြွားနော်ဒါကဒီသာတရားကြီးကုသိုလ်ကောင်းမှုလုပ်ဖို့တစ်ခုတည်းသော access ပဲညာနော်ဘာကြောင့်လဲဆိုလို့ရှိရင်စေနာကောင်းတယ်ဆိုတာမှန်ဘူးအကုန်လုံးကတော့စေနာဆိုတာတိုက်တွန်းချက် push လုပ်တော့ပြောတာအဲ့ဒီ push လုပ်လိုက်လို့ရလာတဲ့အရှင်ကိုမကောင်းတဲ့ဘက်ကိုဆွဲမိရင်အကုသိုလ်ကောင်းတဲ့ဘက်ကိုဆွဲမှာဘူးတရားတရားကြောဘုရားတရားတန်ခါယေနာမြတ်သုံးပါးနဲ့ပတ်သက်တဲ့ကုသိုလ်လိုက်ကတက်တက်ကလေးပဲသူကအလုပ်လုပ်တယ်။မကောင်းတဲ့လူတက်ကတော့မှတရားတရားနဲ့တက်တယ်ဆိုတာရှိတယ်။ဒါပေမဲ့လူတက်ကကြတော့စေတနာနဲ့တက်တယ်ဆိုတာရှိတယ်။မ
ဘာကြောင့်လဲစေတနာဆိုတာတုံးအားเนาะသူတို့ဘုရားကြီးမှာစေတနာကောင်းတယ်ဆိုတာကောင်းတဲ့ဟာပဲပြောတာမဟုတ်ဘူးစေတနာရဲ့အလုံးကနှစ်ခုလုံးကိုလုံးတယ်မကောင်းတာလည်းလုံးတယ်လူလည်းသူတတ်တယ်ကောင်းတဲ့ဟာလည်းသူလုံးတယ်ခုနကလူပေးတာမျိုးလုံးတယ်ဒါကြောင့်မလို့စေတနာကောင်းတယ်ဆိုတာကပြီးမှလို့ပြောရင်အကုန်လုံးတော်တော်ကိုတစ်ချမ်းပဲမှန်တယ်ကုသိုလ်ဖြစ်တော့မှန်အကုသိုလ်ဖြစ်တော့မှန်အကုသိုလ်ရဲ့စေတနာဖြစ်တယ်ဒါပေမဲ့ဒါကကောင်းတယ်လို့ပြောရင်တော့ဒီလူရဲ့တတ္တတရားကောင်းမှုသည်ပါဠိလိုအကျပြောတတ္တလို့ခေါ်တယ်တတ္တတရားကောင်းမှုသည်ဘယံတရားတဏ္ဍာယတနာနဲ့သုံးပါးနဲ့ပတ်သက်နေတဲ့အာချစ်လို့သူ့ရဲ့ဖြစ်စဉ်ဒီအကောင်းဘက်ကိုပဲသွားတယ်ကောင်းတဲ့လုံလန်းနေဖြစ်လာဘူးတတ္တတရားကဝင်လာရတယ်ဒါတရားအိပ်ပေါက်ကမဝင်ရင်ကုသိုလ်ကောင်းမှုနောက်ကလုံးလို့မရပါဘူးတရားတော်ကိုဖြစ်စဉ်ကိုလေးစားတယ်တရားတော်ကုသိုလ်ကိုဆရာကိုယုံကြည်မှုရှိရတယ်မိမိရဲ့ဆရာနဲ့မိမိရဲ့ကျင့်ကြုံမှယုံကြည်တတ်မှုမရှိရင်သူဘလို့တရားချက်မိမိကိုပြမဲ့ဆရာဟိုဒီတရားကြီးကိုတွေ့ရှိတဲ့ discover လာဖြစ်တဲ့ဘုရားဘုရားမှာလည်းဟောတဲ့သစ္စာလေးပါမဲ့ငယ်၈ပါးเนาะယုံနာ၅ပါးဆိုတာလေးပေါ့ကျင့်သူကလက်မခံရင်မယုံရင်ဘလို့ဖြစ်ဖြစ်မလဲဒါတော့ယုံကြည်မှုတတ်တာဒီတန်တရားကိုကုခတ်ဖို့လည်းပဲသူကအားကောင်းမှရတယ်ဒါကြောင့်တတ်တာရတတိယဩဃတန်တရားဩဃကိုတရားတရားနဲ့ကုရတယ်ဆိုတာတတ်တာတရားဒီကုသိုလ်ကောင်းမှုလုံးလုံးအတွက်နော်တခုဒီတော့ဝေပေါ့နော်အဲ့ဒါကကျန်တဲ့အရင်လေအကုန်ပေါင်းပြီးတော့လုံးလုံးကုသိုလ်ဖြစ်တာဒါကြောင့်မိမိတရားတရားတွေပွားအောင်ဘာလို့ရမလဲဆိုရင်တရားနာခြင်းတရားဆွနေခြင်းစာပေဖတ်ခြင်းဓမ္မသင်္ဍန်းတွေတက်ခြင်းတရားတွေအားထုတ်ခြင်းဘုရားဝေယဝိသဓမ္မဝေယဝိသတွေလုပ်ခြင်းအလူတန်းတွေပေးခြင်းဒီတရားတရားတွေဖြစ်ဖို့တိုးပွားဖို့အကြောင်းတရားဖြစ်တယ်ဒါကြောင့်မိမိတို့ကအဲ့ဒီလိုတရားတရားတွေတိုးပွားလာပြီဆိုရင်တော့ယုံအဲတန်တရားဖြစ်တာတွေဝိသေသစာတွေပျောက်ကွယ်တယ်။ဒါကြောင့်မလို့မိမိတို့မှာဘာတွေလက်အားနဲ့နေတယ်လဲ။ဘာတွေဖြစ်နေတယ်လဲဆိုတာကိုဒီဟာလေးကိုကြည့်တော့အားဖြင့်ကိုယ့်ဘာသာကိုစင်ကြယ်လို့မရဘူးလား။ရတယ်။ဒါပေမဲ့ကလက်နဲ့ရှိပြီဆိုလို့ရှိရင်တော့ဒါအရေးကြီးတယ်တော့မရပါဘူး။ဟုတ်တယ်မို့လား။မိမိကဘယ်လိုမှလက်နဲ့အလိုမရှိဘူးဆိုတော့ဖြစ်ပေါ်လာတဲ့ခါကျတော့ဘာမှမသိဘူးအကုန်လုံးအယူဝါဒတွေကိုအော်နေလို့မရှိတော့ပါဘူး။အကြောင်းမိမိတို့ဒီနေ့ဒီလောက်ပဲထားကြအောင်နော်ဒါတော့ဝိဇ္ဇနုဒီနေ့တင်တဲ့ဒိဋ္ဌာန်တို့ကြီးရဲ့ဒုတိယဖြစ်တဲ့ဝေဒနာဥပဒနာတင်တဲ့ပရပါလေ5ပါးတရားတော်လေးပါးသာဝိကဉာဏ်ပြရမယ်ဝေဒနာဥပဒနာပရပါလေ5ပါးစိတ်ဓာတ်ဥပဒနာကတော့ဝါဓမ္မဥပဒနာကအဲ့ဒီမှာဒီနေ့ပြန်သွားလို့ဆိုဒီဝေဒနာအတိုင်းပါနော်ဒီဝေဒနာပြန်ပိုင်းပါတယ်ဒီဝေဒနာအပိုင်းကရှည်လဲရှည်တယ်ခက်လက်ခက်တယ်တွေဒီလိုဒီပရမဇုံအပိုင်းလေးဖြစ်တဲ့ဒီဝေဒနာနော်ချက်တမနေရာမှာပဲခဏထားပြီးတော့မှာအာချက်တဲ့ဘက်ကတော့နောက်ဘက်မှာပြီးပါပြီးပါမလားမသိမပြီးရင်လည်းတက်ပါခွဲရမှာနော်ဆိုတော့ဒါလေးနဲ့ခြေလက်ခြေပြန်ဆိုတော့ဝေဒနာဒီနေ့ည